ဟယ်လိုအားလုံးပဲမင်္ဂလာပါရှင်။တော့ပဲညအားလုံးပဲမင်္ဂလာပါ။အားလုံးပဲမင်္ဂလာပါရှင်။မင်္ဂလာပါနော်။တော့ပဲညအားလုံးပဲမင်္ဂလာပါရှင်။မင်္ဂလာရှိတော့ချိန်ခါလေးပါနော်။ဘယ်လိုလဲညတာ။ကိကိ။အစောရောက်နေပေါ့။ဟိုမင်းပေါ်လာတာ那真欧啊！到 ，Hello， 看阿龙妹妹个老板是，老板咪阿龙妹妹个老板，农民个老板，工作单有里三万米，阿龙妹来一些来给你来比价吧，能不能？ฮัลโหลโอ้ตัวนี้เนี่ยซาจาปุ๊กเว้ยซิมก็เปลี่ยนป่ะจริงอ่ะแม่เปี่ยวเหมยมาไม่จันดีง้าเย็ดเสร็จไล่ตาအားလုံးပဲမင်္ဂလာပါရှင်။တပည့်များအားလုံးပဲမင်္ဂလာပါနော်။ကုန်တဲ့တိုင်းလေးစားပါပြီရှင်။အားလုံးပဲလိုက်ရှင်တလာပြကြပါအောင်နော်။မတို့ရေမင်္ဂလာပါနော်။မင်္ဂလာပါလို့။မင်္ဂလာရှိတော့ညနေခင်းချိန်ကလေးမနက်ခင်းချိန်ကလေးစုံကုန်ကြလိုက်တာ။မနက်ရှိတော့မနက်ခင်းချိန်ကလေးပါရှင်နော်။မတို့ရေအားလုံးပဲမင်္ဂလာပါရှင်။မင်္ဂလာပါလို့ကုန်တဲ့တိုင်းလေးစားပါပြီနော်မတို့ရေ။ပါလေနေဝင်လာလားရှိတာတွေ့တာ။ရှိသေးလား။ဘယ်လို哦媽媽明了吧媽媽叔叔不客氣媽媽叔叔龍爺明了吧媽媽爺明了吧是媽媽爺明了吧弄明了吧哦鬼牛爺明了吧嫁了阿龍娘娘把子都給吧媽媽爺別在那邊邊去行好給吧媽媽爺好給吧給阿龍妹明了吧是明了吧ကြတာအကုန်လုံးရောင်ရပါစေတယ်မမကဟုတ်ကဲ့ပါမမရေပြည့်စုံနေပြပါစေနော်မမဟုတ်ကဲ့ပါရှင်ကြအားလုံးပဲမြင်လာရှိတော့မလက်ခင်ချက်ကလေးဖြစ်ပါလိမ့်ရှင်နော်မတို့ဦးแกไปยังไม่ยามเลยหึอะไรซะเลยมามาเลยไม่ไปบ่าวเปลี่ยนกว่าเลยอ้อยซะซะซิงก็ลาไปแล้วพ่อบ่าวเนี่ยมาไอ้ฉิมูดูว่าซะอ๋อนี่ไอ้ฉิมูดูซะนีลาเล่ดูไม่เปล่าเลยตะตางไว้ไปยังไงดูเนาะนีลาเล่ดิตะกุ้ยมามาด้วยหมอกุ้งนีลาเล่ดิตะกุ้ยตะตางไว้ในอยู่บาชิหมอกุ้งนีลาซะเนาะ
အတန်လေးတွေပါနော်မဟုတ်ပါအစင်လေးတွေတော့ဒါလေးတွေကလေမုံကုန်နီလာလေးတွေပါသူက95လေးနေပါနော်တကွင်းကိုတတိုင်းဝဲနဲ့ယူပါရှင့်တကွင်းကို1ဖိုင်နောက်ကွင်းကို2ဖိုင်လာဟမ်တကွင်းကို1ဖိုင်နောက်ကွင်းကို2ဖိုင်ဆိုင်တော့35နာရီ30ပဲဒီလားအေးငါတန်ချာငါမဆယ်တန်းမအောင်လားဘယ်လိုဒီမှလဲကိုကြီးနှစ်ကွင်း25လေးလိုက်ကိုကြီးတကွင်းယူမှာလားကိုကြီးနှစ်ကွင်းတတိုင်းဝဲတကွင်းတောင်းတော့မင်းလုပ်ပါလေနော်မရဘူးသိရမရဘူးဆိုပြောမှသာသိရင်နှစ်ကွင်းတောင်းဝဲနဲ့ယူလာတော့ကိုကြီးတကွင်းတောင်းဝဲတကွင်းလေးယူမှာလားကိုကြီးရော U15 ပါရှင် U15 ပါနီလာလေးလိုက်ခဲ့ပေးလိုက်ရမလားကိုကြီးမောကုတ်နီလာလေးမောကုတ်ကြောက်ကလေး925လေးနဲ့လက်တိုင်းကွင်းစအချင်းကျက်ချက်လွတ်လို့ရပါလိမ့်ရှင်ဒါလေးထည့်ပေးလိုက်မယ်တောင်းဝဲလေးနဲ့ဒါလေးရဲ့ချက်တဲ့ဆိုရယူလာတော့အစင်လေးမောကုတ်နီလာလေးပါရှင်မောကုတ်နီလာလေး925လေးနဲ့ပါ15ပါရှင်15ပါ U15 ပါနှစ်ကွင်းယူမယ်ဆို25ကျက်ချက်တူလေးယူပါနော်တကွင်းကိုတတန်းဝဲနှစ်ကွင်းနဲ့တောင်းဝဲနဲ့အဲ့လိုလေးရောင်းပေးလိုက်မယ် U15 โอเคโอเคတကွင်းပေးလိုက်မယ်နော်ဟုတ်ခဲ့ပါရှင်ကဲမြင်လာဖြစ်တော့ပါရင်နော်ဈေးဘောက်ချက်ချက်ရှိနေလေကျေးဇူးတင်ပါရှင်ကွင်းညဝင်ရောက်ခဲ့ပါရှင်ကဲရနာဒီဘက်ပေါ်သေးလို့ရနာရှင်နေလာပါပြီနော်ရနာပြေဝင်ရောက်လာပါလိမ့်ရှင်ဟုတ်ပါရှင်ညာစိလေးမုံကမြတာအစိုက်နှစ်တောင်းနှစ်တောင်းဝဲခွဲတော့နဲ့နင်ရလေနင်နဲ့ငါလေးကတော့အစိုက်ဆရှိသေးတယ်နှစ်တောင်းရောက်နှစ်တောင်းရောက်ဒါလေးကညာစိလေးမုံကမြတာအစိုက်နှစ်ဆွလေးကိုတူတူလေး95ဖိနေနေပါနော်နှစ်တောင်းလေးကကွင်းဆက်လေးကအချင်းကျက်လေးလည်းချက်လို့ရပါလိမ့်ရှင်မြင်လိုက်တော့ဒါလေးကတော့နှစ်တောင်းနဲ့ပဲယူပေးပါရှင်ယူနှစ်တောင်းချက်ပါနော်ဒါလေးကယူတူပါတူဒီပါချက်နှစ်တောင်းလေးနဲ့ပဲယူပါနော်မမတို့ရေးဒါလေးကနှစ်တောင်းနဲ့ပဲရောင်းပေးပါမယ်ရှင်ဒါလေးကိုတော့နှစ်တောင်းနဲ့ပဲယူပါညာစိမ့်လေးပါရှင်ဒီဟာလေးကခါနဲ့လင်မော်လေးလုံးကျော်လေးအာခါနဲ့လင်မော်လုံးကျော်လေး6တောင်းပဲပြလိုက်တော့3တောင်းအောင်ပါလားလေနှစ်တောင်းရောင်းလိုက်ရမလားဖီချိုလေးခါနဲ့လေးဖီချိုကလေးရှေးကစလင်းဝါလားဟုတ်တယ်မမအော်ဟုတ်တယ်မတော်တော်ရေးဟာရှေးကစလင်းဝါလေးဟုတ်တယ်ချမဟုတ်တယ်နော်မမဟုတ်ပါလေရှေးပြပြပါမယ်ချမရေးဒါလေးကကြိုက်တယ်ဆိုရင်ဒါလေးကကြိုက်တယ်ဆိုရင်ယူပေးပါတော့ဒါလည်းကျက်တဲ့2000နဲ့ယူပါတော့ဂါနဲ့လိမ်မော်ဖီချိုလေးဂါနဲ့လိမ်မော်ဖီချိုလေးပါကျက်တဲ့ဆိုရင်2000နဲ့ပဲယူပါယူတူပါလာတလားကိုမမင်းနဲ့ကိုမ2000နဲ့ပဲယူပါရှေ့ယူ2000ချက်ပါရှင့်2000နဲ့ရောင်းပေးပါမယ်တူယူယူတူပါနော်ရော်ဒါလေး2000မြောက်ချက်ပါပြမယ်ရှင့်ဒါလေးမမရေးဒါလေးဆလင်းဝါလေးမမဒါကလေတူကလေ6000ကလေဟုတ်ဘူးခေါ်တော့9000ကရှုံးလို့မဒါလေး8000မှရမှာမဟုတ်ပါနဲ့ချမဒါလေးက6000မှရမှာမဟုတ်ပါလေမမကြီးမမကြီးသူကကြောက်ဆိုင်ကလည်းပယ်ကြည့်သွားလို့တယ်တော့ချမလေးနော်ဒါလေးကလေ6000မှရမှာလေမမမခင်ရသွားလို့ပုံစံလေးမမကြီးပြောပြောလို့မဟုတ်ပြောလို့မရတာခခိုင်းဟာလေးရဲ့ဒါလေးက2ရောင်းတော့ရှိရဲ့20တော့ရမယ်ရှင်မမကြီးဒါလေးကလေသူလေးက6000မှရမှာမဟုတ်ပါလေရှင်အေးဘော်တင်းနဲ့3နေဒါက9000ဆိုရင်ဒါက3000အဲ့လိုကြတော့မှာပေါ့နော်မမနော်လက်ကောက်လေးနဲ့တဆက်ဆာလေးလေးလက်ကောက်မယူရင်ရလားဆိုမမရတော့ရရခဏလေးညလေးမိပြီးမယ်ညတော့လက်ကမယူဘူးဆိုရင်ရောလက်ကမယူဘူးဆိုကိုမတို့လေးရော5တောင်းယူလိုက်တော့လက်ကမယူဘူးဆိုလည်း4 5တောင်းရလိုက်တော့မယ်ရောမမကြီးဒါလေးရောသူကလည်းသူတဆက်စာလေးတဆက်စာလေးလေးလုတ်လိုက်တော့တဆက်စာလေးအေးခွဲရောက်မှမလားလည်းမသိသေးဘူးအေးဟုတ်ပါဒီဇိုင်းရတဲ့ရှင်းရှင်းလေးနဲ့လှတယ်မမယူပါလားလို့ဒီဇိုင်းလေးလေးချစ်စရာလေးကြည့်လားမမကကုတ်ထားတာလေးလေးငွေတုပ်လေးပါလေဒီလိုမျိုးလေးထဲလေးနဲ့ကုတ်ထားတာဘောင်လေးမဲ့ပြော့တရားလေးကလေးဒီမှာဒီလိုဘေးကမောင်းတယ်လေးနဲ့ပါလေးရေမမမိုင်လည်းကောင်းမြင်မြန်လေး9000ရခွင့်ရမလားတော့မသိဘူးတော့ကိုမမခွင့်ရပေးမလားတော့မသိဘူးမေးပေးမယ်နော်မမတော့အော်ရှူရှစ်တောင်းယူလိုက်မလားโอเคโอเคမမနော်ကျေးဇူးတင်ပါတယ်ချစ်မရောက်ခဲ့ပါရှင့်မမရင်ကရတာတို့ပါပါစီမမရင်ရနာရှင်ရနာလာပါစီနော်ရှင်များစီဝင်ရလာပါလိရှင့်မမတော်ရတဲ့ပလဲကလေပလဲကပါတော့ပါမမမလာသေးလားတော့ရော့ကုံနေကမလာသေးဘူးမမရေဖုန်းဆက်ထားနေတော့မမရေမင်းကချက်တော့ပါရင်နော်မမနော်ကျေးဇူးများကြီးတင်ပါတယ်ရှင့်ဒါလေးရဒါလေးရကြတော့ဘယ်လောက်လဲ8000ဘာဒါလေးရ8000တော့မလောက်ပါနဲ့ကြည့်ဒီဘာလေးလာဝိုင်ဖိုင်ရတော့ညီမလေးတတန်းဝိုင်ရတော့ရောက်ပြီတတန်းဝိုင်တတန်းဝိုင်ရလေတတန်းဝိုင်နဲ့ယူပါရှင်ဒါလေး15ပါခိုးရှိကပြောင်းလာမမဟုတ်တယ်ပြောင်းကဟုတ်တယ်ပြောင်းကဇွတ်တွတ်ကြီးငမအဲ့လိုကြောင့်မဘလို့ပြရမှာမသိတော့ပြောင်းစိမ်းကဇွတ်တွတ်ဖြစ်နေရမမကြီးဟောမပြပြမိမယ်နော်ဒါဇွတ်တွတ်ကြီးဖြစ်နေရမှာကြိုက်လားအေးကျွားလေဘလို့ကြောင်လောက်ထားလဲနီနော်ဟမ်ချိုးမောက်သွားလေချိုးမောက်သွားလေမမဇွတ်တွတ်ဖြစ်နေလို့နော်ချမကြီးဟုတ်တယ်ပြောင်စိမ်းလေးငမမဒီဇိုင်းလေးကတော့မိုက်တယ်ဒါလေးကဇွတ်တွတ်ဖြစ်နေလို့တယ်မမကြီးမမကြီးညီရမပုံဆိုင်ကတိတ်ပဲဝင်မကြတယ်လို့လို့ကြတယ်လို့လို့မကြဘူးထင်နေတာပဲချောက်ကနော်အေးဘေးကအာဟာရလေးနဲ့ဆိုငကက်လာမယူသေးဘူးတော့ဟုတ်တယ်လို့မမအဲ့ဒါကြောင့်မလို့လေဒါလေးကမမယူလိုက်တော့ဒါလေးကတတန်းဝဲနဲ့ယူပါမ
မဒီရဲ့ပလင်းလေးကလည်းမမဆွေရချင်သူကလေငွေတဲ့ဟမ်းမိတ်ပရိန်နဲ့တလုံးလေးရပစ္စည်းလေးပါတော့မိုက်ဒါလေးက5,000နဲ့ယူပါတော့ဟမ်းမိတ်လေးပါရှင့်ငွေရဲ့ပရိန်နဲ့ဟမ်းမိတ်လေးပါမမရေဒါလေးကတော့5,000နဲ့ယူပါရှင့်ယူ5,000ပါရှင့်ယူ5ပါအကြီးအေးဒီဟာရှာနေတာပိုင်ရှင်ကိုနေဟာလားဒါလေး wifi ရောမမဒါလေးယူပေါ့နောက်တစ်ခါလာမယူမယ်တော့ဟုတ်ကဲ့ရတယ်မမလာမယူလိုက်တော့အဲ့ဒါလေးတွေကသူတို့ဖြစ်နေခါကျသူပြောလိုက်ပါမယ်ကြောက်လေးပြန်လဲခိုင်းလိုက်ပါမယ်ခိုင်းကုန်ဒါလေးရတော့တာဝန်လေးပဲမမရှင်မမရောနှစ်ပန်းစုံလေးရောဖောက်ဆွနဲ့အကြည့်ပဲဖောက်ဖောက်ကြီးအမဟိုဟာယူထားတယ်လို့ပါရဲ့အမမယူပါလေဒီနေ့မမကြိုးယူထားလို့ကြိုးနဲ့လိုက်ကြဟာလေးတာဝန်နဲ့ယူလိုက်တော့မနော် 15% 5 ပါသူကလေရိုးရားပိန်နေနေတော့ဒါကတော့နှစ်ပန်းစုံကဖောက်ဆွနေပါရှင်မမရေတာဝန်နဲ့ယူပါရှင်ယူပါ 15% 5 ပါชูตะตางเวจတ်เนาะမမရေရလေးယူတော့ရတယ်ရော့ဒီဟာလေးလည်းတะตางเวပဲသူကဒါလေး95ဒါကရိုးရရတယ် ਨੇ ဒီဟာကတော့တစ်လုံးပြီးဝတ်သွားခြင်းနဲ့ဆိုရင်ကတော့5,000ဒါလေးကတော့ငွေ5,000 ਨੇ ဆိုပြန်တော့ဒါကတန်သွားပြန်ရောဒီဟာလေးကိုလေလက်ခတะตาပဲရှိတော့ပလဲလေးဟိုမှာသူကလေရေချပလဲမိုးပြန်ကြည့်လေးဒါလည်းအယောင်လေးကိုလေဝင်းပြောင်းနေတဲ့ပြင်လေးဟိုမှာလေဖိပယ်လေးလေးကကြောက်အောင်မရရရှင်เนาะဒါလေးကဖိပယ်လေးလေးနဲ့အောင်မရပါတယ်เนาะဒါလေးရှိတယ်အဲ့ဒါလေးကြတယ်ဆိုရင်ယူပါမမလေးငါစိုးရေမင်္ဂလာပါချမအော်မမင်္ဂလာပါနော်မရေရော့နီလာဟန်ချင်းလေး only one လေးနီလာဟန်ချင်းလေးဒါလေး5,000ပါနော်မိုးကုတ်နဲ့10ကရက်ပါပါဟော5ကရက်ပါတာလေးရှင့်မိုးကုတ်နီလာလေးပါနော်မိုးကုတ်လေးပါရှင့်မိုးကုတ်တော့ကြောက်စစ်လေးပါဒါလေး5,000နဲ့ယူပါရှင့်ဟန်ချင်းလေးသူကလေရိုးရားပိန်တို့တန်ဝင်းဆက်တို့လေးတိုးချော်လေးတို့မျိုးလေးဒီလိုတိုးချော်လေးဝေးရမှာပါရှင့်ဘာပြောရလဲမာပြီးမယ်လို့ဘယ်တော့ကြမလဲမသိဘူးမယ်လို့လဲနော်ဝတ်ပြရတယ်ဟုတ်ကဲ့ပါဝတ်ပြပြီးမှာပေါ့ရှင့်ပလဲငွေတွေကိုပြခိုင်းတာလားအော်ပလဲငွေတွေကိုဝေးပြခိုင်းတာတဲ့အဲ့ဒါလေးဖြုတ်ပြီးပါဦးခဲ့ခဏလေးနော်မမရင်ကြော်ဒီရက်ကားနဲ့လိမ်မော်လေးရရောအဲ၄တောင်းပဲပေးရိုးရားတယ်နီလာဟန်းချင်းမျိုးပဲဗရများရပြပေးနော်ဟုတ်မမပြပေးမယ်ရှင်ဒါလေးတသားဝဲနဲ့ရတော့ကားနဲ့လိမ်မော်လဲဆိုလေရိုးရားတယ်လေးနော်ဒါလေးကတော့ကာနဲ့လိမ်မော်နဲ့ဆိုလေးပါရိုးရီးယားရင်တသားဝင်ရတော့တသားဝင် wifi 15ပြောတယ်ငေါ့ပေါစီပေါစီနဲ့တန်လေးညောင်းစီအောင်နေမျိုးဖြစ်တာပလဲကုန်နဲ့ဘလောက်ဆောင်ရမလဲဆိုမှရောက်ပြီဆိုရင်မင်းမက်ဆေ့ချ်ညာလမ်းပြလိုက်မယ်ချင်မတော့ရလားစင်ပြီလားကွာလာမယ်လို့တော့ပြောရင်ခွာ10နိုင်တောင်ကြုံနေပါတယ်မမလာတော့လာတော့မှ17နိုင်လောက်မှရောက်မလားမသိဘူးလာမယ်လို့တော့ပြောတယ်မမဟမ်ထုတ်ပေးမှာပေါ့မမရေပလဲစစ်ချက်ထုတ်ပေးပါမယ်ရှင်တော့လေစစ်ချက်ထုတ်ခြင်းကာစားပလဲပဲထုတ်မှာမမရတယ်ထုတ်လို့ရရင်တော့မနေ့ကစစ်ချက်ထုတ်လာလေးယူခဲ့တယ်မှာမလေးရွယ်လားစေပြောပေးရဟုတ်ကဲ့ပါမကြပေးမယ်နော်ကျိုးနဲ့လည်းပတ်တော့မနေ့ကယူရပုံလိုမျိုးလေဟုတ်မမဟုတ်မမနေ့ကဆိုဒီမှာရပြီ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 မမမပြည့်လို့ဖြစ်တော့ရပြီမလိုတော့မမ45ရဘူးတော့ဘာလို့လဲဆိုတော့ငွေတွေပါမမရေဒါငွေတွေကညီမလေးတောင်မှကြာနေတာကြာနေစေတရတော့မှကုမမလေးကြာနေပြီမဲ့လေလေပြပြမယ်သူကကြာတာမဟုတ်ဘူးအစုံကိုလေး20 30လောက်ထားတာကုမအားကြောင့်မလို့အစုံကို20 30လောက်ထားတာသူတို့တို့ပြင်းနဲ့သူတို့မှာကို8000ရောင်းနေရှင်သူတို့ပြင်းနဲ့သူတို့ဆိုတာဆိုရင်လေ8000ရောင်းနေအော်ဒါလေးမှတက်တလားမင်းနဲ့အဲ့ဒါမမကိုပေးကိုဆိုရင်သူ8000တောင်ရောင်းတာမမရေညီမလေးစီမှာကြတော့လေကုန်တယ်တရအဲ့ဒါကွာတာပဲမမကုန်တယ်တရကညီမလေးစီမှာကြတော့လေဟိုအများသေးနဲ့ဆိုတဲ့ခါကျတော့လေအဲ့လိုမျိုးဈေးတင်မြောင်းတာသူပြင်းတဲ့သူဆို8000ရောင်းနေတော့မမရေဒါကကြာနေတာကမဟုတ်ဘူးအစုံက20 30ရှိတာလောက်ထားတာအများကြီးပဲသူပြင်းသူတော့မှ online တက်တလားမမင်းနေပါလို့ဆိုတာငွေတယ်အခုဆိုရင်ဟုတ်ကဲ့မငါတောင်းကရှော့ပြီလို့မရတော့ဘာလို့လဲဆိုဈေးကလည်းပူပြောလို့မရတော့ဈေးတွေအရာရာတက်နေတဲ့ခါကျတော့ကိုမမမလေးကဆို600ရှိရှိပဲတခုမှကိုမရမရသေးဘူးကိုမဈေးဥပောက်လေးအမှားလားပြောမလားတခုမှကိုမရမရသေးတာငါမမရေမမလေးကဆိုရင်ယူနော်ကျူပေးပါမလျှော့ပေးတာမဟုတ်ဘူးမမရေဘာလို့လဲဆိုတော့အခုကားမလားကြာနေတာပူကောင်းသွားတာနော်အခုချိန်ဒါအရင်ကငါဒါအခုဆိုတာအစ်စ်ကနေမှပြန်လုပ်မယ်ဆိုရင်ဟွာလေမမအဲ့ဒါအစ်စ်ကပြန်လုပ်မယ်ဆိုအဲ့ဒါလေ
ခွန်းတောင်းချစ်တောင်းရမှာသူတို့ပြီးမှာသူတို့တော့မအုပ်အရင်ကလေးလေးခွန်းတောင်းရောင်းတာတော့ခွန်းတောင်းနှစ်တောင်းလည်းမရောင်းတာတော့ပြီးတာအစုံကြီးကအများကြီးလုပ်တာရှိသေးတယ်မမသူပြီးတူတောင်းမလေးကြောက်ရရအများကြီးလုပ်ထားတာတော့မမအဲ့လိုကြောက်မပါရှင်မလျှော့တာမဟုတ်ဘူးမမရေးတာအခုတက်စည်းတန်းရောင်းမယ်ဆိုဒီစည်းနဲ့ရတော့ဘူးမမโอเคงาเด้โอเคบ่าไปเลยจ้ะเจซุบ่าเนาะมะม้านี่งาซุโอเคบ่าจิมาเยเจเจนายตู้ไว้กว่าสิมะม้าเยเจนาแช่เจนาลาบ่าสิเนาะเจนาชิเยวนยาลาบ่าดิชิยอดาลีตันตะเปลี่ยนชาลีอ่ะอะอย่างนี้เปลี่ยนเปลี่ยนลูกค้าเลยเนาะมะม้าเยดาลียองงาตองดาลีงาตองเปลี่ยนดาลีตะตางเวยเฮ้ยยาบ่าผิดตัวเลยมีอ่ะเลยกว่าอ๋อจ้ะจ้ะจ้ะวนอ๋ออีดาลีเนาะดูมาย่อดาลีก็ตะตางเวยเนี่ยบ่าเนาะมะม้าเย1 5 5อยู่บ่าရှင်ตัวพ้อสุลีเนี่ยมะม้าตัวก็เนาะนัมเบอร์ซงก็พ้อสุลีเนี่ยบ่าเนาะตูเลยเยจูปะเล่มวยปะเล่เลยเบမကာချာပလဲလို့ထွက်မယ်နော်စစ်ချက်ကလေးထုတ်မယ်ဆိုထုတ်ပြီးလို့ရပါတယ်နော်မမလင်ကဆိုရင်ထုတ်မယ်ဆိုထုတ်ပြီးပါမယ်ရှင်ကာချာပလဲလို့ထွက်ပါမယ်ရှင်ဒါလေးရောက်ကြိုက်တယ်ဆိုရင်ယူပါရှင်ဒါလည်းကြိုက်တယ်ဆိုရင်ယူပါနော်ဒါလည်းကြိုက်တယ်ဆိုရင်ငါတတောင်းခွဲပါရှင်အချေအနီဆွဲကြည့်လေးဆိုလားဒါလေးထင်တယ်မမဒါလေးလာအိုကေပြပြပါမယ်နော်ဒါလေးရောက်ကြိုက်တယ်ဆို15ပါနော်ပလဲလေးပါရှင် YouTube ပလဲပါမိုးပလဲပါတော့မဟာရလားပလဲအစ်စ်လေးပါနော်လည်းပါဆိုဖောက်တယ်ဟုတ်ကဲ့ပြပြမယ်မမရေရော့ဒီဟာလေးဒါလေးရငွေတယ်လေးနဲ့ပထမများလေးပါရှင်သဘောဝပထမများပါနော်နောက်ထပ် ruby မိုးကုတ်လေးပါโอเคတော့ဟုတ်ပါပြီကိုဘောပါတိပါတယ်ယူ15လေးရောမမဆက်ပြလိုက်ပြီနော်โอเคပါမမရေးကျေးဇူးများကျေးမချမရုပ်ကေပါရှင်ကရန်လာလို့ဝိုက်ပါစီမရေးရန်လာရှင်ရန်လာပါစီနော်ရော့မန်ဒါလေးရငွေရဟမ်းမိတ်လေးပါရှင်ဒူလေးရငွေရ brain နဲ့ဟမ်းမိတ်လေးပါမမရေးဒါလေးရပထမများလေးပါရှင်မိုးကုတ်ပထမများပါရှင်မိုးကုတ်ပထမများကိုမငွေနဲ့ brain နဲ့ဟမ်းမိတ်လေးနဲ့ပါနော်ဒါလေးရမမရေး3သိန်းနဲ့ရောင်းပေးလိုက်တော့နော်3သိန်းဒါ2သိန်းပဲအဲ့က3သိန်းမနေ့က5သိန်းပဲလမ်းဖုံးစားလိုက်အောင်မယုံရင်မောင်းလေ3သိန်းအဲ့ကလော့သေးလေလော့သေးမလုံနဲ့တော့3သိန်းရောင်းမိလိုက်တော့3သိန်းခွဲလောက်ပါနဲ့3သိန်းနဲ့မလျှော့တော့ဘူးဖုံးခေါ်လိုက်ငါမကြည့်ပြောပေးမယ်တကယ်ဘုံမလဲဘူးမနေ့က5သိန်းပဲနှစ်ခုလိုက်တာလားဆရာဆရာဟုတ်တယ်လေဆရာသေးတယ်ဘာလို့မြင်ရတော့ဆရာအေးလေတာ2သိန်းခွဲလေမဟုတ်ဘူးလားအဲ့တော့ဘူးမဟုတ်ဘူးအော်လော့သေးဘူးလို့ပြောပြအမပြောနေကြည့်နေတယ်နော်ဒါလေးရှင်းဒါလေးက3သိန်းနဲ့ပါတော့မမတင်လာခိုင်မမရေးသူကပြန်များပါရှင်ညထရူဘီမိုးကုတ်လေးပါမိုးကုတ်သဘောတည်းစစ်ပြန်များလေးပါဒါလေးကြိုက်တယ်ဆိုရင်ကတော့ဖြင့်ဒါလေးကြိုက်တယ်ဆိုရင်3သိန်းပါတော့မမရေးငွေရဟမ်းမိတ်ပြင်းနေလေးပါတော့ဘယ်တစ်ခုရလဲပြအော်ဒါဆလင်းလီမွန်မလားဆလင်းလီမွန်လားဆလင်းလီမွန်တော့မပါဝါမဟုတ်တော့လီမွန်ဖက်သွားဘယ်လောက်လဲလေးကခလေးက3သိန်း8ပါပြန်များကြီးလေးလာတော့ဟုတ်တယ်ကိုကြီးပြန်များကြီးလေးလာကိုယူထားလိုက်အဲ့လေအရန်လာတာရေလေးမှာရွှင်ဤဆက်နေရလေးပဲတဘာဝဗရံများ तू อ่ะ तू อ่ะလေးလုံးစီးသွားမှာရှင်ဒါလည်းလေးလုံးစီးသွားမှာနော်ဗရံများလေးကငွေတင်ဟမ်းမိတ်နေနေပါနော်ဗရံများရေလေးလာတော့တယ်တို့ပြီးတော့တည်ပါဒါလေးနော်ပလဲကိုပေးရမှာလေးရှိရမမမနာဝီပြပြမယ်ပလဲနဲ့လုံးပြပြပေးရမှာပါတယ်ဟာနံပါတ်တော့ရှိသေးလားမရှိတော့ဘူးဟဲ့ဒီမှာပါလေလို့ပါမမနှစ်ခွဲမရလို့မမမမနှစ်ခွဲမရဘူးနော်မမ3သိန်းပဲပြောနေတာမမနှစ်သိန်းခွဲဆိုရင်လက်ခါတော့3သိန်းကျော်နေပြီလေမမရေလက်ခါတာမှာ3သိန်းခွဲတော့သွားပြီဆိုရင်မကြောက်ဘူးက3သိန်းခွဲရတော့ပေးဝယ်ရမယ်ဒီဒီတောက်ကိုမမ2သိန်းခွဲမရဘူးရှင်ဘယ်လိုမှမရဘူးမမရေတက်ကလည်းတက်ရောင်းလို့လည်းမရဘူးဈေးတွေကလည်းငကိုဈေးတိုင်းပဲအေးငကိုဈေးတိုင်းပဲစစ်နေတယ်ညီမလေးလည်းတော့အဲ့အဲ့အဲ့လေးပြအေးငကိုတိုင်းပဲစစ်နေတာဘယ်လိုလုပ်ရမလဲမမရေဒေါ်လာဈေးတိုင်းတက်နေတာခမရေငွေဈေးတိုင်းတက်နေရရှင်မရလို့ပါရှင်ဒါလေးကတော့လေ3သိန်းနဲ့ယူပြီမမတန်ပါတယ်ကြည်လိုက်ကြိုက်ကြောက်တာလို့ဤခဲနေရလေးပဲကြိုက်ကြောက်တာလေးဤဆက်နေရလေးပဲမမဒါလေးကတကယ်ယူလိုက်တော့အမလေးဖောက်ပစက်ကနေသွားရောင်းတော့အဲဟောပါမနေ့ကငါစစ်ပြီးသွားရင်ရောင်းဘာမှဆက်နေသွားမရလေရထရမန်ယူပေးမှာပဲငါတော့သွားသုံးသိန်းယူမမရော့ရှင်တို့စတိပြပေးမယ်ပလဲလေးရင်ရမမမရဝီဒါလေးကဒါလေးဒါလေးတသားဝဲရော့တသားဝဲချမရင် WiFi ယူပါ15ယူပါပလဲနဲ့ပတ်စုံလေးဖြောင်းကလေးမမညာလေးမလျှော့ပေးရမဟုတ်ဘူးဘာလို့လဲဆိုညာလေးဈေးတွေခုမှလေးရှော့ပေးမပြောပြောနေတော့ဈေးကိုတင်ရောင်းလို့မရနေဘူးခုချိန်မှာငွေဈေးတွေတက်နေတာမမကြောက်သေးတယ်ရောငွေသေးတော့အကုန်ကိုတက်နေတာမမကြီးအထည်သေးတွေကတရတမျိုးကြလားမနေ့နဲ့ညနေကောင်မတူးတက်တာတော့ကိုမမတန်ဆာငါးတွေနဲ့မလို့ပါဟောမမတန်ဆာငါးချော့ပေးခြင်းနဲ့မရလို့မမ300ဘယ်လောက်ချော့လို့ရလဲနဲ့တောက်ခွင့်ရရလားတဲ့ပြရမရငါပြရမို့ရပါစဖို့စကြည့်လိုက်မမတို့တို့လေအခုလေဗဒများနေနေတန်နေတယ်မမအေးဟုတ်တယ်မမမယူပေးအောင်ညီမလေးဘက်ကိုလည်းချက်ပြန့်ကြည့်ပေးဘာလို့လဲဆိုတော့လေကိုကလေအထက်ကလူတွေစစ်တိုင်းတိုင်းစစ်ပေးတဲ့ခါကြလေကုံသေးတွေကအခုဆိုဗဒများဆိုတိတ်တောင်ညီမလေးကိုလာမပြဘူးနော်ဈေးနေနေဆိုပြီးမှအဲ့လိုခေါ်ကြညီမလေးတနစ်နိုင်ရဲ့မမရဲ့
ကွာကြတော့လေကုန်တယ်တည်းကမကင်းနိုင်ဘူးကွာကြတော့လောပန်းနေရာစစ်တန်းစစ်ခန်းတလားစစ်ပေးရောအခုကြတော့ဗဒမြားနေရာဆိုဈေးပေးတဲ့ညာပဲတော့ရောက်နေကိုစီမှာတော့တိတ်လာမရောက်ချင်ကြတော့ကုန်တယ်တည်းကအဲ့ဒါညီမလေးမန္တာပြောတာမမရေအဲ့လိုမျိုးလေအဲ့လိုပါရှိသေးတယ်မမရေဟုတ်ဆိုဒါကလေ3သိန်းဆိုလေကောက်ယူထားမှာပါတယ်မမတန်လက်ခဘောတသိန်းခွဲကျော်တသိန်းခွဲလောက်ရှိနေမမရေအာကြောက်ဖို့တသိန်းခွဲပဲကြတော့မယ်လေနော်မမဈေးပေးတဲ့နေရာကုန်တယ်မတခြားဈေးရတဲ့နေရာတော့ရောက်ပြီလေနော်အဲ့လိုပါရှိသေးတယ်မမရေယူပေးအောင်3000လေးနဲ့ပဲကွာတော့ဒါမမအဲ့တကယ်ရှော့လို့မရဘူးရှင်ဒါလေးရတော့လေသူကဖောက်ဆွေလေးနဲ့ရိုးရရတဲ့နေပါတတားဝဲနဲ့ရောင်းမိမယ်မမမရာဝီမိမမရေ15ဒါလေးရတော့တတားဝဲပါနော်ဒါလေးရတော့ဟုတ်ကဲ့ပါမင်းရလို့ပါနော်မမရေကြော်လိုက်တော့မယ်နော်မမနော်မင်းရလို့ပါရှင်မမမိချင်းတက်မင်္ဂလာနဲ့ခင်လေးပါဟုတ်ကဲ့ပါကျမမတွေ့ရကြပြီနော်မမမင်္ဂလာပါရှင်ဟောမမရေမင်္ဂလာပါဒါလေးရောဒါလေးရကြိုက်တယ်ဆိုရင်တတားဝဲနဲ့ယူပါမမမရာဝီမမဖွေးပြအောင်ညီမလေးတဲ့ဟိုရဲ့ခွေးရလေးပြင်သွားတာမင်းလာမင်းလာဣပြာဆက်လင်းကလေးငိုတလဲရထားလေးပြင်သွားတာရှိလေးလာလာဒီတော့ယူခဲ့ဦးရအဲ့ဒီဗရမအရင်နဲ့တဲ့သဏ္ဍန်ကျိုးဆိုယူပါလေတဲ့ကိုကြီးလက်သဏ္ဍန်ကျိုးကလေသဏ္ဍန်ကစိတ်နဲ့ဆိုရစိတ်မပါလာဆိုမရှိစိတ်ပါလာလို့တွေ့တယ်ဒီရှိလောက်ခက်လိုက်လေလောက်ခက်လိုက်ပေါ့လောက်ခက်ကြည့်လိုက်ပေါ့ဒါနေဖိုင်းနေဆိုတော့ဒါလေးလာနေလာအလေးဝပြပေးမယ်နော်မမဆွဲဒီလေးရောလာလှုပ်ခဲလိုက်ဒီအရေးတဲ့ဟုတ်ပါပြီဟုတ်ပါပြီတော့နှစ်ရက်ရှိရမမနောက်တစ်စုံပြောင်းမဖွေနေမဖွေတော့မို့ဒီထဲမှာဒီလိုပလဲလေးမအရေးအေးတတောင်းတော့ short တဲ့အေးမတတ်နိုင်ဘူးနေ short နိုင်လေ short ပေးဈေးပေါက်မြင်မှာဖြစ်ချင်းတော့မေရောတတောင်းတော့ short တဲ့ခုနမှာမရှိတော့ဒီလိုပုံစံလေးလေမမရှိရအောင်ပါပါဒီမှာရှိပါအေးအေးအေးငွေရောင်တစ်စုံရှိပေးမယောဟုတ်ပါကိုကြီးရေကိုကြီးလွတ်ကျင်တဲ့ဗလာများတန်းလေးကြလေအစင်ပိုင်းနေရအောင်မရဘူးဖြစ်နေရဟိုကလေမမအမရဝီရေမမရွှေရောင်လေးနဲ့ရှိရဒီလိုလေးကြိုက်လားဒီလိုအကြီးတစ်စုံအသေးစုံရှိရမမအေးဟေးအေးမမရေမမရေဒါလေးပါဟောမမဗလာများဆွဲလောင်းဆွဲရနှစ်သိန်းကိုလောင်းရမှာပါဆွဲလောင်းရဟုတ်ပါတုံးတင်းတုံးတောင်းရောင်းလာတယ်တွေ့လားမမတုံးတင်းတုံးတောင်းရောင်းလာတယ်တွေ့လားမမမင်းအဲ့ဒါလည်းအော်ရောင်းမယ်ပြောလားမရောင်းနဲ့ပြောလားအော်မရောင်းနဲ့နော်တဲ့အဲပြီးရောโอเคမမမင်းရလို့တဲ့ရတယ်နော်ဟုတ်ကဲ့ပါရောတလေးတတောင်းဝဲတော့၃စုံရှိရေ၃စုံတတောင်းဝဲပါရှင့်တုံးတတောင်းဝဲပါ तू आ 95 နေပါ navigation password နေပါတတောင်းဝဲပါမကြုံလည်းမရမမရေဟုတ်တယ်ကိုကြီးအသေးပဲကြိုက်တာရွှေရောင်ကလောလောဆယ်မမတစုံမဲရှိလို့ပါရှင်တစုံမဲရှိလို့ပါတစုံမဲရှိလို့ပါအသေးပဲကြိုက်တာရွှေရောင်တော့ကလေမရှိတော့ဘူးเนาะမမမရှိတော့ဘူးတော့ APC လေးပဲရှိရတယ်မမရေဒီဟာလေးပဲတစုံမဲရှိတည်းရတော့မမဒီရအကြီးဆိုင်တော့ရှိရတတောင်းအသေးပဲကြိုက်တာဆိုလေဒီလိုအသေးလေးရော့ဒီလိုအသေးလေးဟလာအမမရေရောလောလောဆယ်မမမပြန်နေစုံယူပါလေလောဆယ်စုံရှာစုံပေးထားလိုက်တော့ပေးယူမယ်နော်တဲ့3သိန်းရောโอเคရောမမ3သိန်းအပ်ပြီနော်အဲ့ဆိုဖုံးဆောင်ပါလားဖုံးမဆက်တော့နဲ့လေအယောင်ကမတူဟုတ်တယ်မမရောဒါလေး3သိန်းယူပါရောမမတင်နေခိုင်းရေမမဟုတ်ကဲ့ပါမမရေကျေးဇူးများတင်ပါချစ်မဟုတ်ကဲ့ပါမမရေကဲရန်နိုင်တို့ပါပါစီမရေရန်နာချက်ရန်နာလာပါစီနော်ရန်များစီဝင်ရလာပါရှင်ဒါလေးရောအပ်ပြီနော်အပ်လိုက်ပြီရော3သိန်းနဲ့မပြေရမရနဲ့3000ပဲกว่าထားလိုက်တော့လားအဲ့မျိုးနဲ့လေလှုပ်လိုက်ပါဒါနဲ့လေဟာရေနှုတ်ဆွဲဒီဓမ္မလေးရေနှုတ်ဆွဲဒီအေးဒါလေးဘယ်လောက်လဲရောဟုတ်တယ်ကြောက်ဖို့ပဲရှိတယ်ကြံပါလေကိုကြီးဒါမကိုကြီးတန်တာဆိုရင်ယူရမှာတော့အရှိသေးတယ်တော့တကူရှိသေးတယ်ခါလေဒူရစိတ်လေးဒါတသားအောင်တော့မကြီးကိုကြီးယူလိုက်လေသလုံးရှိသေးရတဲ့တသားငွေဟွန်းဘယ်လိုလဲဒါလေးဘယ်လောက်လဲမင်းနဲ့မင်းနဲ့မေးတော့လေမင်းရဲ့လူအားနာပါပဲမင်းကလေဒေါ်လာအိုးအနီလေးပြ။ Okay မဒါလေးပြပေးမယ်။ဒါလေးသိန်း800။ဂျင်းတို့ဆွဲကြီး။လီမွန်တော့လီမွန်ရင်ညီမလေး။ငါးသားရမလား။ဆလင်းဝါဂျင်းတို့ဆွဲကြီးဘာလို့မရမလဲ။ခက်လက်ချိန်ကဂျင်းတို့ဆွဲကြီးပါဆိုရောင်းတော့ငါးသားရောဒါလေးငါးသား။ဒါလေးငါးသား။ရွှေရောင်သေးရလေးဆုံးလားရှင်လုပ်ပြော။ဒါလေးငါးသားပါနော်ငါးသားပါ။ဟုတ်ကဲ့ကြပေးမယ်မိုင်းရင်။ဒါလေးရောတော့လေသူဘာလဲဆလင်းလီမွန်လေးပြတဲ့ဆလင်းလီမွန်လေးဒါလေးငါးသားလေးယူပါရှင်။
ตัวยูเรียเพลงเนี่ยลิงเนี่ยไปยูสกันชิสกันลิบาชินชินูเรตองลุยาเมซีเรตองมาเนมิวตองลิบาเนาะตูเวตองลิบาใจเดซินดาลิก็งาตองมาชินงาตองมาอยู่ไผบางาตองมาดาลิก็งาตองมาดาลิก็งาตองมาอยู่งาตองจันเนี่ยอยู่บาชินตูลิก็มามายูเรียเพลงเนี่ยลิงเนี่ยไปชินดาลิก็ยูเรียเพลงเนี่ยลิงเนี่ยยูเรียเพลงเนี่ยลิงเนี่ยดาลิก็งาตองจับปาเนาะดาลิก็งาตองจับปาชินงาตองจับปาอยู่ไผบาตาลีก็တော့อยู่งาตองจับป่าเนาะงาตองจับป่าရှင်ဒီမှာပါနှလုံးရှင်เนาะပလဲနဲ့ကက်လေးอ่ะမမသတားဝဲရွှေဦးဖောက်ပေးမယ်လေးတောင်းရလာမရဘူးရှင်အဲ့ဒါကလေးမာလီဖြတ်ချက်စီးတယ်မမတို့စိတ်နိုင်နေဆိုလဲယူလိုက်တော့เนาะစိတ်နိုင်ရင်လည်းညီမလေးကြော်လိုက်မယ်ဘာဖြစ်လို့ဆိုရှေ့ကိုမရောက်တော့စစ်နေရနဲ့ရှင်းပြနေရတာနေဘာလို့လဲဆိုတော့အော်ပစ္စည်းတွေပြရအောင်မာနဲ့အာ9000အဲ့ဒါ9000ဆိုလဲကောက်ယူလို့ရတယ်မမအထည်ဘိုးတော်မှာ2000လောက်ရှိနေပြီကြောက်ဘိုးက3000ကြောက်စစ်ကို3000ကဘလို့မကိုမရတော့ဘူးရှင်ဟုတ်ကဲ့ပါပြပေးမယ်တော့မမတို့လေညာလေးဖြတ်ပေးရစီရဲ့ကြိုက်တဲ့ဆိုလဲယူပေးကြပါရှင်မကြိုက်ဘူးလေညာလေးကြော်လိုက်ပါမယ်ဘာလို့လဲဆိုလေဟိုကိုလဲလေဟိုရမ်းတုံမှန်တုံနဲ့မတက်ဖက်နဲ့ရောင်းစားနေရလဲမဟုတ်မမညာလေးပေးတဲ့ဆိုရဲ့ဈေးရလဲဟိုသူ့ရဲ့ကြောက်ဘိုးနဲ့အထည်ဈေးနဲ့တခြားလေးတွေ့မှနှစ်ဦးနှစ်ဖက်ကိုမများအောင်လို့တခြားလေးပေးထားတာနှုတ်နှစ်ဖက်ဒီမှာစီမမများအောင်ဆိုတာတကယ်ဆိုရင်ညီမလေးကမမတို့စီကပွဲသားကွဲကစားထားရတယ်မမတို့ဘက်ကနေဒီမှာကိုစစ်ထားပေးရတကယ်ကပြောမယ်ဆိုရင်လေနော်ရှေ့ကိုမရောက်တော့တယောက်ဆက်လိုက်နှစ်ယောက်ဆက်လိုက်တယောက်ဆက်လိုက်နှစ်ယောက်ဆက်လိုက်နဲ့ဟိုညီမလေးဖြတ်ပေးတဲ့ဈေးနဲ့မိတယ်ဆိုလဲယူလိုက်ကြတော့ပေါ့နော်မယူဆိုတယ်ညီမလေးကကြော်ပေးလိုက်တော့မယ်နော်မမတို့နော်ပြောမယူပြန်လို့ဟောလာလို့ပြလာသူကောင်းနော်ဟုတ်ကဲ့ပါတော့ဒါလေးကျေးဇူးတင်ပါတယ်မမရေပြလိုက်ပြီနော်ရောဟုတ်ကဲ့ပါခဲ့ရန်တိုင်းတို့ဝိုက်ပွားစီမရန်နာရှေ့ရန်နာလာပါစီနော်ရန်များစီရန်ဝင်ရောက်လာပါလေရှေ့အခုချိန်မှာအထသာရမှာဈေးတက်နေရဘလို့စစ်လို့ဆိုစရမသိအဲ့လိုမျိုးအမမတို့စစ်ခေးတိုင်းညီမလေးကစစ်ပေးလိုက်ရောစစ်ပေးတဲ့ကုန်တွေကြောက်ကိုစီမှာတိတ်မှာရောင်းကြတော့တော်တော်တော်ဆိုရင်လေဟိုဈေးရတဲ့နေရာတော့ပြေးရောင်းကြရည်အဲ့ခါကျတော့ညီမလေးကဒီလိုလုပ်နေရဆိုသူတို့နေရာမကင်းနိုင်ဘူးမမရေသူများတော်မှာ9000ပေးရတဲ့ရကိုက9000မပေးနဲ့9000တော့ပေးရဆိုတော့လေလေသူတို့လည်းစိတ်ဆိုးမယ်ဆိုစိတ်ဆိုးစရာပေါ့ကိုကကျတော့လေဒီကုန်တွေကမကင်းနိုင်ဘူးမမရေညီမလေးဒီလုပ်နေပဲဆင်းစားနေရဆိုတော့လေလေအဲ့လိုပါလေရှိသေးရဲ့ငါမတို့ရဲ့ဒါလေးရရော့ဒါလေးဘလားလေဒါလေးဟွာငွေလေလေးမမဒါလေးဗဒမရှစ်ကက်ရတော့ခိုင်းဒီရဗဒမလေးရှစ်ကက်ရဒါလေးဘလားလေ6သိန်းခွဲ6သိန်းခွဲဘာလို့ပါနင်ရလေ9သိန်းမိသားတာအောင်ည9သိန်းဦးမနဲ့6သိန်းခွဲအာရောင်းလိုက်တော့65ပလဲနှက်ခက်ပြပေးမယ်ပလဲနှက်ခက်ပြပေးမယ်ဒါလေး6သိန်းခွဲပြပေးမမဒါလေး6သိန်းခွဲပါလောပတ်ဦးနိုင်ဝင်းမင်္ဂလာပါရှင်ဟုတ်ကဲ့ပါမင်္ဂလာပါနော်6သိန်းခွဲတော့မလုပ်ပါဘူးလလိုက်ပါဒါလေးဖရဲများကလေးရှစ်ကရက်ရှိပါလေမြေထွေရီမုတ်ကုတ်လေးပါရှင်ငွေအိုးလေးပါတော့ဒေါ်လာတုပ်လေးပေါ့မမပြောဒေါ်လာတုပ်လေးအတိတ်ကောင်းနမိတ်ကောင်းလေးရတနာလေးနဲ့ပါရှင်ဒါလေးက65နဲ့ယူပါတော့မမကြီးဒါလေးကို65နဲ့ယူပါ65နဲ့ယူပါရှင်သူကတော့ငွေရပြိညာဟမ်းမိတ်လေးပါနော်ငွေတွေပေါင်းတရားရခိုင်တော့ပြိညာလေးပါငွေတုပ်လေးပါဒါလေး6သိန်းငွေပါရှင်မနေ့ကဘလောက်ပေးရလဲ6သိန်းပြအောင်မရဘူးနော်ဒါလေးကမနေ့က6သိန်းပြရကိုမရဘူးနော်မမကြီးဒါလေးပါရှင်ခုနကအတီလီယာဒီရဲ့ MV လေးလာမမဒီရဲ့ MV လေးက2,500ဟုတ်တယ်နော်ဒီရဲ့ MV လေးက2,500ဒီရဲ့ MV လေးက2,500မမဒါလေးကတော့6,500ပါသူကတော့လေဟိုသူကမလာငွေရဟမ်းမိတ်လေးပါရှင်ပရိနေလေးပါတရားရခိုင်တော့တသလုံးလို့ရပစ္စည်းလေးမမရေဝစ်ဆန်းလာဆန်းနေရပဲနော်ဒါလေးတွေကဝစ်ဆန်းလာဆန်းနေရပဲမမရေဒါလေးတွေကငွေထားကောင်းရစွန့်လေးတွေနော်ဗရန်ညာဒီရေဒီသားကစုတာဥတာတင်ထားလေးလာတယ်ရှင်ဒါလေးကမမဒီရဲ့ NV လေးက2သိန်းခွဲရောင်းပေးမယ်ဒီရဲ့ဒေါ်လာတုပ်လေးကတော့6သိန်းနဲ့9000ပါရှင်ဒါလေးက65ပါနော်ဒါလေးကတော့2သိန်းနဲ့9000ပါမောင်းကြိုက်တဲ့ဆိုလည်းအမှန်ပြပါရှင်တကယ်ထားကောင်းရောင်းစွန်လေးတွေပါကြိုက်ကြောက်သားလေးအစင်လေးတွေထွက်တယ်နော်မမရေအရေးသားလေးတွေနော်အရေးသားလေးတွေမှလှတယ်နော်မမရေဒါလေးတွေပါရှင်မမယူတဲ့3သိန်းနဲ့ကဘယ်နဲ့ကလတ်လဲတဲ့အဲ့တွက်ကြည့်လိုက်ပြီခဏမှပြန်ကြပေးမယ်ပြီဟောလေးပေးဦးလည်းအဲ့ခဏနေကြာအပွင့်ရည်လိုက်ဒါလေးတော့မမရေဒါလေးရတဲ့ငွေနဲ့ဟမ်းမိတ်လေးပါပရိနေလေးပါရှင်ငွေနဲ့ပတ်မှုကြာရခိုင်တော့ပြပရိနေလေးပါဒါလေးကကြိုက်တယ်ဆိုရင်မမယူပါတော့ဒါလေးက6သိန်းနဲ့ကြောင်းရ6သိန်းပါရှင်6 sorry 6သိန်းခွဲဒါလေးက6သိန်းခွဲဒါလေးက6သိန်းခွဲ6သိန်းခွဲပါတော့တဘာဝပရမညာလေးပါ Natural Ruby မုတ်ကုတ်လေးပါရှင်မုတ်ကုတ်တွေပါတင်းနေစစ်ပရမညာလေးပါတော့မမရေဒါလေးက6သိန်းခွဲပါရှင်ဒါလေး6သိန်းခွဲပါဒါလေးကတော့2သိန်းနဲ့9000ပါပလဲနက်ကက်လေးရေမမပလဲနက်ကက်လေးဒါပြုတာလေးလည်းမပြုတာလည်းရလားခိုင်းရလားဖွေးရလားဒါလေးရလေးဒါလေးကတော့15ပါရှင်တော်ဖောက်စုလေးနဲ့ပါမမရေမမမနန်းနွယ်
မန်းနဲ့ရေတရေချိုပလဲမွေးပလဲနော်မဒီရဲ့လေအဖြူလေးလည်းရတယ်ဒီရဲ့အဖြူအသေးလေးမှတက်တယ်ဆိုရယ်သတန်းဝဲနော်မမဒါလေးသတန်းဝဲပဲမမနှစုံရှိပါရဲ့ရှင်ဒါလေးကနှစုံရှိပါတယ်15ပါနော်ပဒညာလေးပါ sorry နီးပါရဲ့ပလဲလေးပလဲလေးရေချိုပလဲလေးပါမွေးပလဲလေးပါရှင်သုံးနှစုံရှိစုံသတန်းဝဲနဲ့ယူပါနော်မမရင်15ပါရှင်15ပါရွှေရောင်ပြည်တယ်ရှင်ဟာဖွေးအမပူပူပေါင်းလေးလေးအဲ့ဒါလေးရအေးပေးခုနကကရက်တဲ့ရောဒါလေးနော်ဒါလေးနော်ဒါလေးနော်မမကြီးဒါသားဝဲနဲ့ယူပါရှင်သဘောပြန်များပါဘယ်တော့ပြပါလဲ34အစားငါးလုံးစီးနော်30နဲ့ဘယ်နှပါလားနော်အခုနဲ့35 35ชอกโกแลตเอ้ยบ่ชอกโกแลตชอกโกแลตบ่ชอกโกแลตบ่มาชอกโกแลตเด้มาชอกโกแลตบ่มาอีอุ่นยาบ่ได้ปุ๊บ30โอเคเนาะ34 34ล่ะอ๋อมาชอกโกแลตจอ9กะวินจิบ่มามาอีตะกะแลตมา30บ่เนาะบ่รู้ไม่อยากเลยหอดเด้เลยจ๋าเลยมามาย่อปะเลมีฮาแล้วมาแน่นๆมีฮาล่ะเลยมามาย่อมาแน่นๆมีฮามามาอีจ๋าเลยบ่าမနနဲ့ရေမမမေးထားတာလေးဒါလေးပါနော်မမရေမမနနဲ့ရေဒါလေးမေးထားလားလို့နော်ပလဲလေးရောမမမမလာဘူးချစပြမယ်နော်ဒါလေးဘယ်လောက်လဲဗရမားနှဆွဲလေး34တသိန်းနဲ့အနည်းဆုံးပြောလိုက်တော့ငါးတောင်းမရောက်လားငါးတောင်းအောင်ငါးတောင်းတော့မလုပ်တော့လေးတောင်းရမလားလေးတောင်းဟမ်နစဲလေးရောင်းလိုက်တော့၄တောင်းရောင်းလိုက်တော့မောင်လေး၄တောင်းရောင်း၄တောင်းဒါလေးကရိုးဒီ95လေးနဲ့၄တောင်းဒါလေးကတော့၄တောင်းရောင်းပြီးမယ်နော်ပထမများလေးဒါလေးတွေအားဟွာရှိမယ်ခုနှစ်လုံးစီးလေးတော့မှတော့ဒါလေးတွေကဒါလေးကတော့၄တောင်းနဲ့ယူပါပထမများပန်းကြီးရေးလေးရောရှိ၄တောင်းယူပါဒါလေးကတော့၄တောင်းမှနော်၄တောင်းမှမမတို့ရေးသူကတော့95ဖင်နေပါရှင်နောက်ပိတ်ကတော့ pause နေလာပါမယ်ဒါလေးချက်လေးဆိုယူဖို့ပါဒါလေးကတော့၄တောင်းမှနော်၄တောင်းမှရှင်မမတို့ရေးဒါလေး95နော် okay မမပြပေးမယ်ပြပေးမယ် sorry မပြပေးမယ်မညင်ယူအောင်လို့ကိုမပြပေးမယ်နော်ပေးဟိုလေအော်ဒီမှာနားမဝူပြီးတာဒီဖက်ကအော်ဟုတ်တယ်မမတရားလေးနော်ဒါလေးကတော့၄တောင်းပါရှင်မမတို့ရေ၄တောင်းနဲ့ယူလိုက်တော့မယ်နော်ဒါလေးပဲများလေး30 20လေးပါရှင်ယူ၄တောင်းပါနော်မမရေယူ4ပါရော့၄တောင်းတိုက်ကြော်ထားပြီးမှချဆက်ပြပြပြီးမယ်နော်ဆက်ပြန်တော့ဆွဲတီးယူရတာညီမလေးအမသူလည်းဒီမှာဘုံလို့တွေ့။နာရီမှာတွေ့ကြည့်ပြီးမှာ။အဲ့လိုပဲပြောမှစားသိတယ်။ညစိတ်ချမ်းသာ။ညစိတ်ချမ်းသာကိုပြောရတာ။မမတထေဝဝါကြီးနော်မရေလှလိုက်တာကြောက်လေးရလူတိုင်းပဲအင်းအင်းအဲဘာပလဲနကတ်ကြီးပြန်တယ်3လေးကတော့ရှိနေမမမလာလို့ခြောက်လိုက်တာပြန်ပြပေးမယ်နေုံခဏလေး3လေးကတော့မကောက်တော့မနန်းနေမလေးပြပေးရင်တော့မမလာလို့မညာလေးချော်ထားပေးရပြန်ပြပေးမယ်ခဏလေးစောင့်ပြုံးမှာဒါလေးဘုပြခံနေလို့ไลน์มาก็ลงนี่มาป้าเป้นี่หาตามาแล้วมามายีดิมาเสร็จดิไปเลยล่ะเลยเนาะดาเลียก็ไม่โปรดๆขาวแลจีเป้ซวยโจตุกนี่เนี่ยวุรุยาเลยมามาโอเคขาแลโอเคโอ้เอ๊ะเนี่ยเนี่ยนี่ล่ะไปแค่ได้มั้ยเนาะอ๋อมานีลาโมซันไลฟ์ก็ต้องกระเดะเนี่ยนีลานีลาก็บลาเลย20เนี่ยบลาเลยเนาะแล้วจั่วไปมั้ยมานิโอ99 99ဝင်ล่ะလိုင်းကြလို့လေမပြန်ပြပေးမယ်ရှင်โอเคပါရပ်ပြီရပ်ပြီရပ်ပြီ69ကလည်းလား69ဝင်လားဝင်ရ69ဆိုရင်3လုံးစီးသွားမှာပဲဒါကအော်ဟုတ်တယ်
โอ้สักกูอาซาต้องลงที่สวนนะคะต้องเดี๋ยวมาต้องเดี๋ยวจอมมาต้องเดี๋ยวเดี๋ยวมาชิมเองต้องเดี๋ยวมาชิมเองเนาะมาเย่โม่ตาไหนก็ต้องกระดาโม่ตาไหนก็ต้องกระดาไม่แค่สิ่งก็ต้องเดี๋ยวจอมมาชิมเองแค่สิ่งก็ต้องเดี๋ยวจอมมาชิมเองเนาะมาเย่ต้องเดี๋ยวต้องกระดาไม่ต้องเดี๋ยวต้องกระดาไปเช่นหลังจากรูปยังจะไปไม่เช่น กูจะเนี่ยกูเป็นต้องลงสีมาม่าต้องลงสีมาม่าอีต้องลงสีบาชินอาก็สลิมว่าเซรีเลี้ยงนี่ผู้ชายเลยเป็นเลงก็กระมากระมาของผมอะมวยเป็นเลงมวยเป็นเลงมาม่ามวยเป็นเลงมาจู่ๆเองจะเนี่ยมาม่าอยู่ท้ายไรโดมาม่าอยากกูเชียร์อยู่ท้ายอะพัดเนี่ยมาม่าเองกูเชียร์ช่วยเนี่ยใส่ ก็มาหมอบุ๋มมาเย่หมวยไปเลยแต่เป็นมากาชาไปเลยทำมาเราเสียจะมากาชาไปเลยทำมาเช่นก็แล้วเช่นงาตรงเสียเดียวเท่าเราอย่างเราสังหาเตียงเท่าเราโม่ตอนนี้ก็ตรงกันมาแล้วค่ะเนี่ยเจ้าคู่เนี่ยมาได้อยู่อามาเนาะมาจู่ๆเองใจเด็ดส่วนเนี่ยอยู่บ้านเช่นแต่รู้ปะข้าเราอีโม่ตอนนี้ก็กระเพาะมีอยากเชื่อแล้วไหม ประเดี๋ยวเวลาข้าชี้ดีเลยมามาก็เช่นต้องเสียส่วนเลยเป็นเรื่องนี้เนาะต้องเสียจอดลิ้นเสียวันจังอาเจ้าก็ต้องยามมาไปพารุเลยส่วนตัวว่าลีเจ้าเกวี้ยนะเจ้าเจ้าด่านเนี่ยตัวลีอันนี้ก็ยามมาไปมามาเย่โอ้ตลอดมาสลีท้าไปเลยตัวลุงยิ้มมาลีเลยเป็นเรื่องนี้รูปยามไปเหมือนเราไม่ไปส่วนสลีก็ไม่ยามรู้มามาท้าไปจริงเลยสลีก็มาท้าชอบไปจริงชอบไปรู้ยายที่สิ่งชอบไปเนี่ยมามาแต่แกชอบไปรู้ยายก็มาละได้เงินเบี้ยมาเนี่ย ละได้เล่นจิมบีเมนอ่ะมามาเย่ละได้เล่นจิมบีเมนพี่สัวอ่ะยาวนี่ไปกูมีอะไรบีมามาละได้เล่นเช็ดเดือนจบไปสลีกว่าเนี่ยอยู่ยอสลีกว่าเนี่ยอยู่กูมาเย่สลีกว่าเนี่ยอยู่เช่นมาจากเจ้าสัวสลีเดงอาตาวอยู่ไปกูมาสลีเดงอาตาวอยู่เนาะเป็นเลี้ยงยืนดูเลยได้เปล่าหน้าตาวล่ะช่วยอะไรได้เนี่ยแกเป็นเลี้ยงยืนดูเลยหน้าตาวเนี่ยอยู่แล้วเราอยู่ตรงหน้าตาวมาเช่นเป็นเลี้ยงยืนดูเลยหน้าตาวสลีว่าเลี้ยงจะโตจริง
ba YouTube le ba mwe pa le ba no ausa mya pa le sao ne pa le sili le ba chi si ba mya pa le sao ne na so ho yin do ma tho chin lo di ye pa le le ye phyo bi ma ai ma saung tha da ma mingla chi ba le shin ke si ba mya pa le sao ne da le ya ma na taung ne yu ba yin do le tu a lo ka do mya u shin tu a yin do ti dai me ya ba me chai de su da le na taung ne yu ba shin da le chai de su ma ma yi na taung ne yu ba pa le yin do le ba pa le le ya na pwe la taung tha bi ba yi shin ma ma yi da le na taung ma yu shin ชู2000จ้ะเนาะดาลิก็2000เนี่ยอยู่บาปะเล้นี่ลายแยกเลขินนี่อยู่2ดาลิก็แล้วอยู่2000จ้ะเนี่ยอยู่บาปะเล้นี่บาရှင်ปะเล้นี่อ่ะอ๋อดาลิก็แล้ว2000เนี่ยยังไม่ได้มีอยู่2000จ้ะบาရှင်ตัวโยดิยาเฟรนเนี่ยนี่บาดาลิก็แล้วโยดิยาเฟรนเนี่ยนี่2000อยู่บาดาลิก็2000บาရှင်มาရှင်โดลีออกก็ล็อกเก็ตပြောดาล่ะออกก็ล็อกเก็ตนี่ดิยาดาลิ3000อยู่มะม้าเยย่อดิออกก็ปะเล้นล็อกเก็ตนี่ดิยาดาลิ3000เนี่ยอยู่บาရှင်3000เนี่ยบาดาลิก็แล้ว3000บาရှင်ดาลิก็3000เนาะ3000มาตูก็รอยูริยาเรนเนี่ยลิงเนบาดาลิก็3000มาชิ3000มามะม่าเปิ่มไปซวยอี3000อยู่เนาะ3วิน6วิน10วินบาเลยปะเล้ก็ดาลิก็3000ดิเนี่ยสลิงวาลิก็มะม่าวินได้โลบันพะมีดาดาลิบะลองเงินดาลิก็ตะเต็งเนี่ยยาวดาเหมือน6000ยาได้တော့อะสปอนสลิงเนี่ยไม่บาดิดาลิก็ชิ20จ่อบาเมเนาะ6000 6000เนาะมะลิ6000ยาวไปได้တော့เจ้าชิงกระชิงก็20เนี่ย5กะละก็มาတော့อชูยีไปออเดอร์6000จ่อบาอีเนาะตัวก็95ปิ่งเลยป่ะ6000ลูกยาวไล่တော့ဒီစလင်းဝါလေး6000တင်းနေอยู่ပါရှင်သူကတော့လေ95ပိန်နေပါရှင်ယူ6000ကျက်နေอยู่ပါစလင်းဝါကလေး6000နေอยู่ပါရှင်မမရေမမရေအော်လောပန်ဦးနိုင်ဝင်းအောက်ပါရှင်ဒါလေးอยู่ပါเนาะ6000နေอยู่ပါရှင်ယူ6000ပါเนาะဒီဇိုင်းလေးဖော်ထားပြဒီပုံမှာစပင်းလေးတစ်ပုံထည့်လိုက်ပြီးရေရှင်ဒါလေး6000ပါเนาะယူ6000ကျက်ပါရှင်6000ကျက်ပါသူလေးကကြတော့ဒါလေး6000နေอยู่ပါရှင်သူက95လေးနေပါ6000อยู่ပါရွှေရကလာလေးနေပါရှင်ဒါလေးကတော့6000ပါเนาะ6000ပါမနီမမမမမဘူးလေဘူးလိုင်းမမကောင်းတော့ဘူးမမလေးရရှင်လုံးမလို့
Hai mà đâu mà Eli hai mà. Mà Eli hai mà mà mình là bà xin. Ok bà mà Eli gì mình là bà nó mình là bà nó. Atip dia pari mari mà lấy sơn hoa lì đi pari. Đà lý nọ, đà lý đi bà đi mà tiền lý là từ làm cho mình nè. Phê nhẹ. Xin số ai biểu quyền mà là, là gì? Biểu quyền mà là ai vậy biểu? Quyền mà là xin số. Hôm nay lấy xin à cho má mà chỉ biểu số đó. Chạy lên em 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 em, mua xin xin nè số đó, xin lúc bao giờ biểu quyền mà là cho nó đi là. Ê lý, ở lúc tuổi gì vậy? Ê, tuổi này. Ê, tuổi này. Ê, tuổi này. Bà lấy đi em nhà gì nữa mà bà chịu mà bà. Bà lấy gì nữa đi à mà chịu rồi mà bà lấy đi em nhà này gì nữa. Dù lẻ mà bà thích gì nữa. Ồ ồ ồ ồ. Bà lấy đi à chịu đi. Yọ nà tao yọ bây lại. Mình chịu đi à mà bây lại. Bà lấy nó xuống là đi bây lấy ngao nó khui tông gu. Bây giờ lấy em nhảy. Mô ta này thì anh chú lấy mấy chị thì cũng mấy lấy gì. Mô ta này thì anh chú lấy mấy chị này. Mà nó sẽ là sụp bà mình mà. Mà mấy gì vô. Ừ. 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 Đà lý là 6 tàu. Cháu lê gây là ý. Đà lý 6 tàu mà, đà lý 6 tàu mà, sân lý hoài lý gà mà mấy gì. Đà lý là 6 tàu mà. Sân lý hoài lý gà lý gì mà. Đi hẹp phòng lý gà mà mà lý tàu vô. Đi hẹp phòng lý gà lý tàu, đi hà lý là 6 tàu. 6 tàu lý tàu mà mà chạy chạy lý gì bà chứ. Đà lý là lý tàu mà, đà lý là 6 tàu mà. Tụ lý gà 95 phần lý gì mà nó. Đà lý là 95 phần lý gì mà chứ. Đà lý là lý tàu mà, đà lý là 6 tàu gì bà chứ. Hôm mà sáng sớm giờ bị mẹ mắng đi, giờ bị mẹ chửi mắng đi. Mẹ mắng ít anh mình là bà, sáng sớm bây giờ lấy chiếc xe máy nó. Thằng này giờ người này lấy tang, thằng này chọc tang mà chắc là lấy cái gì bà nó mắng đi. Anh là tao chơi chơi vào cái gì gì, bây giờ bà mẹ chửi, tụi anh này đi phải đi mà. Này cô lâu quá rồi này đi phải đi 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 bà mẹ chửi mà biết đâu. Biết đâu đi. Thôi chơi đi nhá. Thôi chơi mà đi nhá. Lưu tôi về lấy bao này, yêu ra để lấy này, thằng này xin cho đi. Mà tao mày biết tao mày nhanh cho mày nói rồi. Cái Bluetooth bà xin dùng lý tao mày. Ô ô hả đồ này tao đi. Bluetooth bà lý tao mày nhanh dù bà. Tụi gà mà mày yếu đi á vinh nhanh lý nhanh bà nó. Bluetooth bà lý. Bluetooth bà lý quán phá dù bà sang lá dù bà. Tao tao mày bà xin. Tao tao mày bà xin. Áo cà bà lý lô gà bà thả lý đi. Ô ôi. Cái này là thu chân là gì. Cái này là gì. Thả lý ra cho khu tông tông, thả lý ra nạ tông là. Tông tông nạ tông, mà chắc được lý rồi. Tông tông nạ tông. Tông tông nạ tông. Thả lý ra nạ tông, thả tông tông thích lý rồi. Thả gái xây bài này, sáng sáng đến dưới bụi bìa để theo mà. Thả gái xây bài bảo dưới xin một dưới át lắm mà nhà bụi. Ở đây chào mùa nó. Thế thì khá khá lắm bì lại lý. Thả cái này thu chuyện này. Ê, khu tả lắm. Khu hóa bì lại. Mà gì mà xin là tiếp vườn rồi đi. Mà đà lý nó tông tông, đà lý ăn là tao. Đà lý tông tông, đà lý tông tông, đà lý ăn là tao mà mà. Là nhớ là xuất lý gà mà mà. Á là lý bạp bì mình nó mà xuất dụ dạp bì mình xin. Chủ gái là mà mà. Á là bạp bì rồi. Thì là lý bạp lý, bà nhá lý. Ờ, mà tao mình. Mà tao mình là tao nhá lý đó. Là khuê đó nè. Nà tao nhá lý đó.
တန်တန်လေးနဲ့ချယူတူတန်တန်လေးနဲ့ချပဒံညာဖို့တောင်းမကြတော့ပါနော်အေးငါးဘွေမှာပဒံညာတောင်းမကြမှာမမဆဆူရေ2000ရေတော့ချစ်မလေးရော2000ချစ်မ2000ရေတော့ပဒံညာလက်ဆွေလေးမမအညီရင်လေးယူတူမမဒီငါးဘွေမှာလေ2000 1000ပဲကြမှာနော်အထေဦး1000ဆိုရင်ဒီရတော့ဒီမှာပဒံညာဒီငါးဘွေမှာ1000ပဲကြမှာမမယူ1000ကျက်နေရောင်းလိုက်တော့မမယူတူပါရှင့်ဒါလေးကတော့မမယူ2000နဲ့ယူပါသဘာဝပဒံညာလေးပါနေထရီရီမိုးကုတ်လေးပါရှင့်ကလေးကမမရင်ထန်တောင်းပါရှင်းတောင်းပါကြောက်ကြီးကြောက်ညီလားကြောက်ညီလားဆိုမှဒါသူကဟောပါတော့မမဒါလေးကလေမခုနှလုံးကြီးတော့သွားမယ်နော်မမရေကြောက်ညီရေမမညီရေနော်မမဒါလေးကလေခုနှလုံးကြီးတော့သွားမယ်မပထမဘဝပြန်ညာနေဖရီမိုးကုတ်မမ600တောင်မရှိဘူးတောင်းတောင်းကပြန်ညာနေမမရေဒါငါ့ဘုမ1000ကတော့လေနီးနီးလေးပြရတယ်ဟောအာဘာလို့လုံးကြတော့ဟာနီလာဆက်တက်ပါလေဦးမမနီလာဆက်ကအစ်မပါလေးပါဦးရှင်နီလာဆက်ကအစ်မပါလေးပါဦးမမရေနီလာဆက်ကအစ်မပါလေးဦးမမတူတယ်ရောမမအေးစံတူဒါလေးအော်မမအေးစံကတူဆိုမယ်လေဒါလေးကမဆူဆူကမင်းနီယာတော့တူတယ်ရောတခွင်းနဲ့ပြလိုက်ပြီတော့မဆူဆူမအေးစံအဲ့ဒါလေးကမဆူဆူကမန်ရှင်လေးမျိုးပါမန်ရှင်လေးပါတော့မမအေးစံရှိရောဦးတော့တခွင်းနဲ့ရှိရတခွင်းနဲ့ရှိရ2000နဲ့ပစ္စည်းလည်းမဟုတ်ဘူးရေမမ2000ရောင်းလို့ဒါရောင်းလိုက်တာညစမပါလားရှမမမမင်းရရင်မမအေးစမ်းရင်အဲ့ဒါလေးနဲ့တောင်းကယူသွားပြီနော်မရှိတော့ဘူးမတခွင်းနဲ့ရှိတာမမကြီးအမန်ရှင်လေးမို့လို့မမဒီရက်စလင်းမနဲ့တောင်းဝဲရမယ်လို့နော်ဝမ်ဖတ်ရော့ဒီရက်စလင်းမတတောင်းဝဲပါနော်သူကလေးနဲ့တတောင်းဝဲပါအော်ကခဏနေရမှာတတောင်းဝဲမင်းနာပလဲကုန်းနေကမရောက်သေးဘူးမမကြီးအဲ့ဘုန်းခေါ်ကြည့်ရဟိုကသူကလည်းခေါ်ကြရောက်ပြီလားလာတော့မှလားလို့သူကထင်ရဒါလေး15ဆလင်းပါလေး15ဟဲ့ရောက်ပါဘူးကမလဲရောက်ဘူးအဲ့ဘူးလေးအော်အေးတတောင်းဝဲတော့မမကြီးဆလင်းပါတတောင်းဝဲဒါလေး95နဲ့တတောင်းဝဲယူပါဆို15ပါရှင့်တထကဆလင်းပါနေဒီပါ95ဖိနေနေပါတတောင်းဝဲစီပဲရောက်ပြမယ်နော်ကဲတတောင်းဝဲစီပဲရောက်ပြမယ်တတောင်းဝဲစီနဲ့ယူပါတော့မတို့ရေကြက်တက်ဆလဲမလာပါအကြိုက်ကြိုထားပြပါမယ်ရော့ပလဲကုံတွေကလည်းမရောက်သေးပါဘူးမမရေဒီရက်ခါနဲ့405ခွင်းတခွင်းတောင်းလာရော့တခွင်းတောင်းနဲ့ယူပါယူပန်းတတာအထည်သေးသေးတယ်ဒီရက်တော့ရသေးရဲ့ခမရအဖို့လေးမပြောနဲ့ရောင်းပြီးလည်းတော့တောင်းဟမ်ဟမ်ဟမ်လုံးနေရောခိုင်းလေးတောင်းရတော့တခွင်းတောင်း95ရင်းနဲ့လက်တိုက်တစ်ဆက်တောင်းယူပါရှင့်မလုံဘူးတခွင်းတောင်းနဲ့ယူပါရှင့်ယူပန်းတောင်းပါတော့မမရေသစ္စာကားနဲ့လေးပါမဟုတ်တော့နှစ်ဦးတော့တောင်းပြစစ်စစ်လေးပါရှင်။ကားနဲ့လေးပါအညီလေးလေးပါ။သူကလက်တိုင်းကိစ္စကျင်းကျက်ကျလို့ရမှာမဲတောင်းနဲ့ယူပါ။တောင်းနဲ့ထောင်လို့ရတယ်ကား။မရလဲ။ရောင်းလိုက်ပါဆိုမှရလဲ။စွတ်တင်မရဘူးဆိုတာကြီးပဲ။မဟုတ်ပါဘူးရတယ်လေ။တောင်းနဲ့ထောင်လို့ရတယ်။ရတယ်။ကျေးဇူးပါရော့။ဒီကကားနဲ့လေးဘယ်လောက်လဲ။ကားနဲ့လေးရတာ600။ကိုတောင်းမိလိုက်ငါတောင်းပဲမမနှစ်တောင်းရလား။နှစ်ဆွဲလေး။ကားနဲ့နှစ်ဆွဲလေးနှစ်တောင်းနဲ့ရတယ်ယူတူးရော့။မပေးတော့ဘူးကောနှစ်တောင်းရလိုက်တော့နှစ်တောင်းပေးချင်ဘူးဟုတ်တယ်ပြောလိုက်တော့ဒီကကားနဲ့ဆွေလေးကရိုးလျားဖိန်နေလေးနဲ့ယူနှစ်တောင်းကျမလေးစိတ်စီညိုတယ်ပေးတယ်မြစီဆက်တယ်မြပြန်မရဘူးထလိုက်ရဲဆိုတော့ရောင်းကုန်နဲ့ဆွဲကမမရေမရှိသေးဘူးရှင်ရှင်မရေရှင်မရေငွေရရှိရလားငွေရပဲရှိရဆိုပြပြလိုက်ဒီမမောင်ဒါလေးနှစ်တောင်းနဲ့ရောင်းပြမယ်ရှင်ချရအောင်မလားဒါလေးကတော့1000နဲ့ယူပါနော်ခါနဲ့4ပါငါခါနဲ့ဆွဲလေးမိုးရိပ်ဆက်ကလေးပါရှင်မိုးရိပ်ဆက်နဲ့နော်ခါနဲ့ညီလေးပါယူ1000ချက်ပါရှင်ပြရတဲ့ဟဲ့ခင်းရသေးလေးရရောအဲ့အဲ့လောက်ကြီးတော့မလောက်ပါနဲ့ချက်ကရက်လေးချက်ကရက်လေးဘယ်လောက်ရမှာတော့3000တော့မရတော့ဘူးလားမမလဲကဲခင်ရသေးနဲ့ဆိုရင် 3000 အတဲပုံလေးလောက်ရတဲ့နှခွင်းလေး 3000 ဟာတဲရောက်ခရ80000လေးပါအမတ်တလေး 3000 ပြောရမည်တယောက်ပဲတယောက်ပဲဟုတ်ကဲ့တကယ်ငါမလို့မကြောက်မှမရှိတော့ဒါလေး 3000 နဲ့ရလဲတော့ရောခင်ရသေးနဲ့ဆိုရင် 3000 အတဲပုံကတင်လေးနဲ့ 3000 မွေးရည်စလို့လို့ပါလို့ 3000 နဲ့ယူပါရှင်သူလေးကတော့လေသူကယိုရီယာပရိနေလေးနဲ့ပါနော်
โชว์ยาไปเนี่ยลิ้นเนี่ยบาเช่มาหนักเว้นลิ้นบาปลาดินเนี่ยกาลาลิ้นเนี่ยบาถ้าลิ้นต้องดาวลิ้นเนี่ยอยู่ไปบาเช่อยู่ต้องดาวเจ็บบาเช่ถ้าลิ้นก็อยู่ตรีบาเนาะต้องดาวเจ็บเนี่ยยังไปเช่สี่ยาลิ้นบาถ้าลิ้นก็อยู่ยาเนี่ยบาต้องดาวมาเนี่ยไม่ใช่ดาวลูกมันนะกูทำเลยเออว่าเนาะกูทำเลยกูทำต้องทำแบบนั้นเออไม่ใช่ไม่ใช่ต้องปลาจังเอาทำไปเออไงยังไงเราต้องทำที่พี่ยังจะบอกอีกปุ๊บตอนนี้พี่สิมาพู
没钱，东大的羊不养没，都把他们杀了，过他们杀。对，那啥过的。啊，神秘的，喏，他东大面就他们没钱要，没有。嘿，哪一家？那户呀，这是要平常你妈爷的，好给吧，妈妈。这是你要抓皮了，好给吧，妈妈爷，这是你神秘来信，那户呀，你个。玩到呀啦，没胡言了，都到呀吧的，现在在老边。哎，没胡言了，没去了，没去。得到，得到喂，那到，得到，得到喂，那到嘛？那里个没胡言，里个得到，开始呢，把那边，把那猪羊里个得到喂，底下干的林毛里个那到，我妈耶，得到得到喂，那到呢就把猪肝肉里油点水呢，里里呢把咸油温油温放，煮煮。叫大杯漂亮的晚上，多丽丽晚上，拉拉丽经理的妈妈如意，拉拉丽经理的晚上，再给什么都买那边喏，得当得当，我那当，我看你来玩起来了，我看，玩你们来了，第三种，他哪这边的啦 ？OK 嘞 ，OK 吧，妈妈耶，给谁钱拿吧嘞，努力加加变着嘞，谁钱拿吧的行，打你吧，给打你喏，妈妈耶，快点啦，你俩不晓得买来啦。生啊，你妈多大生啊？要都养你生啊 ？OK 吧，妈多大爷？其实伢给买起嘛也 OK 吧，起嘛也。给伢那来都买不着嘛也，伢那些伢那老百姓喏，伢那伢这边我伢那买生啊，要妈多大生啊？留好你喏，妈个。给比来比喏，哎耶耶耶，他哩要，他哩啊哩，妈妈那当那养他比啊喏，哎养那水老板嘛，哎里米比来没有。他哩个喏，那当那养不了没，看那林毛里百姓，看那林毛跟里吧，都里个有两人，伢里伢哪里？他多好啦嘞！那当年杨伯伯那就九百姓，但那个那当真那边就几百喏，啊，这是八五嘛，不用，啊，这八五多，我妈多啦，啊，这是八五嘛也，那当年表弟妈妈你妈就多五多，那当年包，那当年三里头包买菜包也买肥菜，滚菜嘞么就盐嘞么就盐嘞么就嘛也，嘿，俺妈讲，哎，那天俺妈不咋看见。这么彪。大林喏，妈妈，那等下十里吧，先妈妈。那等下十里吧，到呀，弟弟。妈妈，伊那等下十里吧，先妈妈先去啦。看那 ，OK 吧？那对，那对。今年岁？今年几来吧嘞？那岁？今年那岁？十八年嘞，十八年嘞，十八年加杨总嘞。早晨叫你食晏，那些那些那些，每年白年还每年十八年过，都要苦心过里里吧，先啊蛋里里吧，啊生里里吧，叫十八年苦心，大家懂定啦？大家个懂定啦？每年白年还每年吧，每年把我爹家家那边白年里头的龙虾，大部分不是放在屋里面，是里吧先，十八年里吧先，十八年照样从里里吧，木里里那边来懂定的，木面的买耶。妈妈，把路都把那个木里人呢，木里那个你那是把他，本来那搞不老嘞，本来那搞里搞不出来嘞。嗯。妈妈，你爷妈来，妈妈去咱妈爷家里呀喏。冬天呢，羊把没去抓，我那边呢还没篱笆喏。我那把木架架盖，那边边呢篱笆些。妈妈爷，这边呢古新篱笆，可是俺那些冬天篱笆的些。这边呢古新瓜篱笆，这边古新篱笆喏。这边呢古新篱笆，多少我那边呢还没篱笆些。我那边呢还没篱笆的，兄弟哟，家里呀。
啊，等于有啊，继续查查。在地的，妈妈在前有冬天，妈妈这边的冬天嘛快乐呢。老来到妈妈家路的，大理喏，大理吧，大理在前属于冬天的羊板面线，多少年的面呢？还没经历吧些。这边的古县里，大家大概来温泉赛里的妈妈，叫的妈妈要不要面喏？那不然婆呢？叫婆呢嘛？那赛东他别多古县嘛些，不要叫个阿县里的其他比较多，妈妈也。ตาเนี่ยเจ้าก็สิ่งนี้ทนายบาร์เนี่ยพูดเลยว่าทุกคนเลยลิงห้าเราทำมาอย่างรู้ยากเลยเนาะมาเยี่ยลิงที่ก็อาจจะมุ่งไปตาลิงเราชี้เจ๋อหรือเปล่าเราไม่ใช่เนี่ยจะทำเป็นหน้าบาร์เนี่ยมาเยี่ยสีอาตุสีเนี่ยตัวเราเชิงวิสีเนี่ยเราลิงเนาะตรงตีนเนี่ยใช่ไหมตรงตีนก็ตรงตีนก็ที่ยาวเนี่ยมาอ๋อลาบีลาแกดีโรลี่ส่งดูวันนี้ไปแล้วเลยโอ้ยโอ้โหตาลิงเนี่ยสั่งอ่ะพลูโจ๊บไปเลยมูลีเยี่ยนี่เนี่ยแม่มาทำให้เวชีเมียเช่นตัวนี้น่าตาวันนี้อะไรจะส่งดูคนนี้ย้อนล่าสุดเลยเนี่ยในพันส่วนนี้น่าสั่งอาตุฟ้าอยู่บ้านเช่นช่วงนี้สบายเป็นเนี่ยลีกูมาที่เกาหลีงูเรียกยังไม่รู้ว่าเป็นน่าตาวันนี้อยู่บ้านอ๋อแต่เลิกกันนายก็ทำมูลีเนี่ยบ้าล่าสุดเลยย้อนในพันส่วนนี้ย้อนน่าตาวันอยู่บ้านแล้วตายงาสัตว์โตแล้วตายงาสัตว์โตมาน่าตาวันนี้อยู่บ้านเช่นแล้วพันผมยังอาลีงูเรียกไปตัวกูเลยนักแก่กูมา我原来白了的，阳光真够嘛！我原来是的阳气咯。没事的，吴先。妈妈爷，老板问我来，你在哪？现在的时候，老板那边喏，那单位办的时候，你回来吧。昨天阿伯人来说你哪里喏？我表的妈妈那单位里呢，七十呀，你知道？新路边乌咪咪的，新的在蒙山那说的在那边了，乌咪咪的呢，叫你连老板不认得你出牌喏。好的，妈妈，我家安妮的呀，妈妈我原来一把先。我的弟弟吧，我的弟弟吧，妈妈耶，给他弟弟摘点水，那等我吧，那等我吧，喏，说的哟，那等我呢，养不完没事，有的阿伯呢，你办呢喏，那等我等你啦，妈妈，那等我，妈妈原来水没来，原来水呢，快点，妈妈耶，原来等我嘞，原来水呢，快点办没事，喏，那等我，原来水呢，快点办，喏，妈妈没退步，妈妈就啦，妈妈没来，人家就讲原来水呢，多少多的水，弟弟，喏嘛喏。ดิโลเล่เนาะดิโลเล่ดิโลเล่ดิโลเล่การเนี่ยสอยชีบาร์เลยการเนี่ยสอยชีบาร์มาไงการเนี่ยสอยนักการาชีเนาะพี่อาบิเมชินพี่อาบิบ้านเมย์พี่อาบิมันขนาดไหนกันเลยยาดิเนี่ยสอยการเนี่ยสอยพี่อาบิขนาดไหนกันท่าจะเอามาอีกท่าเรียบมันหลาดีดูยอดจีเอ็นเนี่ยสอยเรียบผู้ชายเรียนท่าเรียบหน้าตาอยู่ท่าเรียบมันอยู่ลำดูยอดท่าเรียบตอนหน้าตาเนี่ยยังพี่อาบิทุกการเนี่ยมันลายอยู่ที่อาบิเนี่ยดิเนี่ยมาชินการเนี่ยดูว่าจะพักกูแล้วจะกระได้กูให้จอดดิเนาะมือยืดเลยบ้าเที่ยงเลยมือยืดจ้าก็เลยมือยืดเจ้าอีจ้าก็เลยเชื่อชื่อแม่จริงแล้วไม่ใช่บ้าบุยอยู่ที่อาเป็นยังไงบ้าทะเลจ้าแค่ส่วนยูทูทะเลยูนัดตั้งเนี่ยยังไม่ไปยูนัดตั้งจะไปเช่นยูนัดตั้งเนี่ยยังไม่ไปเนาะขานเนี่ยบ้าบุยอยู่ที่อาเป็นเนี่ยประเดี๋ยวนี้ขานเนี่ยคุยเลยอยู่ที่อาเป็นเนี่ยกูมารู้ยี่ยี่สิบคนเนี่ยชั่วสุดกันเนี่ยเจ็ดนับเป็นเนี่ยคนเนี่ยยังจ้าตัวเลยยังรู้ยาเลยเชื่อยังจ้าเลยไม่รู้นี่ป่าวรู้ยามาชิลาตินี่วุบไปเนาะที่ก้าเจ้าสิ่งยังทำไปไปเนาะมารู้ที่แก่ที่เจ้าสิ่งบางที่ก้าเราต้องเนี่ยชีพวิวเปลี่ยนมาปกติต้องเนี่ยชีพไปเลยขานเนี่ยเส้นทางนี้ว่าเขาเข้าใจแต่เรียนเนาะแต่เรียนนี่ก็ต้องทำไปเลยขานเนี่ยก็ลงว่าเจ้าอีจ้าตาเยี่ยมจริงเลยไม่ใช่แบบจ้าตาพูดเล่นเนาะยี่สิบเนี่ยนี่เองแต่เรียนก็เราไม่น่าต้องเนี่ยยังไปทำไปเช่นแต่พอเจ้าสิ่งที่กูมาเรียนเนี่ยต้องเนี่ยยังทำไปเลยเจ้าการนั้นนักเกตทารีย์อ๋อนักเกลี่ยนนักตั้งในยานในจอเอ็นยังมาทารีย์ลีย์อ๋อนี่ยี่ลีย์อ๋อการนั้นลีดัวนายที่ไฟนี่เนี่ยบ้าใช่เกศนะเพราะตรงนั้นพักสุรินเนี่ยบ้าเราเรียนนักตั้งในยามมันเป็นชุดทุบาชินนับไปก็เราพักสุรินเนี่ยบ้าทารีย์ก็เราหน้าตั้งในยูบาชินนับเป็นสองลีบ้าเนาะทารีย์ก็เราหน้าเป็นสองลีบ้าการนั้นนับเป็นสองลีหน้าตั้งที่เนี่ยยูบาชินชุดทุบาชินชูบ้าหน้าตั้งในยามไม่แบบเนาะใช่เกศยูบ้าเนาะสิงจุนลีตัวสิงจุนลีการนั้นสิงจุนลีบ้าชินมาทารีเรียนนัดตั้งเนี่ยอยู่บ้านนัดเพื่อนส่งมาเลยพักสุดนี่เนี่ยบ้านายทุกฝ่ายนี่เนี่ยบ้านนับไปก็รับพักสุดนี่มาดูใจกันส่วนนัดตั้งเว้ยนัดตั้งเนี่ยอยู่บ้านเช่นทารีแต่พักกูตะการเลยต่อมาเนาะเส้นจงลีดีบ้านเช่นเนาะทารีนัดตั้งเนี่ยอยู่บ้านเนาะชุดทุบ้านอะไรเรียนนัดตั้งเนี่ยอยู่บ้านใจกันส่วนเลี้ยมันลาบีบ้านเนาะที่ยันนี่ด่านเนี่ยเพื่อนส่งลีบ้านเลยพักสุดนี่อะไรลงจอนเลยนี่ล่ะลงจอนเนี่ยเพื่อนส่งตั้งเว้ยยามละแกที่ยันนี่ล่ะลงจอนเลยตั้งเว้ยยามละมองกูนี่ล่ะลงจอนเลยตาตั้งไว้ยังจะตัดดินเนี่ยยังจะใหญ่แค่ไหนดอกตาตั้งเนี่ยเราอยู่บ้านวันพักอยู่บ้านเช่นสังหารบ้านเนาะตุลีก็เราอยู่ที่อาบินเนี่ยลีเนี่ยบ้านนับไปก็เราพักสุดเนี่ยเราบ้านไม่ใช่วันพักอยู่บ้านเช่นนี่ล่ะลีตาตั้งเนี่ยเราบ้านวันพักอยู่บ้านอยู่สังหารบ้านมองกูจะบอกว่าจริงๆนี่ล่ะสิสิลีกูมาทุกการเนาะตาตั้งเนี่ยเราจะยังไม่ทันได้อยู่ที่อาบินเนี่ยลีเนี่ยเนาะทันได้นอนนั่งช่วยผมเนาะ
ชูเนี่ยเรียนเนี่ยเนาะแต่ตั้งไว้ยังไม่แบบไม่ใช่โมก็จะบอกที่เรียนเนี่ยสิเรียนเนาะแต่จะเรียนเรื่องอะไรยังไม่มีเรียนเรื่องอะไรยังแบบไม่ใช่แต่ลีก็พี่ตัววารีมันนี่ละก็จะสนิทกับสาวมาเช่นแต่จะดูสุดแต่ตั้งไว้เนี่ยยังไม่แบบไม่โน้ว่าพายมาเช่นที่เอ็ดตัวยังลีเดียแต่ได้มาโดนลงมาอยู่สุดขั้นเนี่ยลีก็พยายามทำทุกอย่างเลยส่วนอะไรก็พูดไม่ละไม่ทันละพี่ละที่เอ็ดเนี่ยจะงั้นแต่พี่หมดจะกระเด็นเขยเนาะแต่เรียนเ
ตะตองฉิดวายตะตองชิดตองฉิดวายเดียญญะเซ็งอ่าเลนะเส้นทางถ่ายดาไปดีเยดาลีก็มาเจ๊ดิสวยตองตองเนี่ยอยู่บาชิญญะเซ็งนี่บามงกุญญะตะอองใส่เนี่ยสวยนี่เส้นปုံสันนี่บาชิญตูก็เลยเนี่ยบาซงว่าพอสลีเนี่ยบา 95 ก็มาอยู่แล้วแฟนซีตะตาอย่างทาไปอ่ะบาชิญจะดีแล้วนาลีดิเตยตะมิ้วไปเว้ยอูเนาะเทเลเตจะเว้ยอูตันนี่บาเมนนี่บาเมชิญมารุยีดาเลเตจะสวยตองตองเนี่ยอยู่ไปบาดีเอ็มญาเซ็งนี่เนี่ยดีเอามากะเลยญาเซ็งทวินตะกะละไซนี่ดีบาชิญตูก็95ฟิงนี่เนี่ยบานาไปก็ละพอสุนี่ลาบาเมตองตองเนี่ยยังไม่ไปไม่ยอมมะมะตอดาตองอยู่ไปได้พี่เนาะมะมะเจซุญาติมาชิญโอเคบามะมะเยจังกางซีพี่อย่างปะไปลาเนาะไม่ยอมจังกางซีนี่ดาละโมกุ้งซีนี่
sih mah, tak kira kau memeh, kucing suruh lino, leh tung tung leh yang bermain pelanggan sini ni pasih, tu liga ni mama 95 ini ni bermain no, napa semua pasu ni lah bermain, tali leh tung tung ini bermain juga, pelanggan sini sih tak balik kala ni tung tung pasih, tali tung tung ini juga bermain no, kena ni mama ye, tali tung tung leh yang bermain pelanggan sini, tu kan 95 ini ni aku mah. 95 ini ni aku mahu dua kali. Nampak sen pasal ini pernah ni kalau ni ada tunggang ibu anda hari ni. Jadi apa yang dia cium malam ni, cium yang dia cium kau malam. Apa yang dia yang tunggang awak ni, aku mahu atau apa? Atau ni ada lebih dari berapa sen ni? Atau sen dia berita apa? Nampak sen apa berita? Di kiri malu. Jauh sini berada cium dia kau kau dia kau kau sama macam tunggang kau malam dia ni dia malu. Tapi tunggang yang malam tunggang ni ni berita berita macam ni. Jadi berapa ibu yang ni mana jadi siapa berita luling aku? Eh, mesti ibu ngan ni. Tali belau ni ibu ada tuan mama pasu ni lah men tali belau ni. Tapi mana ibu belau ni ada ngah tang belau lah ngah tang. Li tang yang lain tu. Li tang yang lain tu mama li tang. Kita ni li tang yang lain li tang cini deh no. Tali li tang mukjor di bukini deh no suai pungsen. Ti tali ni lagi dah yo. Tali ni kalau nanti five ini ni ba. Tali ya tali, ni ngaji dulu lebih apa ni mama? Tali ya cakap dia suruh Yuli tangjat pe. Kau nak kau nak cakap tang, tang ni tang, tang kau nak jenis apa? Tang ni tang apa? Hei, hei buat lah. Cái tha. Lấy mà, cho má xin nó nuôi dế bia mà cho má mà ti đỏ. Ừ. Nếu béo bia. Ê ti để lấy. Nếu bò mà lấy nếu. Nếu. Dạ. Chú thế này thay nên cho em cái má này cái. นี่ก็มาเช้ามาเช้ามาเนี่ยเลยตาจ๋าสิ่งที่เนี่ยเลยตาจ๋าเนี่ยก็ช่วยเงินหน่อยเนี่ยเลยตาจ๋าเนี่ยก็บ้านเราช่วยเจนเนี่ยเลยตาจ๋าเนี่ยครับตาลี่อะไรเจ้าเด็กสมัยชาวเต็งเว้ยตาลี่ชาวเต็งเว้ยแบบเช่นชาวเต็งเว้ยแบบเช่นมามาอีเพื่อนยังอ่ะชิคก้าล็อกเก็ตยาลี่ตาลี่ชาวเต็งเด็กจะไปมีมามาอีนี่ตัวก้ามันลาตัวก้าเจ้าเราเลี้ยงไว้ที่เรนเนี่ยให้ไม่ดีเนี่ยบ้างไว้ที่บ้านมุดยาอยากให้น้องเพ
Tao chen ka chen ka shi ka dong tha pi ba le da le 65 ba shin. Mama e e mama e e twa wen ye pri ne ha me ni ba te ya ya kai nong pi pri ne to to long wa pi si li ba shin. Ta le ka lo 63 kwe ba. Shi ka ra ko 63 kwe so ba le lakha ka lakha ka de 2 thing lo daw ba no la le wen lo le so 2 thing lo no le 4 thing. 4 thing ko shin ne sa ye shin. Shin ma ta ka 8000 si ja ma bo la. Ta le ka ta ka la ko 8000 si lo ja ma bo no ba no la le ka. Ta le ka ta ka la ko 8000 ja ma le 65. ဒါလည်း65နဲ့ယူပါ63ခွဲပါရှင်တွားငွေရဟမ်းမိတ်ပိနေလေးပါတော့တော်တော်လုံးရတယ်ဘုဆမဆုံးဝင်ရပစ္စည်းလေးပါရှင်ဒါလေးတော့မမတို့ရဒါလေးပါငွေရပိနေဟမ်းမိတ်လေးငွေရပေါင်းမှုကြရကလို့ပြင်နေလေးပါရှင်ဒါလေးကတက်တယ်65ခွဲနော်ရ63ခွဲ
chín đôi lia bao lâu liền liền à cha liền à ngã tang quê ô mà liền ngã tang quê đâu đâu chả liền bao tông tang nhà là chín đôi khi anh xem liền ở blue top liền chẳng còn xem liền tông tang hai tông tang nhà này bao lâu mong liền nhà này phê nhà này chín đôi suy đi lên nhà này chín đôi nhà này xin lại tông tang mà chẳng còn xem cái liền bao bao liền chẳng còn xem cái liền blue top liền khi anh xem liền chú liền bao liền nhà liền nhà tui chín đôi suy mà nó thà liền bao phê nhà này không mà là liền thà liền chạy đi suy chú tui tông tăng này như vậy nó cũng mà đi cả là thà liền là to thà liền tông tăng như vậy tông tăng mà bố cho liền cái suy này mình nhà này người cao này nhà chị chỉ lúc đi vào lô người cao này à cao đi mà về không nhớ hòa bà chị mẹ nó chị này chị mẹ không để mà ô anh lấy má xin xin bà là đi làm mà xin luôn mà mình nói đó là cái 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 đó là nè sao không mà vừa hè phong là bao nhiêu nè anh ấy xin bao nhiêu ê ê ê bao mà là anh em mà bà lấy ra để chính nè cậu nè bé lông gì bà ok bà ra nè mà nè sao nè không ở đâu cả lấy lông gì nọ nè sao không ở xa thà lại cho lấy lông gì ở đâu nè thì ăn tông lông gì nó đã tắc cả rồi nè cả rồi thì lấy à chúng thủy nó thằng nào thà liên là ngã cái đầu đòn mình thiền đó, thà liên, cháu gì xì gì, tu à, cháu cái này, cái, sáu lít cái này, sáu lít cái này, sáu ngã cái này, bắt chả đi mà bà má rồi gì, quen cả, ơi, u mà tôi dài đi, ơi, xin số đi mà lên số, ngã bi hàng lên biểu bia rồi, nếu người này là luôn nhận lại được, thì anh ngã quen cả phía ngoài, đáp lại giống vậy này, thà ngã quen cả, thà ngã nếu ngã cái này, tao bà mày mua công đi là đi, đi nhà đi mà đi chả đi à, đi nhà đi chả đi bà đi liền là đi à, cò lý thì này thế mà cò bà vay nó chả đi nó. Thì nếu mà có chân này thì trong lý mà thì ở trong lý mà có lý chấp bài thì mà nói gì thì ní là phải làm nhà cái lý cháu gì là rồi nó chỉ luôn mà là thì cũng tính là khu tính là quên nó cũng mà bị già rồi mà nói tính là quên ngủ thì phòng xe này thì phải xây để được đấy mà ai gì qua đó rồi thì phải cái gì đó thì phải cái cháu xây bộ xí đoài nó ní là phải làm nhà cái lý cháu gì thay nhìn thay đồ gì cái xây mà lý bộ mà cái xây bộ xí gì xịn cha cha nó thì ăn rễ hoang ngã cái lâu đoài bị sụt đoài bún gạo thì thật ra là cái gì cả còn nữa mà làm sang ngã cái là thằng nào đấy cả cháu xì bài mà biểu luôn đấy. Ta xây áo bao nhiêu mà lên? Ngồi này hai mươi lít nè. Ngồi này bảy nè hai mươi lít nè. Ngồi này bảy nè hai mươi lít nè. Nên tôi bảo bên cao gì? Anh na ba là mà hôm mà. Anh na ba là nó mà hôm mà sa không mà bộ phần ni lao mà sa. Ấy bộ mà đi gì đi ta lên mà tua bè quay nè. Tua quay nè tua gì nè. Ủa mà xây thế áo bao nhiêu mà lên? Thì nếu mà cột ba là mà nào muốn mà cò thì anh co thì nếu anh co lấy bà là mama gì, cho nên bây giờ cháu đi làm lúa bún này nó xin bún xin này đi bún này cháu ta lấy chi để bảo nó cháu ta mới gì, ờ, ta nào mà ta cũng bảo nó cho anh này nhà anh lúc sau bà mama gì ra cái gì mà, ta nào đi vô thay ra đi, thay đi anh hỏi em là, xin tên nào mới bìm là, em là alo, xin tên nào mới bìm lại đó, mỗi sáng nay hàng gì cái gì đều cho mama gì chơi gì. Mà mà gì đó anh nào mà bảo mà sao xuống lên luôn luôn đi anh nào chán nào đấy mà không mà nhưng mà chuyện này tao bèo như đi đâu cũng như tại mà đấy mà mà giờ đi xem tiền người đấy hai mấy tiền này đi bà xin mua câu ni là đi bà mua câu cho cái đi bà ai xem tiền tại đi xem tiền này như bà người này bên này hai mấy đi bà xin mà giờ đi đâu cũng như mà giờ nó mà đi đâu cũng như mà giờ tao đòi này tao đòi lại mà gì tao bèo ngã cái này anh chị xí rồi ngã cái này tham mà bị xí mà lại đi thì lấy hà đi ngã cái này tham mà xí mà xin tụi lì cái đó ngã cái tham ái si ba mẹ mồ côi ni là lì ba xin, nãy cái ba là xin du ba u mama, lọt cái đi lì bên xoay đi bên đi nhận thâu thà là xin, xoay đi bên đi nhận thâu thà là ba, ta công phu lao vào gì đó chả mà nó là lì cái gì nó, ta công phu lao vào gì bây giờ mà do gì đấy, gì đó cho mama gì, thì ai lâu quá nhất thì mà nhận anh nhà xoay đi đấy gì đi là lì cái gì thì lo gì ta lì cái mà, thì lo gì ta lì cái nhất thì mà nhận anh xoay đi à, mà chúng ta nó xí là nó trả lại phải mấy thay rồi mới tiêu xí mà cả, mà chúng ta gì mà chúng ta,
ဘာကြီးရှိလားတော့ကျမအရှက်ဘာတွေမေးထားတော့ရှိလားမရှိလားမတက်လာလေမမရေညီမမက်နေကဒါလေးကမမရေရှစ်တိန်းနဲ့ယူပါမမအင်းလေးတွားငွေနဲ့ပရိန်နဲ့ဟမ်းမိတ်လေးပါရှင်ငွေနဲ့ဘာမှတရားရခိုင်လို့မြေပရိန်နဲ့လေးပါရှင်ခိုင်လို့လည်းမဗန္ဒမြတ်ဆက်တဲ့သွားပြီလားလားရှိတယ်ဟုတ်ပါဘူးဟုတ်ပါဘူးဟဲ့မင်းနေလို့ဆိုမင်းနေရပါပုံရိုက်ချင်ဒါလေးပါရှင်ဒါလေးပါမမရူရေဒါကြိုက်တယ်ဆိုလဲမှတ်လာပြီးပါအောင်ရှင်သူကလေအဲတွမ်းငွေနဲ့ဟမ်းမိတ်ပရိန်နဲ့လေးပါနော်တတလုံးညာတပ်ပံဝရတစီလေးပါရှင်ငွေနဲ့ပေါင်းတရားရခိုင်နှုတ်ပြပရိန်နဲ့လေးပါပူပင်းတူလူကြီးကောင်းနဲ့တော့ဝင်တယ်မမငါးတောင်းဝါဒီပုံမှန်ကျေးတောင်းဝဲတဲ့တောင်းဝဲတဲ့မမငါးတောင်းဝါပါပြောလားပုံငါးတောင်းတခုလောက်ခွဲတဲ့တာမစင်ညာမပြောလိုက်မလို့ငါပဲရှိလို့ရတာလို့ဒီမောက်ပါဘူး။အလဲကြောက်ကရေမမမရတော့ဘူးမမ။အဲ့လိုပဲရမှာမမရေအဲ့လိုဖြောင်းလို့မရတော့ဘူး။ဒါလေးကဟုတ်တော့တယ်။နည်းနည်းလေးချောခံလို့ရမှာ။ဒါပေမဲ့ထဲစင်းကြီးကြီးဆိုလေနော်။သူတို့သွေးတဲ့သူကနည်းနည်းသွေးတဲ့သူကလူသွားတာနော်။ဈေးများတော့မမ။ဒီတပွင့်နည်းနည်းကြံနေမမ။အရေရောပဲတစ်ချက်ရှုပ်ကနေမီးပေးပြပေးမယ်နော်။နေပြညပြနေပြညပြဆိုတာဒါမျိုးပြပေးမမ။ဒါအမောင်နေရအရေရောကိုမရေနေပြနဲ့ကြည့်ရမယ်နေနေမမ။နေပြညပြမမရေဒီလိုရေအရေအသားကိုတစ်ချက်ကြည့်မမဒါလေးလိုက်တာနော်အရန်ကြိုက်ဒီအရေဆိုအရန်ကြိုက်မီးရောင်ရဲလေးနေလဲအစင်မပြေဒီမှာကြည့်လိုက်ဒီနေ့တစ်ချက်လေးခေါ်လေးပါလေနော်မမဒီမှာမမရေအရေဘိုးပဲရှိပါတယ်ပြီးထားတဲ့ချက်သိန်းဆိုဒီမှာကတော့အရေဘိုးပဲရှိပါတယ်ရှင်အရေဘိုးပဲရှိပါတယ်နော်မမရေခွန်ရလားတဲ့မမခွန်ရတော့မေးပြီးမလားမေးကြည့်ပြီးမလားဟမ်းမိတ်လေးနဲ့30ထပ်တော့မှာ30ထပ်တော့မလုပ်ပါနဲ့မေးကြည့်မိလိုက်လေစိတ်ချမ်းသာမေးလိုက်ပါစိတ်ချမ်းသာလို့မေးလိုက်ပါသွားမေးလိုက်မမေးပြီးမြင်တော့ရော့ထားလိုက်ရော့စီးထားလိုက်ရမေးပြီးမြင်တယ်ဟိုမှာဟေးခင်ရနက်ကလေးကဘယ်တော့တော့နက်ကပါရှာပေးမမမမနကပါမလေးတာဝန်မယူရဘူးဘာလို့ဆိုကြောက်တရားလေးငွေတယ်ကြောက်တော့လေးလေးကြောက်လာတာမှခက်ရတာပြီးဆိုလည်းအကြအိုင်းပဲချိန်ပေးရတယ်မမအခုလေတို့ပရိန်နေရနေတိတ်မှလက်မခံဘူးရောမမအထည်စစ်တတ်တာနေပါနဲ့ဆိုတော့လေအဲ့လိုဖြစ်နေရမမရအောင်လို့မေးတော့မေးပေးကြည့်ပါမယ်ဒီရက်နဲ့ကလေးပါတယ်ညီမလေးခင်းစဲလေးရနောက်ထပ်အမတ်တလေးက3000ရောင်းအေးရောင်းမောင်းရအောင်လေ3000ရောင်းလိုက်တော့သူက95လေးနဲ့3000ဖောက်ဆူလေးနဲ့ဒါ3000ထက်10ပဲရှိရသုံးလိုက်တော့3000တစုံဖြစ်အောင်လို့ဟုတ်ကဲ့မမမေးတော့မေးထားပြီးမြင်ရှင်မအေးလေးဟယ်လိုအားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါမောင်တို့ချက်လောက်ဟိုင်းလိုက်ပေးကြပါရှင်တခုလောက်ပြောချင်တယ်တော့မလို့ပစ္စည်းတစ်ခုကိုလေယူမယ်ဆိုရင်ပေါ့နော်တရားကြည့်ပါတရားမှတ်မှာဟိုမတိုင်းတိုင်းအတင်းလေးဇွတ်ရောင်းမှရောင်းမှဆိုရင်မလေးရောင်းမင်းထားမဟုတ်ဘူးတော့မမတို့စိတ်ချမ်းသာစိတ်ကြိုက်ရှင်းပြိုင်မှရောင်းထားပြရပြီးရင်ကန်ဆယ်လုံးဝမလုပ်ကြပါနဲ့နော်ယူလိုက်တာယူလိုက်တာမြန်နေမြန်နေမြန်နေပြီးဆိုကုန်ကန်ဆယ်ကြရတယ်မစင်ကြမှာကြကန်ဆယ်ဟိုကကန်ဆယ်ပြကန်ဆယ်နေဦးနော်စင်းလုံးရလည်းမလွယ်ဘူးမတို့ရေပစ္စည်းတရားထက်တက်နေကြတာနဲ့ကုမတို့အချိန်ပေးရတယ်သွားကားလာကားတော့မရှိဘူးဟိုကန်ဆယ်ချသွားတာစောင့်ရတာပဲနော်ဟိုဘယ်လိုပြောမလဲအမျက်တီအညာကြီးပဲထွက်ဝက်ဆောင်ချိုးမြက်ထားလို့ကန်ဆယ်ချသွားတယ်ခံစားရတယ်ခုကဘာမှလည်းမျက်အောင်လည်းရောင်းထားရလဲမဟုတ်ဘူးဒီတိုင်းပဲနည်းနည်းလေးအမျက်လေးနဲ့ရောင်းထားပြီးတော့ပေးရတဲ့ချိန်တွေတော့မကောင်းဘူးကိုမတို့ရေကန်ဆယ်ချချသွားကြရနော်ကန်ဆယ်မချပါနဲ့တစ်စီးတစ်ခုစိတ်ကြယူပါစစချကြည့်ပါစောင့်ပြောဦးဘတို့မှစောင့်ပြောဦးအမှန်တရားကိုပြောပြကန်ဆယ်ချသွားတဲ့သူတွေရှိလို့ပါအဲ့ဒါကြောင့်မို့ပါနော်မမတို့ရေအမောဝမအကုန်လုံးမမဘသူ့ကိုမှညာလေအဲ့လိုပြောမှမဟုတ်ဘူးချမစောင်းပြောရလဲမဟုတ်ဘူးဘာလို့ဆိုအရှိမလေအများကြီးကဆဲချက်ချသွားတယ်မမအဲ့လိုကြုံမှုလို့ပါတယောက်ပြီးတယောက်လဲမဟုတ်နှစ်ယောက်လဲမဟုတ်ဘူးဆိုတော့မမရေညီမတို့ကကြောက်တော့မလားဟိုအများကြီးအညက်တိတ်တင်ပြီးရောင်းထားရဆိုလဲလေမပြောပါဘူးမမအော်မရှိသေးဘူးမမမမရှိသေးဘူးအော်ဒီမှာရိုးရိုးရားနေနေရှိရမသူစားအော်ရောင်လေးတော့ရှိရခင်ဆဲအသေးလေးအသေးလေးတောင်းတာလေးတွေအဲမမခိုင်ကထွက်တော်မှာဒါလေးရှိတယ်။ဟိုနာလေးဖြန့်ပြမယ်နော်မရောဘူး။ဟိုနာလေးလို့အချင်းပုတ်တာအသေးလေးပဲစနေပါ။ဒါလေးကို၄တောင်းရောင်းပြီးတော့နေလေ၄တောင်းရောက်။ဒါလေးကမမခင်ရဲစဲလေးပါရိုးရတဲ့နေတာလေ၄တောင်းပါ။မဟုတ်ဘူးမမစောင့်ပေးတာလေလေ။အော်ယူမဆိုပြညီမတို့လည်းစောင့်ပေးတယ်။အချင်းတစ်ခုထိစောင့်ပေးတယ်နော်။အော်နိုင်ငံသားဝယ်လဲဆိုလဲစောင့်ပေးတယ်။တပတ်10ရက်15ရက်ထိစောင့်ပေးတယ်။ဟိုမြို့ရင်းဆိုလဲမြို့ရင်းမို့အကောင်လုံးကခခဲနေကြမလွယ်ဘူးလေမမ
但那十二年上半夜查的，刚才恰恰多少，身边丢钱，我妈人家如果找到来的，我公的都伢伢伢弟弟养他了，没好多钱，我妈。妈妈都在，他那养妹妹，他那个里当的就把黑颜色把钱买的吧，都讲有两的里那把里当嘛钱里当吧，修复了里当这把钱，那穿俺们的里吧，反黑颜色里妈妈伊他那个花心没，到那三个人都没冲啊注意别心，三个人问你聊心，妈都在耶。妈都在弄了，妈妈也打理吧，打理吧，给打理个家电是妈妈。哦，打理喏，家电是打理，你到那边就没发现，昨天不是你零点发现。打理你到那也没办法，没心情，你到这把看这里。搞的，打理，伢真哩，反正你不要来有那点点交别的别的，我吃下来哦，不来点点干那里呢。昨天嘞喏，云哥你啊里边多，那里哦都等你，我到奥。哎，妈妈了，妈到你妈哩牛哩，你妈到到妈哩喏，今年冬哩我炒光些锅些，十点三点十冬粉，十冬粉说他们那个嘞冬粉那个嘞，那熟悉耶妈妈哦，啊带那熟悉啦嘿，格里些格里尼啊，这里些尼啊，看样子带那熟悉耶，妈这啥啥些？那个啦包，那个啦块，还来不用了？十冬粉。冬粉在干嘞？哎，冬粉是真的。哎，哎，不拉亚嘛嘞？冬大块啦？拉个呗。啊啊啊！冬大块让你把它买下来。那边冬大块没交。冬大块，把那来，把那来，你两个。我没压路的，来这边买了，俺都当俺吃甜品的。喂，俺老张跑不听嘞？这边那吃甜品了，跑不听嘞？大理吧，大理家就是冬山俺那一把先，伢子伢子的蚂蚁。啊，这不不用你俩嘞，家里边端的呀，俺。东山啊，伢子伢子，你把这东大关的去吧，喏，就土里发吧，土里个罗里花吧，喏，土里个土里个土里个，那大里个罗有两片的，你那把先，我这一带没乌鸦把没喏，这里是大里个，这里是毛里东，哎，对呀，这里是大里个毛毛罗去吧，喏，东大关把没先，土里发吧，喏哟，这伢子先嘛，那是里呢，里罗里，哎，里罗里，妈妈里罗里，这里是嘛，可能当那边有来多，那是过东大关养的喏，妈妈。那时候东单我养的是罗哩，就罗哩给困难当里了，困难当我在哪里？困难当里了，带哩，出钱东哩，了单哩家哩，关西家罗阿姐太大辈的妈妈，了单啊，三年十冬不差哩，十里老天葫芦也还行，三年十冬，三年看年十冬十里天葫芦也没妈妈耶，他哩困难当里就话有三百，出钱东哩在大辈哩不落不落地飘哩还行，肚里啊养偏点，未必葫芦也没，比比所言，他哩家哩有三百不就完了。OK， 妈妈都在就上班。OK， 那别来别了，妈妈都在。今天你买什么？ OK， 买些。今天来就买瓜子嘛，爷爷那些爷爷那把子喏。哟，今天你买的？嘿，咋没有电了？嘿。妈妈喽。这啥家比较喏？好多比较喏，这啥个？对啦，叫森林瓦哩。他哩也写到哩，要修修新新 design 哩 ，design 哩不如有些项目不如表面哩。七十呀，你就多个，这副讲的在你呗。那标准到底嘛？可别的三十多，家里有两个的呢。去年也不认得，去年家里是当的有吧？乐高里哦，乐高里哦，乐数里哦，一包 T S 大白水啊，当水乐乐高个东当家的嘛不喏？这啥啥里家里啊，当水家里啊东当家嘛不？一直路里家里会标的喏。是当，好的，这啥啥路嘛是当。看下你嘞是当，有两个的呢，你吧哟。看下你嘞是当。嘛，那树林呢？是谁家的吧？喏，他给狗毛的，我表来家哪里的喏？森林话的，妈妈从人家到哪里喏的喏？嗯嗯，他篱笆，他篱笆，树林阿伯呢？篱笆嘛先，他家里少孩子。哪里？大理吃当的羊尾巴，每天都要油里阿伯一年里那把喏，看羊子里把喏，那穿阿妈的里把，反看羊子里后嘛都要油里阿伯一年里吃当着把心。第二是另外里嘞吃当的羊尾巴，每都里个里里油里阿伯一年里喏，嘛都一，他三是里里，哦，别别来，嘛就是用，他三一点里里吧，三一点里里吧，喏，拿来里钱里里，后嘛在里吃当的羊尾巴没心，那道理，哎呀，拿来里钱里用。今天没家人叫他比较没，一个第二都要哩，第二都要那反正里阿伯老来胖死里呢。
စိတ်ကြီးတွေထိုင်တွေ့နေဈေးမရောက်ဝဲနဲ့နှစ်ယောက်ဒါအရှိမထိုင်ပြီးတော့ဩဒါအရင်မြင်နေတယ်လားဒါလေးရော25နဲ့ယူပါ25ယူပါဒါလေး1000ဝဲနဲ့ယူပါရှင့်မမတို့ရေ25ပါ25ယူပါနော်သူ့ရောင်နှစ်ပန်းစုံလေးကြောက်သားမလေးပြောင်ကလေးအကြီးပဲစိုက်ကအကြီးပဲနော်ဒါလေးကဒါလေးကကြောက်ဆိုင်ကြီးနဲ့ဒါချက်တဲ့ဆိုရင်မှတွက်တယ်တဲ့မမစကုပ်တဲ့တွက်နေရာရှိမှထိုင်ပြီးတော့ပလဲကျိုးလေးတွေပါလေအမပလဲကျိုးပြပြီမမလေပလဲကျိုးတန်းကျိုးလေးအသေးကိုဖုံးဆက်ချက်ပြန်ခေါ်ပြင်းဖေးအမလေးမမဩတွက်နေကြလားမနေနဲ့ဟုတ်ဘူးလားဟုတ်ဘူးတိုင်းနေအေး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 ဒါလေး25နဲ့ယူပါတော့သူရောင်ကလေးသူရောင်ကလေးဒါလေးက95နဲ့ပါနော်2000ဝန်းနဲ့ယူပါရှင်နံပါတ်ဖောက်ဆွတ်နေပါကဲကြောက်အသားပင်လေးပြောင်းကလေးမမအိုက်ကုန်တယ်ကိုလေးခေါ်တာမမမင်းညတဲ့ခေါ်တာခုချိန်နေကိုမလားဒီအကြီးလူရှင်ကလေဖုန်းပြီးဘယ်နှခေါက်လာခေါ်ပြီလဲမသိတော့သူကထွက်လာပြီဆိုရင်မကိုရောက်မလာတာအေးဒါလေးကမမလေးကြောင့်ဘယ်လောက်ကြောင့်တက်လိုက်မလဲမသိဘူးဆူဆူလာတဲ့သူတွေကိုအားမလာပလဲရှင်းပါလားမလာတဲ့လူတွေကိုတလမှာတရက်လောက်ပဲစိုးစောစီလာပြီးတော့ဘက်ခံရေးတွေမှထားတာရပြီလားလေကိုကြီးကကိုင်းညိုရင်စိန်စိန်နဲ့ဆိုဒီနေ့စင်လေးမှာကိုစိန်နဲ့မရမှာမို့လေကိုကြီးရေပြောင်မရှိလို့စိန်နဲ့တော့တသေးလေးလေအေးဒရန်လေးဒါစိန်ပဲကလေးပါစိန်ပဲလေးနဲ့ကျမပတ်ရှာရှာရင်တော့ဟုတ်လားအင်းဒါလေးရပါလားလေမကမထိုင်မမထိုင်တော့မျိုးမလေးတန်းရောက်တော့တော့ခန်းစလေးဟဲမာကြီးရောင်းလိုက်ပါဟဲမပေးချင်ဘူးလေးတန်းရောက်ပြီလိုက်တော့လေးတန်းဘာလို့ကြာတော့လေးတောင်လေးတောင်လေးတောင်ဒါလေးကတော့မမကြီးပါမမတို့ရေကြခင်းအစွဲဟန်ချင်းလေးဟိုမှာသူကလေ95ဖိန်လေးနဲ့ပါနော်နှစ်တိုင်းနဲ့တန်ခွေးစက်နဲ့ထပ်ပါမယ်ဒါလေးလေးတောင်ယူပါရှင့်ဒါလေးကတော့ UFO ပါလေးတောင်ချက်နဲ့ရောင်းပတ်မယ်လေးတောင်ယူယူလေးတောင်ပါရှင့်ဒါလေးကတော့မမတို့ရေလေးတောင်ချက်နော်မမတို့လောက်လိုက်လေးချင်းလေးအရန်လာတော်လေးပဲခင်းအစွဲလေးပါနော်နောက်ထပ်အမတ်တလေးပါဖန်ခင်းစလေးလေးတောင်းနေပဲယူပေးပါရှင့်95လေးနဲ့ပါတော့တင်းနေတောင်းလေး9ဝင်းတောင်ပါရင်မမတို့ရေဒါလေးကတော့လေးတောင်းနေပဲယူပါနော်မမတို့ရေမမတို့ရေခင်းစလေးပါနောက်ထပ်အမတ်တလေးပါဖန်ခင်းစလေးပါဒါလေးလေးတောင်းဒါလေးကတော့လေးတောင်းပါနော်လေးတောင်းပါဒါလေးကတော့လေးတောင်းချက်ပါရှင့်ယူဖို့ပါရှင့်ကျကျမတို့မှလာပြပါနော်ရောခင်းစလေးလက်ပြော်လေးပုံစံလေးရလေးဖန်စီပုံစံလေးနဲ့ဆက်ဆက်လေးကိုမှတက်ခွင့်စက်နေတာလေးလေးတောင်းတော့ရောဒါလေးဘူးဆိုင်မှာရှိရတယ်ဒီဇိုင်းဇိုင်းလာတယ်နော်ဒီဇိုင်းလေးလာလိုက်တာဒီဇိုင်းလေးလာလိုက်တာ900တောင်လောက်ပါဘူးဟုတ်ပါလားဟုတ်ကဲ့ပါโอเคပါရောโอเคပါပြင်တိုက်လိုက်မယ်နော်မမဒီရဲ့မြဇိုင်းလေးကဘယ်လောက်လဲကြာဝင်းလေး25လား25 25ဟုတ်လေလေမစင်းတစ်ချက်ပါရမ25ရောက်ဒါလေးကတော့ဘုကမြန်တားဆိုင်လေးကတော့95လေးပါ2000ခွင့်နဲ့ယူပါရှင့်2000ခွင့်စားကြလို့လို့ရပါ25ယူပါ25ယူပါမြားစင်းလေးပါရှင့်မြားစင်းလေးပါဘုကမြန်တားအောင်ဆိုင်ကလေး95လေးနဲ့ယူ25ဒီကမဟုတ်သေးရပါမြားစင်းလေးပါနော်လိုလိုက်ပါတော့2000ခွင့်ပဲချက်လို့25ကျူ25ပါ25ပါရှင်ဝေလီမိုလိုက်လေးလီမိုလေးလှလိုက်တာရော2000ဝရော2000ဝမြကြော်ရောမလေးအောက်တပြားတပလာပါလေးဦးချမစကိုင်းလူနောက်ကြနေတော့ချမအေးညုံရောဒီရစလေးလေးဝင်လေးဘယ်လောက်လဲကျောက်ရီချိုချိုလေးနဲ့မရဘူးတသိမ်းမရဘူးလားအနေဆုံးပြောပေးငါတောက်တွေးကက်လာတယ်3ရီတွေးကက်လေးနော်တွေးကက်စံလေးနော်ဒါလေးကစိန်ကျွန်းလေးလေးတောက်မရဘူးလေးတောက်ဆိုတော့နားထဲနဲ့ကလည်းစိန်ကျုံးလေးလွန်လိုက်ပါလေးတောင်းလို့လေငါးနောက်ပွေပြီးမ45နင်းဆုံးမသေးရမ်းဆွေးရပြန်တော့ချိုးချူရောက်ပါ45ရောက်တော့45လော့ကက်ရရင်ငါးနဲ့တွဲပြီးပါတော့မမလော့ကက်လေးရလေး9သိန်းမရလို့ပါတယ်မအေးလေးရင်လော့ကက်လေးရ9သိန်းမရလို့ပါတဲ့ပလဲကျိုးတွေအများကြီးစောင့်နေလို့ဒီကမမအေးလေးရင်လော့ကက်ကလေး9သိန်းနဲ့မရလို့ပါတဲ့ဟမ်ဒီလိုစီထားတဲ့ကျိုးလေးသူခိုင်းလာရောက်လာလေးငါတောင်းချတောင်းရောက်နေတာလေးဘာဖြစ်တာဘာဖြစ်ပါစီမလို့လားကြောတော့ပြောလို့ပဲငြိမ်တာဘာရုပ်ကွာဒီဒီနဲ့ဟိုအဲ့လိုဆိုတိတ်ကြရဟုတ်တယ်မမအစလင်းလေးမွန်နေရမ်းလာတယ်မှာကြောက်သွေးကစံလေးနော်ကြောက်ကပုတ်ပွင့်လေးနဲ့စိန်ကျွန်းလေးနော်
hai ma mà thì xin lấy hai ma xe mình là ba xe nhiều ta lấy nọ mà mai ta lấy dù ba ta lấy ali mai qua ba xe tu ca lấy tu lấy ga tu lấy ga thì tao nè ngã đầu mà nhỉ nila ba bông ba gì lấy số mà nila á là nè nhà má mua sắn này nhà là hao mấy xíu mà xe mà mai gì nila sao cho đi là nila hôm em thấy xe mình đây nhà sao mình là gì vậy là ấy chú lên xe lấy hòa mua à đi mua mà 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 gì đại lý lấy tao quay du bê ba xin mà gì mà gì đại lý lấy sang anh du bê ba nó xin lên lấy mua đi đua này chú phải lên nhà mà gì lấy tao quay này du ba xin du lấy sang anh ba đại lý cái lấy tao quay này du ba xin lấy sang anh ba nó mà gì đại lý cái lấy tao quay nó mà chú xin lên gì đại lý cái lấy tao mi áo du ba xin lấy mi áo bao mà gì mà thay vô nãy sáng nãy chiều nãy sáng nãy chiều à thay vô nãy sáng nãy chiều ba chú mà gì đại cái gì anh lấy hoa chi viện nãy sáng giờ mà bảo em nãy sáng anh cái nào đó mà xin chú lên mua đủ rồi lỗ phần liệu bảo mà biểu diễn luôn này bây giờ cháu đi mà chạy đi, hôm qua bây giờ cháu đi mà chạy đi hôm mà, nãy cả xoay đi gần đi là lại xem, nãy cả xoay đi ở thà lý là mà, thà lý à mà khen xoay đi xem, anh trai mày yêu xoa bị rồi đấy, ha, xây cầu là già thì gần nhà này, mà đi ăn khen là bụng lép ra để uống ra đi nè. Tất tên người bị đại đó tên nhau bao nhiêu đại đó và vũ khỏa ra đi khá là cho lại nó là sẵn lý mà sạch dạp dạp bình mệt xe mà đi thả lý hỏi nhau đại đó vũ đi ai này khi anh ra vũ đi tông tao dạy là bà lương đi ra là đồ nhà gà mỹ thả lý bà bí xe mà mà gì thả lý tông tao thả lý tông tao như bà tông tao tông tao thả lý tông tao ta lấy tông tao này giống ba mẹ nó mà má rồi khen rồi đi bà khen rồi đi tông tao này giống ba mẹ ta lấy cái tông tao mà nó tông tao mà ta lấy cái má má thì xử lý gì ta lấy cái shit tao mà xin má má thì ta lấy cái shit tao đi mà khen lấy cái khen lấy cái shit tao khi anh lấy hai sáu tao, sáu linh hoa lấy hai sáu tao mà mama gì, mama gì, mama gì, giống bên miền nó mama đi luôn đi, sáu linh hoa lấy nè sáu sáu, tao lấy cháu chỉ cái gì bộ miếng, cá nhân này tao ngon gì ngon là mấy chỉ đi luôn bà, nhà cháu mà bảo đồ mì đi, thì anh lấy hai cháu thì số mà gì cho lại, thà lấy hai sáu tao, mà vô đó bà, thà lấy cái đó vô đi áp bình nhà đi nhà bà xin, vô đi áp bình nhà đi nhà mama gì, lấy cao lấy hai sáu tao mà. Đại lý nó, nãy xong ta tính quay bò đi, mà mất thời gian, thay lại bò mình đi ở trong nhà thì đại mình xin lấy bò nó chỉ đào được luôn đi, chú lại đó, không được đi, trong nhà thì về đi, mà bao mà xin bùi áo luôn bây giờ đi, rồi, bây lại đó mà, rồi Jesus bà, cái này chuyện qua đi đi, ê, bây lại đó rồi, ta tính quay dù, chẳng ai thấy số tôi chỉ mới chạy phu luôn. số tu chỉ lo, lấy số cá tê là tiền nhiều chỉ biết mấy, chỉ là đấy mà mất thời gian để soi chỉ là làm gì bao giờ luôn đấy, mà tê bù, lo cái gì này cái thay vì mà làm mình là cái khác mà chỉ điều gì mà mày lê, là tay ngang sắc khô, xí gan thì là xe đi ra bên mày mà, là tay ngang sắc khô, là tay ngang sắc mà mà sắc khô rồi. Nak kuih ngah sashi mama ye, nak tanya ngah sakon sashi ban nak kuih ngah le. Jilo go, jilo berah. Jesus ba, Jesus dini no, si la. Si kah ni lah, sedih dekam mama ini seni lah. Biar lo biar bilai mula ni kah, sedih oma, kau ni seni ya, kau mah ada bu bayar, ni lah jodoh ada siang ada tu. Kau ni tengok ni alai jauh ni le. Mula si tua, cakap itu, mama ini cuma suruh kau ni tengok ni ubi. Ah ah ah, mama ni ada yo, nama dia ni. คนนั้นเต็งไว้เนี่ยมาเอลิจักรเดือดสุดในสองเดือนอยู่ได้ตองเว้ยเนี่ยห้าไม่มาประเด็นเนี่ยดิเทเบียวันหนึ่งอ่ะก็เราชักกระจีชักกระจีชี้เองนะมาเย่ถ้าเรื่องอ่ะก็เราจ่อชักกระชี้เองมาตัวเว้ยเนี่ยห้าไม่ประเด็นเนี่ยลีบาเช่นปากแข็งเนี่ยลีเป็นนี่แบบยาแบบลีโกมามีเยสุเลยอยู่ได้ตองถ้าเรื่องยาเราอุ่ยดีดูดีจ้ะดีเลยใช้กัวไม่ยานายนะบาเช่นดีอันนี้ละดีเลยใช้กัวไม่ยานายนะมาเย่ถ้าเรื่องคนนั้นเต็งไว้เนี่ยอยู่ได้ตองไม่รอดเนี่ย
เอ้ยยอะคนเดินไปเนี่ยอยู่ไรต่อแม่ยันน่าได้แต่ลีอีกสัญญาไปเจ้าอีกแต่กงพระว่าอยู่อีแต่ลีแม่ว่าแต่ลีกะไอ้แต่ส่งอีแต่ลีกะน้องแต่ลีกะแม่ยังไซต์ตอนนี้ยังไรต่อแม่เอ็นยังส่งอยู่ไรต่อแต่แม่แต่ยอคนเดินไปเนี่ยอยู่ไรต่ออาตังเวงอาตังชัวน้องนั่นแฟนเซียนไปยังลูกยังเนี่ยตุเลยยังเนี่ยตุเลยยังเสียชินเนี่ยพี่สิกาวนี่ดิโอ้บาลีเอ็งยังยังเนี่ยตุเลยยังเสียชินเนี่ยโอเคเลยยอดมิงกะลายอดมิงกะลาคนเดินไปแล้วสั่งไปงวยเดียร์แล้วสั่งไปไปแล้วสั่งไปไปแล้วไม่ไปแล้วสั่งไปคู่ไปทิ้งงวยเดียร์ไปได้มาละคนเดินไปไม่ได้ดงละดีเอโอ้ว่าไปเองปลาเลี้ยงหน้าตาเราอย่าปลาเลี้ยงหน้าตาปลาเลี้ยงหน้าตามูลียี่ลีนหน้าตาปลาเลี้ยงหน้าตามูลียี่ลีนละตาลีเลี้ยงหน้าตาตาลีเลี้ยงหน้าตามาหน้าตามาเราไล่บ้าเราไล่บ้าแล้วสั่งเลยตะคุเทพิโยเราไล่ดอยู่บ้าบีโลเนื้อตู้บีมาชิดเต็มเลยอยู่แล้วจ้ะยอดทารินตาจับไปเล่นแล้วกันที่บ้านเซลินนาตาทารินนาตานาตาหมดขนาดเท่าไหร่ไปทารินเนี่ยเดี๋ยวพี่จะได้ไหมไปลูกอะไรบีไปแล้วสั่งไปเซนนาชิยาไปพามาเซมตัวร้อนเนี่ยมันนี่ก็เลยพยายามแล้วสั่งมีอาคนนี้ก็แล้วสั่งมันใจลมอยู่หนอไล่มาเลยเข้าละแม่เนี่ยเป็นแม่พี่สาวอยู่บ้านเลยมาม่าอ๋ออะไรกะพี่มาบอกมาไหมอะไรห้องเตะห้องเตะไม่เนี่ยอะไรกะกูมาห้องเตะพี่มาแล้วแกเนี่ยแกประตูหายเลยมาตีอยู่ละนักแก่แท้พี่เนี่ยนี่ละนักแก่เตะป่าละอ๋อหลงชอบพี่ยาบอกเจสุยนี่ละหลงชอบนักแก่แท้พี่ยาเด็ดมาม่ายอไล่เตะเลยน้องนี่ละเด็ดน้องยอนักแก่ตูราแท้ไปเลยมามายอดลงจ้อไปใช่ไหมเราเราใส่มามาดักชิดเต็งยามายามาเลยเด็กมาแต่เนี่ยมาเอลี่ตะวันพูดไม่ใช่ได้ยอดจ้าวตัวโตอ่ะเนาะถ้าไม่เอามาใช้เลยนะถ้าลูกตัวจะฟูถ้าได้ดังเชียงอ่ะลาดเนาะลาดเราเลยพี่ไอ้จะเต็งกว่าจะเต็งกว่าแต่เต็งเลยตาลีคนละดาวหมดเวลาคนละดาวมีไหมมีแต่ขายยังได้ดอกคนละดาวยอดตาลีก็อยู่ยังได้เนี่ยเอ็มบีเอ็มบีสกายตาลีก็แล้วแม่ยังอยู่ยังไม่เนี่ยลีเนี่ยว่าฉันเนาะขายเนี่ยลีขายเนี่ยลีใกล้เดือนสิตาลีคนละดาวอยู่เซเว่นอยู่เซเว่นแล้วตาลีก็อยู่ว่าฉันคนละดาวแต่ยังไม่ไปแม่แม่ยี่ขายได้เลยตาลีก็มาแล้วมาแล้วตาลีก็มาไม่ยืนอ่านอะไรแต่ชิมาเย่มาลาดีรู้ป่ะคงนี่ก็มาลาดีรู้ไอ้จูนี่ดิมาซิกตัวไรจานเนาะเอ๊ะลงขนาดตัวจานลงสั่งยาติงอ่ะตาปลาไม่ชุดยาตีด่าดีดิอ่ะลงจอมเห็นตาปลาตีเห็นตีไม่ได้สิเนี่ยตาเล็กใจเย็นสมอเลยคนนั้นอยู่บ้านเราขานี่ลีมาตัวอยู่เนี่ยเป็นเนี่ยบ้านเราอยู่เซเว่นมาเช่อยู่เซเว่นมาเช่ตาเล็กคนนั้นจะเนี่ยยังไม่เป็นเนาะมาดูอยู่เนี่ยเป็นเนี่ยลีเนี่ยอยู่เซเว่นมาเซเว่นอยู่อยู่เซเว่นมาเช่ขานี่ล็อกกะลีขานี่ไปเยี่ยลีบ้านอยู่ได้เลยเนาะยศไปตรงนี้จ้าเลยมาสิ่งเดียวที่ยังขานี่ลีด่าอาเต๋อลีตะตังบลูลีตะตังใครตะตังยศไอ้เมลีล็อกกะลีลีชิสยาลีแต่คู่ตะตังเนี่ยอยู่บ้านเช่ตะคู่ตะตังเนี่ยยังไม่เป็นมาดูอยู่ล็อกกะลีลีบ้านอยู่เนี่ยเป็นเนี่ยลีเนี่ยบ้านตะคู่ตะตองเนี่ยยังปั่นเมชิยูเรียเปรินเนี่ยนี่มาเนาะมะม้าတို့ยีตะคู่ตะตองเนี่ยอยู่บาตะตองเนี่ยยังปั่นเมชิยูเรียเปรินเนี่ยนี่ดิเนี่ยบาตะตองจะเนี่ยอยู่บาปรุตุบะเลียตะตองดิยะกันเนี่ยตะตองดิยะเคนเนี่ยตะตองดาลีดิยะตะซงตะตองดาลีดิซงตะตองมาตะตองเนี่ยยังไม่ปั่นเมชิยูเรียเปรินเนี่ยนี่บาเนาะบาเนาะตะตอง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 จะยะเลโกอยู่บาตะซงตะตองมาရှင်ลีเนาะยอะไม่ดีงานดีเนี่ยนะทีเลเล่14ลิโมเนี่ยบ่ได้เนี่ยนี่ก็2000ยาวไล่ดอกเนาะ14ลิโมเล2000เนี่ยไม้มีสกายาวไล่ดอก2000ยาวไล่เนี่ยอยู่ดูยอะ2000เนี่ยอยู่บามะม้ารู้อยู่ตัว95ลิเนี่ยบาရှင်95ลิเนี่ยบา2000มาရှင်อยู่ดูบาย
ชูเนี่ยตั้งจะไปยามยามเมสลีลิมูลีดูการ95ดีเนี่ยบาชิมาม่าอีเนี่ยตั้งเนี่ยอยู่ไม่บ้านเนาะมาไม่บอกบ้านชูเนี่ยดีกว่าชูอีกแล้วได้จานนี้ว่าเนาะยูได้นาตั้งจะเนี่ยยังไปไม่เนาะชิมารุยขันเนี่ยไปเยี่ยลีกับพลาวเลยมาม่าอีทาลีอาคนนาตั้งชิมาขันเนี่ยลีบาชิชูเนี่ยไปเนี่ยลีเนี่ยบ้านเนาะทาลีก็เราอยู่ที่อาไปเนี่ยลีเนี่ยบ้านทาลีทาลีเราคนนาตั้งมาชิยูเซฟมาเนาะสอดีมันไม่มีอะไรพ่อมาทาลีก็เราอยู่ที่อาไปเนี่ยมาม่าเสียทาลีลาเลยเนาะกูมาอยู่แล้วเราไปสบายที่อันนั้นไปเจ้าอีกอะไรเจ้าชิแม่จริงเลยไม่ใช่ไปเยี่ยมจุลีอยู่ชิ้นนี้ไปเซ็งมาป่าวเซ็งจากที่นั่นนี่ไปป่าละที่ยาลีก็เลยมาเลยเทียนี่อะไรเนี่ยทาตีตัดลีเนาะงูลีได้ไม่เนี่ยทาไปเยี่ยมเจ้าตีเจ้าตาปุ๊กเงินลีเนาะมาเยชูเรียเป็นเนี่ยลีเนี่ยยูซูคันชิซูคันนี่เจ้าหน้าบ้านนั่นคันเนี่ยวุ้นยาเลยมาเยี่ยป่วยเลยตีเนี่ยเนาะมาเยี่ยคนนั้นตาลีเนี่ยจ้าเด็กก็ตีเด็กนะเนาะมาเยี่ยป่วยเลยตีมาเด็กก็ตีเด็กแล้วเราป้าลีเนี่ยแต่เจ้าสุคนนั้นตาลีอยู่บ้านเชียยูเซ่บ้านมาเชียคนนั้นตาลีเนี่ยเป็นยังไม่เหม็นเนาะมาชูคนนั้นตาลีเนี่ยยังไม่บ้านเหม็นยูเซ่บ้านมาเซ่ชีดีชีมุ่งตัวไม่ได้ยังไม่เคยมันเลยลาเจลีใช่ไงเลยมันมาฉันเราให้ลาไปจับเอาเนาะที่ยาเรียบร้อยเลยแอฟริกาเลยยังที่ฝ่ายดีเนี่ยทารีอ่ะตรงตังตรงตังให้เลยอ๋อทารีตรงตังเนี่ยอยู่บ้านตรงตังอยู่ทารีอ่ะแล้วขานเนี่ยเลยทารีแอฟริการูบีเลยตรงตังเนี่ยอยู่บ้านเนาะทารีก็ยังที่ฝ่ายดีเนี่ยบ้านแล้วตั้งกิจการลุลี่ยาไปที่ตรงตังมาเป็นชิ้นเมาเมาเลยล่ะที่ยาเลยที่ลุงจะเอ้ยจุนี่เปลี่ยนนักแก่ยีลาดับยาเนี่ยปลาเล็กงเดียไม่ยากดีมามายีปลาเล็กงเดียอัตโตซูเนี่ยพยาดีเวชยามามาพยาดีเวชยามาดูโจดีใจหามาชีดาดีเล่าขนาดนี้ดีเล่าพี่รอมาไม่ยาวเนี่ยอัตโตซูไม่ยาวยามามาไอ้กงเดียขอท้าไปเดียมาลาดีรู้บ้านน้อยยศนักแก่ยีมามานักแก่ยีลาดีมันชีดเอาดัดทรงเราเชลี่พี่พี่บาลีพี่พี่เคียนเสร็จสั่งเลี้ยงวานเลยนายที่ไฟดีเนี่ยนายลีก็สั่งเลี้ยงวานเลยก็ตัวนายที่ไฟดีเนี่ยบ้านเป็นโซนนิโอเซติเลียและสุริยะสัสซาลีตาลีก็พาสุริยะเลยตาลีก็พาสุริยะเนี่ยและสุริยะและแตงอาโดชอลินตาลีคนนั้นตายอยู่ตาลีนี่คนนั้นตายในเมื่อยู่บ้านเนาะตาลีนี่อยู่บ้านเช่นอยู่เซเว่นมาเช่นคนนั้นตายจะในยามบ้านเมื่อยตูลีก็รอนายที่ไฟดีเนี่ยบ้านมาเรียสั่งเลี้ยงวานเลยบ้านงาจะเสียสังหารเนี่ยเสียรู้ไหมนี่ตาลีก็เช่นกันเนี่ยเสียดีมาบ้านเมตาลีก็ลีเจ้าเสกเชิงอาลีเนี่ยเสดีมาป้าป้าเมย์ตาลีก็ใจเจริญมามาดูยีคนดังเนี่ยไปอยู่บ้านเนาะอยู่เซฟมาชินอยู่คนดังจะเนี่ยยังไม่บ้านเมย์เนาะมาดูยีปลาเล็กกงเดินแล้วเจ้าเนี่ยทีนี้ห้องเดนมามาสู้สู้ย้อมเลยเดนมันไอ้ประตูดิมันเนี่ยไล่ซ่าเมย์สกี้อาฟงหัวละคู่เชิงดีกว่าละตัวลีหัวเอ็มาร่าบุไรกันละมันเนี่ยนี่รู้วิเดียวตัวสายพูดนะละมามายีตุลุอะไรจะมุนีมาบ้านตัวอะไรจะตาลีเนาะคนดังเนี่ยยังไม่เมย์ชินแล้วเปล่าเนี่ยลามติบ่าวก็เลยมอตอบิแกบ่าวอ่ะพี่ลามติบ่าวหูเหี้ยเหรอโหดเลยอะแล้วอาจารย์เว้ยขาเนี่ยเลยวันไฟล่ะมามาขาเนี่ยจะตาวันเนี่ยมาขึ้นอะไรเหรอขาเนี่ยจะตาวันเนี่ยอยู่บ้านเช่นตุ๊กตามามาอีนะที่ไฟฟรีนี่เนี่ยมาแล้วตั้งขึ้นสายจริงจะจะได้มาเช่าไปเรื่อยๆกันนะมาทารีทารีโอ้โหขาเนี่ยเลยเยี่ยเลยพาสอนนักเรียนอะไรเลยตาตาเวตาตาเววันไฟบาสังหารีบาชูวันไฟมุกเพลเนี่ยโอ้โหล่ะฉันจะใช้ใครก่อนเนี่ยโอ้ทารีก็มารู้ยืนในที่ไฟลิ้นหัวขันเนลี่ตะกร้าเซิงจวนตุยท่าวาริชเจ้าก็เซ็งจุนตุยท่าบาลีเซ็งจุนตุยได้ยันซีจีเดียมายันปัญญาท่าบาลีเซ็งเจ้าตุยได้เดียมาดีเซ็งจุนตุยยันเนี่ยเอาค่ะขึ้นอะไรสั่งเลี้ยงวัดเดียโอเคค่ะมามาเอามาตันนี่เย่ชิมาเลยมิงลาบาตินี่ตรงนี้งาเจ้าคงคนละวันละที่นั่งสั่งอ่ะมาอีนั่นต้องดาวมาตัวรู้หาจีถ้าการันต์นั่งดาวมาอย่างไรจ๊อกอย่างไรจ๊อกนั่งดาวเว้ยชูทูไฟนั่งสั่งงานในยูบาตรงนี้ก็อยู่ที่อาเป็นนั่งดาวเว้ยตินี่ตรงนี้งาเจ้าคงน่าตาวันน่าตาวันตัวสูงสูงสูงพี่ยงยืนคอยแค่ฉันเป็นตาบีโร่ตอนนี้น่าตาวันเนี่ยอยู่บ้านอยู่ที่อาเป็นเนี่ยนี่เนี่ยบ้านมาเย่ฉันจะเจ้ายาวน่ะตัวนี้เจ้าหนีไม่ได้จ้าเนี่ยโคตรแทนบ้านนี้ตัวนี้ทุกอย่างจ้าเสียสิ่ง
ชุด25ไปไล่တော့မမပြေးလိုက်ပြီ Jesus ပါရှင်မမရေဟုတ်ကဲ့ပါအောက်ကခင်ဗျားစလင်းဝါလေးတွေကမမရေတလုံးကို6000ယူပြီကျမရောပလက်တင်ငွေလေးနဲ့ရှိရယ်ဒီရက်ဒီရက်ငွေရောင်လေးနဲ့ရှိရယ်ရွှေရောင်လေးနဲ့ရှိရယ်ဒါလေး6000ပါမမရေလေး6000တော့ဒီရက်ဗျောင်လေးတွေကကျမ4000ဒီရက်ဗျောင်လေးတွေကမမ4000နေပါရှင်စလင်းဝါလေးတွေပါဒါလေးတွေက4000ဒါလေးတွေက6000ပေးပေးခန့်ကြပြီမယ်နော်ဒါလေးပါတော့မမရေ Jesus ပါရှင်โอ้ยละไล่กาจองจองนี่ละตายอไก่ไล่ได้ยาวสนเลยสิโอเคมาจับไปมั้ยရှင်ลาเลยลาเอมลีมะบ้ารู้เยปะเล้กုံเดลาบาบีရှင်ปะเล้กုံเดลาบาบีရှင်เอมลี6000ชั่วอย่างยอมมาอุมาตันนี่ไปได้มะมาเย6000แกเจซุย้ายขึ้นมาชิมายงแกบาแกเย็นน่ะตุ๊บไปบาสิมาเยเย็นน่ะเช็ดเย็นน่ะลาบาสิเนาะเย็นน่ะเสียหวยลาบาสิยอရှောင်းစုံလေးတွေလားချစ်စရာလေးပါစပင်ရည်လေးတွေသုံးတောင်းဝဲလားကဲပြောင်ကောင်းစင်းလေးတွေရောမမထဲလာတာရုပ်လိုက်တော့အမလေးစပင်ရည်လေးပါတယ်ဆိုတာလေးလန့်သွားလန့်ဖြတ်6000ရောက်ပေးထားနေရောဒါလေး35ဟဲလာတာ35ပြောင်ကောင်းစင်းနဲ့35လန့်တာတတော်အော်ပါအေးမရေရေမရဘူး35ဘာမှလည်းဖဲဘူးပါလေဘေးရောက်တော့ဘာမလို့ဖယောက်လေးဖြတ်ကြီးလေးပါတာဘာဖြစ်နေလဲဘာဖြစ်နေရတော့ပေးအဲဖယောက်လေးဖြတ်ပြီးလေးပါဘာဖြစ်နေလဲမလုပ်ပါနဲ့နေရတယ်ငါဖယောက်လေးနဲ့လာလာလို့ဆင်းနေရတယ်ကဲ3000ဝဲယူပါရှင်3000ဝဲယူပါရောင်စုံလေးတေချာပြစပြပြီပေးအဲ့ခိုင်ခိုင်ကလေးစိုးတီထည့်ရမှာမညီမလေးကလေးအားလေးသူများလို့သူများကုန်လိုက်လောက်တာတော့ရှူးလို့လို့ပဲပြောင်စင်းဖယောက်လှနေတဲ့မမဟုတ်တယ်ဖယဲဟိုညွာလေးမတွေ့သူဖယဲဟိုလာလို့ပြောလို့လားဖယဲဟိုညွာလေးမတွေ့သေးလားတွင်ပါလေဟဲ့ဒါလေးရ35ရော့အားတာပဲရှိတော့တာဒီလိုပုံစံရောင်းနေဆက်ရနေတာတဲလေးအေးလာပြီလားဒါလေးကလေ3000ဝဲပါရှင်3000ဝဲပါမမတို့လာပြီနော်ပလဲဟုတ်နဆွဲမလာတော့ထင်တာကျွန်မရှင်းကိုဒါလေး35ပါမမချစ်စင်ဒါလေးယူမြင်ရဘူးလားမမဒါလေး35ယူမမမမြင်ရညီမလေးပဲယူလိုက်တော့မယ်ရော့35ရောင်စုံလေးလိုက်တာလေ35ခိုင်လိုက်တဲ့ရောင်စုံနဲ့ဆက်လေးပြပြီနော်မမ30ရလားအေးဒါလေးက3000ဝဲပါရှင်3000ဝဲပါဒါလေးကတော့3000ဝဲပါနော်မမရေမစပင်းညင်လေးရောပြောင်ကောင်းစင်းလေးရောဖယဲဥတခုမှဖယဲဥတိတတ်ပါတာမဟုတ်ဘူးရောရတွေပဲမမရောရဖယဲဥတိတတ်မဟုတ်ဘူးတိတယ်မမဖဲဥတိရမို့ရောရနေပဲသူဖဲဥပါတယ်လို့ပြောတာသူဖဲဥကဖြတ်ပြေးရေမမရေဟဲ့ဒါလေးလည်းလိုက်မှဒါလေးပြရမလားမသိဘူးလှနေတော့ရှိဘူးပါဖဲဥတိရမပါဘူးချမဖဲဥတိရမို့မမရေဖဲဥတိရဆိုရင်3000ဝယ်ရဘူးเนาะချမရေကျိုးဘလောက်ကျိုးဘလောက်ကြီးမမဒီစင်းပြိုင်ထည့်ပြရမလားလှလည်းရွေးထည့်ပြရမလားချော့ပြမလားကောင်ကြီးလေးကျိုးလို့ဆိုချော့ပြမလားလေတို့ဒီကတက်တာဆိုရှင်းသွားပြီအခုတက်သားကြမီလားဒီထဲကျသွားကြမီလားဟောကျေးဇူးပဲနော်ဟာဝင်တာတက်တယ်ဒီနေ့တမျိုးဟောနေအငါဘယ်လိုလုပ်အောင်အေး40ရာခိုင်တက်မှာဆိုတော့ယူရတော့မှချင်းကြာမသိတော့ရပလဲဟန်းချင်းကြာတော့မယ်ပေးပေးပလဲဟန်းချင်းနဲ့တက်ပြပြမမကဖယုတ်သေးတယ်မှလို့ချင်တာတဲ့ကဲပလဲဟန်းချင်းညို2000ပလဲလေးတွေပါ2000နဲ့ယူမမရေရပလဲလေး20002000ပလဲ2000ပလဲတီကျိုးရောဖရဲကျိုးရောအဲထားလိုက်ပြီတဲ့မမယူမလားတီဘူးလေမမကဖရဲဟုတ်တီတဲ့ဆိုလားလို့လေအားလုံးထားလိုက်တာလေသူနှစ်ခုလုံးယူမယ်မန်းကကြာနေတာဟုတ်မမရော့နှစ်ကျိုးလုံးပြလိုက်မမဆွေးထားပြလိုက်ပြီမမရေချွတ်ရချင်မယ်ချင်မရေနောက်တစ်ခါပြလို့မရအားလုံးပါအောင်တော့ဟုတ်ပါဘူးနောက်တစ်ခါပြယူရတယ်မမဆွေးထားရဲ့မဟုတ်ရှာ sorry เนาะမမယူရီရေပလဲကျိုးတီကျိုးတဲ့ပလဲတီကျိုးရော2000လုံးပေးလိုက်ပြီတော့မမရေရှင်းညိုက်တင်ပါရှင်โอเคပါဟမ်ဟာဘယ်လောက်လဲ5000မလားဒါလေး5000မမယူရီရေဒါလေး5000မမရေ5000 5000 2000ပဲရှိတာမာယူလာပြီလားမလို့မဆင်ကြမှာမမဒါလေး5000ရှင်းဒါလေး5000တော့ရမှာလေမမဘာလဲကြိုးကြီးမှာတော့ပြောရမှာ
ပြန်ဝမ်းရောင်စုံဝမ်းပြန်ဝမ်းရောင်စုံဝမ်းကဘာမှမရှိဘူးလေနဲ့ကြိုးယူလိုက်နော်ညနေလာလာရွေးပေးမယ်ဒီနေ့လေဒါလေးတကြိုးမမရေတီးကြမ်းကမရှိဘူးဒါလေးတဲ့နေဘူးနေဘူးငါပြန်ပြီးတော့ပြန်ရအောင်လေယောဒီနာရောကတ်ထားတာကတ်ထားတာပြန်ပြီးတော့မိုင်းခွေအောင်တယ်ရှိနေသားမလားမိုင်းရလားမဆင်းနေဟောဒါလေးရအောင်ထည့်လိုက်ရရှိတာပါအစ်ကိုမမနှစ်ကြိုးရေးလိုက်တယ်နော်မာတီစီလင်းဒီကြိုးကဘယ်လောက်လဲတကြိုးဟမ်ဒီကြိုးကဘယ်လောက်လဲ6000ပဲမာတီစီလင်းရဲ့နှစ်ကြိုးရေးပြလိုက်ပါတယ်နော်မာတီစီလင်းရဲ့လာပါလေကလုံးကတူတူပဲမမတို့စီလေးရဲ့နှစ်ကြိုးရွေးပြလိုက်ရနော်မမနော်ငါကြောက်မလာဘူးဆိုတာမရှိဘူးနော်မလေးတော်လိုက်တော့ပြောပြီးအဖြူမပါတာယူချင်တာလားဩဘလူးတုတ်ပတ်လေးလို့မပါတာလို့ချင်တာတဲ့ငါမမကမပါဘူးလို့မပါလေးဟာတပူလေးပါဘလူးတုတ်ပတ်ကဩဩအဲ့လိုလားအဲ့လိုလားဆိုတာလေးရဘလူးတုတ်ပတ်မပါလားရနှစ်ကြိုးပြလိုက်တဲ့၃000ဝယ်တဲ့ပြမပြလားလေလို့ခါနောက်ကိုပဲဘူးโอเคบ่าน่ะโจไปไล่เลยเนาะมะม้าเยดีห่าลิน่ะกระไรใส่สิน่ะเออครับวัยเลยเนาะพี่ว่ามวยอุโซล่ะมวยที่มาเองไม่ใช่หรอล่ะเองงานับพันลงทางมาล่ะตาเลียงาตามะม้าอยู่ไล่เสื้อซ้ออีล่ะงาตางาไปเทไล่ได้มั้ยฮัลโหลดีฟ้าทอดกันดิฟ้าทอดกันดิฟ้ารู้ปะเลยล่ะบ่าวเลยละสุเฮ้ยฟ้ารู้ซี้เสื้อตัวเราเราที่ไม่ตัดเนี่ยอุ๋งเลยเอ้ยขวาแล้วสู้ไม่ไม่เอาล่ะขึ้นแต่ไปแล้วเนี่ยเส้นหนูโหลเลยนะชิ้นสุดเนี่ยอะไรอย่างเงี้ยเนี่ยลางๆกว่าสิเนาะลางๆกว่านี่ล่ะคุณมาลางๆกว่าชี้เยสิสิไม่หมดล่ะยางไล่ป่าတော့9000เนี่ยเว้ยอเตเลยอ่ะเลยยางไล่တော့9000ยอบารุเปเลยละสุดิเกจี้9000นี่บาชิยีงานมวยเปถ้าก็ยีงานมวยเปเลยยีงานมวยเปเลยดาเล9000เนี่ยอยู่บาบารุเปเลยอยู่7 9000บาเนาะบารุเปเลยบาชิตุกาโยเลียรี่เนี่ยดีเนี่ยบาเนาะดีอ่ะลงอ่ะเลยควอลิตี้ไม่จัดดอกเออตะละออนเนี่ยอ๋อทีนี้ตะละออนเนี่ยล่ะด่าเลยก็เลย9000เนี่ยอยู่บ่าเนาะบารุเปเลสุดเลยกูมาตุกะเลยโยเรียใบเนี่ยนี่แหละแพลตินเนี่ยคาลาลีเนี่ยบาด่าเลย9000เนี่ยยังไม่ป่ะมั้ยเนาะอยู่7บ้านย่อบายบายเนี่ยมาปูไม่ออกล่ะแต่3000ไว้มะล่ะอะเลมาก็สลิงว่าปันคินแย่ญาเซ็ง35เนี่ยอยู่บาชิด่าก็เลยโอ๊ยด่าเลยล่ะเลยอ๋อทียองซุยตะต้อกูล่ะมัดอีบาจะขายล่ะเลยประมาณ7000ปะมัดได้ห่าดิย่อไอ้บ่าบ่ห่าเอเอหัวก็ถ้ามาเอลีนีลาปาปาเวมาเลยเว้ยนีลาโคก็นะลงดาลงนีลาตาปลาไหนก็ไม่ป่าวล่ะนี่นะมาป่าๆน่ะเซเว่ป่าล่ะไม่ป่าละวะนีลาตาปลาไหนก็อ่ะฮะมะมานีลาตาปลาไหนก็เลยจะมาป่าโลบามะมาเยซวยป่าสินะมะมานีลาตาปลาบาโลเราช้าနေจ้าละจ่ามาเวเมียล่ะโอ้กินเนี่ยเลยชั่วมีดูเนาะนี่ดูตะลิ3000กว่าเนี่ยอยู่ပါရှင်မမရေယိုရားပိန်နဲ့နင်းနေပါရှင်ပန်ခဲလေးနဲ့ညာစိလေးနဲ့အလဲမှာစလင်းဝါလေးနဲ့ဒါကခင်းရဲဆွဲလုံးကြောလေးအော်လဲမှာခင်းရဲဆွဲလုံးကြောလေးပန်ခဲလေးအော်ပြီးတော့ဒီမှာကညာစိလေးဒါ35နဲ့ယူပါနီလာနကက်ကြီးလာလာနှစ်ဆွဲတဲ့ပိနှစ်ဆွဲတဲ့ဗျအဲ့နှစ်ခု6000နဲ့မမဥမတည်းမမဒါလေးကမင်းရလို့နော်အထည်ညက်ခမရှိမမအထည်သေးတလုံးဒါ1000ထော်သွားပြီမမဒီအထည်ဘူးမမေးဒီနေ့40ပါးစက်တက်မှာလေမမတို့ပဲပေါင်းကြည့်လိုက်တော့ဘယ်တော့ပါ40ရတယ်40ပါးစက်တက်မှာလေမအထည်ကြီးအကုန်လုံးဒီမှာမမယူပင်ရောအော်လိုက်တာလန့်ရောတဲ့ဟုတ်ပါအော်လိုက်တာလန့်ရောတဲ့မမတတောင်းလေးနေရလေမောင်တက်ပါသေးမကူမပေါက်တော့ယူထားလိုက်တော့မရလို့ပါရှင်ဈေးတွေကဘလုံးမဟုတ်လေအာနေလာကြည့်ပါဦးစင်းရပြရမှာလာလာอืมအားတော့ငါဘယ်လိုလိုက်တာတော့မသိဘူးဒါပြောင်းလေကတိဦးနဲ့ဆွဲလေးရ200လားကတိအား200နဲ့ယူပါသူက95 900ဒါလေးကတော့900နဲ့ယူပါရှင်ဒါလေးကတော့မမရေရွံ့ပက်လက်စွတ်လေး6ခွဲထားပြီပါလားမမကြော့ခံအဲ့ဒါလေးကဟဲ့သူတို့ဆေးချင်ပါလေဝေးသွားချင်ရပါလားရှင်ဒါလေးကတော့900နဲ့ရောင်းပြီမမ900နဲ့ရောနီလာလေးနဲ့โจเรียเนนี่ดิบาเนาะ2000เนี่ยยอมไปมั้ยရှင်มอ YouTuber ตะซงเนี่ยชื่อ2000 2000ถ้าบาရှင်ขนาดนี้เตะดาเลก็2000เนี่ยยอมไปมั้ยโยเรียเบนเนี่ยลิงเนี่ยบาเนาะปลเรโจยောက်ไปมะมะเยปลเรโจยောက်ไปရှင်ดาเลก็2000เนี่ยยอมไปมั้ยตูเลก็เลยโยเรียเบนเนี่ยลิงเนี่ยบาရှင်
妈妈就家里把妈妈用牙当，不来就领牙当的去吧去。不来就领牙当去吧喏，妈妈用牙当去吧，也就不来没不来事，妈妈他妈的。他妈喏，他妈喏，他妈喏，也就不来吧，没不来事吧，那领牙当吧。妈妈也，你俩这边表姐的，你俩这边表姐的，妈妈没洗大路，妈妈，那你们别别呀，我车里没洗路。妈妈，我们在你车筐那边的，妈妈也那里个没压路的，姑妈。大林先，妈妈爷爷，妈妈爷爷，大林亚斌的妈妈爷爷，俺当的，地主里把先俺当吧，本来地主里妈妈爷爷俺当亚斌的，这地哪看这里差不多就这么个，大林俺当就把俺当。大林俺当吧，俺当吧，有亚斌的零零的，我本来地主里表要零俺当。嘿，奶奶的鞋棉吧。哟，弟弟，弟弟，妈妈，过路子哪一步是棉？这啥子把的拉的？本来也是啥棉把的，妈妈。哎，看那半天车，一直看那里哟。看那半天车，你都讲昨天那里哪里领导呢？半天还打的，如果那半天你把些车里还打，看那半天身材表了，拉来打，拉来打。家里的个有的阿不认的，认的呢。哎呀，我来个，叫叫家里朋友来，搞搞你呢。母女呢，六七百五，六七百五，六七百些。哎，妈妈也好得喽。这里的爸的 ，hello 的，妈妈爸的喽。妈妈去城里摘大的，新农民那个果子不离手，哎呀，他比爸的卡里的六比爸的。教训老辈来没？姑妈喏，教啥辈来没？妈妈耶！阿爹，大不了票压嘛嘞。哦，妈耶，票。票。哦，你谁来了？哦，你六哥来了。妈妈的楼盖要买，但来东里那个大哩。妈妈也的吗？妈的楼里盖大哩，妈妈大哩个。妈在那天大哩去弄妈银行当哇，我话比较能听个妈妈个 ，hello， 妈妈去谁家里啦？去谁家里的个话是的啦，没丢。大哩个是也弄妈耶。看那个油料瓶里呢，看那半瓶里吧喏，看那瓶子瓶子生就你找个雷锋打过来塞，阿雷嘛个阿木那不用打过来塞，皮嘛个雷锋打过来塞，他里里个油料瓶里里呢把些，那又搞到木里里呢把喏，木娃如意他里阿些里呢来把没，找里龙华丹出把没，他里在水银里当呢一把些，就里当着把些，他里里当呢杨表没就服吧，看那半瓶里那里那烧没，他里下面了五条腿，找没洗着他喏，再找到龙华朋友了，刚刚里呢把喏，他里在在水银。他那个在的时候，就发现领导真的杨木板没有两瓶的，你那把这里的，就领导他的领导买两个，啊不来就啊 ，OK， 要妈妈要啊，给贝拉比的妈妈也就伢的买起码以后给发现给伢来都买光的嘛，伢来现伢来来把的喏，现伢现我来把的，那就有了哪里？大林先哟，他那在的时候，毛瑞他的领导那杨木板喏，看那半天里发现，看那半天如果那半天里的吧喏，伢拉到里面。叫叫大半夜刚刚领的农牧里领的把些，然后一个那天那也可能让他被妈妈拿送这边，妈妈说嘞，伢哩真的是一年三年的都用了，没拿你妈来工作没些喏，就是把这边面个来把些，妈都说，啊开的呀，你妈那边地的妈妈都，你妈哩真的是一年三年的都就变农妈都喏，三年不是你妈哩做来做没农妈都喏，用年数来又来做喏，农妈都伢哩真的是一年用几天，回来的时候呢回来把些喏，这个路没用几天没回来，没也不出来没回来喏喏，也把这些妈妈哩，妈都说都要生的些个苗多。阿达里就出来摸你路嘞，那你那领导没让你做，现在福建你们包掉了，本来讲呢，标标呢，上那边也无来上边路嘞，要大领要，第二面生意也做不了的，都要跑出来，人家就做那当那个没有那当就都要，大领的也就做那当呢，杨不没多少，那边搞到跑出来的吧，人家就发现的吧，现在做那当他这个在上喏，蘑菇面摊熬在里里吧，都要那边做跑出来的吧，没得做那当那边有吧，现在就都吧现。
ဒါလေးကတော့လေးနဲ့တောင်းနဲ့ရောင်းပါမယ်မြစိန်လေးပါမိုးကုတ်များထန်အောင်စိုက်လေးပါ95လေးနဲ့ပါနှစ်ပတ်စုံကဖောက်စုလေးနဲ့ပါရှင့်နှစ်တောင်းနဲ့ရောင်းပါမယ်ရှင့်တူးယူယူတူးပါတူးယူယူပါနှစ်တောင်းနဲ့ယူပါရှင့်နှစ်တောင်းနဲ့ရောင်းပါမယ်မမရေဒါလေးနဲ့တောင်းနဲ့ရောင်းပါမယ်နော်နှစ်ပတ်စုံကနှစ်ပတ်ဖောက်စုလေးနဲ့ပါတပွင့်ကိုတက်ကတဲ့ဝင်းကျင်စိုက်လေးပါနော်ရွှေရောင်ကာလာလေးနဲ့ပါရှင့်ရွှေရောင်ကာလာလေးနဲ့ပါတစ်စုံနှစ်တောင်းနဲ့ပဲယူပါရှင့်စိုက်တယ်မတော်မှလာပြီပါနော်တစ်ခုပါနှစ်တောင်းချက်ပါပဲရှင့်95လေးပါနှစ်ပတ်စုံကဖောက်စုလေးလာပါမယ်နော်ဒါလေးတွေရောနှစ်တောင်းပဲနှစ်တောင်းနှစ်တောင်းတစ်စုံမှနှစ်တောင်းဝတ်ပါလိမ့်နော်တဘောကကြောက်စစ်စစ်ဒီပါစိုက်တဲ့နေရာမှာစိုက်တဲ့နေရာမှာ certificate ထုတ်လို့ရရနော်စစ်ချက်မဟုတ်ပြန်ရောပေးလိုက်မယ်ကိုမတို့ရောဒါလေးစိုက်တဲ့ဆိုရင်နှစ်တောင်းနဲ့ပဲယူပေးပါယူတူးရှစ်တစ်စုံနှစ်တောင်းဒါလေးရစုံနှစ်တောင်းယူပါနော်နှစ်တောင်းမမချိတ်တို့နီလာချေပါလေရှိသေးလားမမနီလာချေကမပါဘူးမမချိတ်တို့ရေမင်းညနီလာချေတက်သွားရင်မရှိသေးဘူးမမရောဒီရဲ့မြစိန်စုံနှစ်တောင်းနဲ့ရောင်းပေးမယ်ရောနှစ်တောင်းမြောင်းကြောမဖြစ်ရောမောက်မနီနီမိထားမဒါလေးရတစ်ခုကို၄တောင်းမမ၃တောင်းပဲပြောတာမမနှစ်ခုကို9တောင်းရောနှစ်ခုခုနှစ်တောင်းရောတစ်ခု3တောင်းဝဲနှစ်ခုဆို9တောင်းယူပါဒီမှာခင်းအစဲလုံးကြောဒီမှာကဆက်လင်းပါဒီမှာကြောက်ရင်လုံးဝပွင့်အားလာကကနဲ့ကျိုးလေးတွေခါလေးပြင်မယ်နော်ဆွဲတီးဝဲကျိုးလေးလက်ဆောင်ပေးပါမယ်ရှင်တို့လေးနော်ဒါလေးတွေက4တောင်း4တောင်းဒါလေးတွေက3တောင်းဝဲ sorry 9တောင်းနဲ့ယူပါရှင်ယူ7ဘဲမှာဒါလေးတော့9တောင်းနဲ့ရောင်းပြီးပါနော်ဘာစက်ကဘာဖြစ်နေမှာမသိတော့ဒါလေးရှင်မမဥမ္မာသနီးရေမမမမနှစ်ခုဒါလေး9တောင်းနဲ့ယူပါရှင်ယူ7ဘဲမှာသူကတော့လေဟောပါနော်ໂຊຍາໄລນີ້ລີນີ້ມາມາຕັນນີ້ມາມາຍີຕັນນີ້ຕັນນີ້ຈောက်ຊິສານແຕນນີ້ກູມາຍໍ9ຕອງເກເຈຊູຍ້າຍຕິມາຊິມາຍໍເກບາມາມາຍີເກຍັນຫຼາຍໂຕໄວປາຊິມາຍີຍິນາແຊຍຍັນຫຼາບາຊິເນາະຍັນຍາຊິແຫວນຍາຫຼາບາຊິຍໍທີອາຟຣິກາລີຍາບາລາວເລໂອເຄໄປໄລບີເນາະລະຍາມາຕອງມີຍາບາລາວເນຕົງດີເນຕົງດີ3ຕອງເຂົ້າລູຍາວແຫຼະລະຕາຍລີຍາລະຕາຍກະ14ນີ້ໂຕວ່າ2ຕອງຍາໄລໂຕມາມາຢູ່ຕູດາລີຍໍ2ຕອງແນ່ຍາມບາ2တောင်းချက်နဲ့ယူပါရှင်တူးယူယူတူးပါရှင်အာဖရိကရူဘီလုံးချောလေးကိုရဲဤဆက်နေရလေးပဲ2တောင်းနဲ့ယူပါဆွဲကြိုးတဲ့ခွန်ဆွဲကြိုးထည့်ပြီးတော့မထည့်ပြီးပါမဆွဲသီးဝယ်တဲ့များကကြိုးပါပြီးသားရှင်ဆွဲသီးဝယ်တဲ့များအားလုံးကကြိုးပါပြီးသားနော်မချိန်တို့ခိုးတဲ့ဒီနေဟန်ချင်းမရသွားသေးဘူးလားဒါလေးကစိုက်ကျက်ဆွဲနေမှာ2တောင်းပါရှင်ယူတူးပါရှင်အာဖရိကရူဘီလုံးချောလေးယူနေတောင်းချက်ပါရှင်ဂျိုးနီယာဘရိန်နဲ့လေးနဲ့ပါနော်ရေစုကန်ချေစုကန်လေးနဲ့တောင်းနဲ့ရောင်းပြမယ်အာဖရိကရူဘီလုံးချောလေးအာဖရိကပြည်များလုံးကြဲ200ရော့ဒါလေး200မရရင်ကြော်ဒီရဲ့ဟာလေးကဘယ်လောက်လဲခင်းအစင်းလေးတသိန်း500မလား500အောက်ဒါလေး400မဟုတ်ဘူးလားဒါလေးက400အဲ့ဒါပြဘာလို့ခေါ်နေသေးလဲလော့ဒါလေး400နဲ့ရောင်းလိုက်တော့မယ်95နေတယ်ပါနော်ခင်းအစင်းစိန်ကြုံလေးကိုမှသူကလေ925နေတယ်ပါဒါလေး400နဲ့ယူပါရှင်ယူ400ချက်နဲ့ရောင်းပေးပါမယ်925နေတယ်ပါနောက်ထပ် amend delay ပါ fan ခင်းအစင်းလေးပါရှင်စိုက်တယ်ဆိုတာလေးယူ400ပိုးစပစလာတဲ့ရေးစလာရလေး400နဲ့ယူပါရှင်ယူဖို့ပါဒါလေးကြိုက်တဲ့ဆိုယူ400ချက်ပါရှင်400နဲ့ပဲရောင်းပေးပါမယ်နော်မမတို့ရေး400ပါရှင်ယူ400ပါနော်တလဲတော့ကင်ထားအောင်လေးစလင်းဝါရွှေလင်းဝါနဲ့လီမိုကွက်ချားတဲ့အယူပြောပြန်ပြီဒါဘလောက်38ကလပ်38ရှိတဲ့300ဘလောက်ရမှာလဲလို့300ပိတ်ချင်းတောင်ကျော်300နှားတယ်တဲ့ဘလောက်လဲဟမ်ပိတ်ချင်းတောင်ကျော်ဘယ်ဆောင်ရော38 39 ਨੇ ਕੁ ਮਿਆ ਬੁ ਮੈਂ ਮਲੇ ਮਿਆ ਨੇ ਨਾ ਤਾਂ 3 ਆ ਲਾ ਮੈਂ ਮਿਆ ਬਾ ਉ ਅੱਲਾ ਬੇ ਬਾ ਫਿਰ ਲੈ ਪੇ ਫੋਂ ਲਾ ਟੋਉ ਮਾ ਆ ਲਾ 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 ਉ 6 ਨੰ ਕੁ ਤੇ ਯਾ 3 3 3 ਨੰ ਦੋ ဒါလေးရောမရဘူးလားအလောက်ပဲတော့မရရင်ကြော်မှာမပိုတော့ဘူးဒါကဟိုပါနဲ့925နဲ့14လေးမိုလေးညာကွက်လေးဒါလေးကကဲဒါလေးကြိုက်တယ်ဆိုရင်မလာပြီတော့မမတို့ရေရောတသိန်းရောပေးလိုက်မယ်ရောအကိတ်အကိတ်ရောတသိန်းမှမရရင်ကြော်လိုက်တော့မယ်အလောက်ထက်ပိုလို့မရတော့ဘူးမမရေကျေးဇူးပါရောကျေးဇူးပါအင်ဖင်နယ်ဆိုလေးဒါလေးကရိုးရားတဲ့လေးနဲ့ဝေရာတော့မအဲ့လောက်ဝေရသူနားဝေခဲ့ရလေရှင်ကဟောတဲစုအောင်နားဒီမှာနောက်ထပ်ဒါလေးဘယ်လောက်တယ်လေးကလက်ချက်ပြက်နားလိုက်တာအင်းမြေလက်စွေရလေး900နဲ့ယူပါရှင်ယူ7ဒါလေးကတော့900နဲ့ယူပါရှင်ဒါလေးကတော့မြားစိန်းလေးနေပါမိုးကုန်းများတအောင်ဆိုင်ကလေးကိုသူကယိုရီယာပိန်နဲ့လေးနေပါရှင်ဒါလေး900ယူ900ချက်ပါရှင်မမတို့ယူ7ပါနော်ဒါလေးကတော့လေယိုရီယာပိန်နဲ့လေးနေပါယူနီယာပရိန်တယ်လေးနဲ့ယူရီယာပရိန်တယ်လေးနဲ့ပါရှင်ညာစိန်ကိုမှများကွက်လေးတော့ infinite list ပတ်လည်ခွင့်လေးပါရှင်လှသားပဲလက်တိုင်းခွန်တိုင်းပြမယ်ရော့လက်တိုင်းကဆက်ခွန်လက်တိုင်းကဆက်ခွန်မှာဒါလေးကြိုက်တယ်ဆိုရင်တသိန်းနဲ့ပါလေး sorry 900
คนน่ะตาลีเนี่ยลาดล่ะก็ไม่มีเนี่ยมะม่ารู้ยีลงมาเลยถ้าลียังคิดซาเนี่ยคุณเอาไปเนาะถ้าลีชิงงวยไปเยยูเรียบรีเนี่ยประเด็นเนี่ยกุ๊ดนี่ทาไปยาเนาะมะม่ารู้ถ้าลีก็ยูเรียบรีเนี่ยกูมาเลยงวยเดี๋ยวเลยประเด็นเนี่ยกุ๊ดนี่ทาไปดาบาชิงถ้าลีอ่ะจ่ายเตะส่วนยูบา7 lucky 7มา lucky 7 9,000 เนี่ยไปอยู่มาเนาะดาลีก็တော့9,000จ้ะเนี่ยยังไม่ไปมั้ยရှင်ดาลีก็9,000เนี่ยยังไม่ไปมาเป็นไรเลยเออเอออ๋อเอ็งมาเต็มไม่ได้เลยจ้ะดาลีก็တော့9,000ดาลีก็တော့9,000เนี่ยอยู่มาตะกวินกูย่อดาลีก็เท่าไหร่อะเนี่ยตะตาเว้ยตู้เนี่ยพริ้งเปี่ยวณบันซงนี่ตะตางเวพอกสุดนี่เนี่ยตะตางเวอันนี้ถ้าเอาแจชูบี้ด้วยยังไม่ต้อง Wi-Fi ตะตางเวเนี่ยอยู่มา Wi-Fi บา15เนี่ยอยู่บาเยซุยกว่าอ๋อเฮ้ยဟုတ်တယ်တစိမ့်ပါချင်ပါနေလေเยซุยတွေရေးချင်းနေရှိသေးရဲ့လေသူလင်းကတော့မမရေသူကရိုးရားဖိနေနေပါတော့ဖောက်စုတ်လေးနေပါတတောင်းနဲ့လာတော့ယူပါရှင်ယေရှုပလဲမှုပလဲလေးပါရှင်ပရင်ပြောက်လေးတတောင်းဝဲရိုးရှင်းရှင်းလေးပဲ Wi-Fi ရိုးရှင်းရှင်းလေးပဲတတောင်းဝဲနေယူပါ25ပါပလဲလေးပါယေရှုပလဲပါမွေးပလဲပါရှင်ပလဲ14ပါတတောင်းဝဲပါရှင်လာတယ်တော်တော်လေးကိုလာတယ်နော် Wi-Fi ပဲရောင်းပြီးမယ်ရှင်ကျမလေးတလဲရဘလောက်တာလေးကရောပလဲလေးရဘလောက်တာလေးကနှလုံးကို7000ဒါလေးတွေကဟော2000ရလားတလုံး2000အလင်းမှာပလဲပေးမှခါနဲ့ရန်ထားရပါရှင်ဒူလီကတော့ရိုးရားပြင်းနေနေပါ2000ယူပါအဲ့ကူပဲရှိတော့6000ကဲ2000ရလဲ2000 2000လေးနဲ့ယူပြရရှင်တူးယူဒူပါရှင်ဒါလေးကတော့2000တော့ဒါလေးက2000ဒါလေးကတော့2000ပါဒါလေးကတော့2000နဲ့ယူပါတူကတော့မမကြီးဒါလေးကမလာရိုးရားပြင်းနေလေးနဲ့ပါတော့အလင်းမှာပလဲလေးပေးမှခါနဲ့လေးရန်ထားပါလိမ့်ရှင်ဒူလီကရိုးရားပြင်းနေလေးနဲ့ပါတစုံ2000နဲ့ရောင်းပြမယ်ရော့ဒီလေဆိုဒီဇိုင်းဆန်းဆန်းလေးရရောကဲနောက်ဆုံးပဲအိတ်နဲ့လေဒါလေးရောဒါလေးလည်း200ရတော့လေးခါးနဲ့လေးရ2ပွင့်ကတိကြကြလေးနော်တောင်းဆုံးပုံစံပလဲလေးနဲ့ဒါလေး200ကဲ200ရှူပါ200လေးရောက်ပြီမနော်ပလဲလေးတစ်ခုဒါလေးရတစ်ခု200ပါရှင်သူ့ YouTube ပါနော်ဒါလေးတရရိုးရားပရိနေကိုမှပင်ကုန်းကနလေးနဲ့ပါ200ချက်နဲ့ပဲယူပါရှင်မမတို့ရေးလှလိုက်ကြလေးရောခွေးပြော်လာလေး200ရောဟဲ့ဒီနေ့ရတော့မဟုတ်တော့မဖွေရှင်ပြန်အိတ်လိုက်တာအေးဝမယ်ယောဒါလေး200 YouTube ရှင်ယောကြည့်ပါလေငါဟန်ကကြည့်ပါဦးမပြောဘူးပလဲနေစင်းနဲ့ဆွဲလေးရော200ရလိုက်တော့အော်မရဘူးဒါ200ဝဲမှာ200ဝဲမှာဒါထဲဝင်1800ရှိတယ်အေးဒါထဲဝင်1800ရှိ200ဝဲယူပါနော်ပလဲနေစင်းနဲ့ဆွဲလေး YouTube 5ပါရှင်မတို့ရေရေကျိုးပလဲမွေးပလဲအစိဒါလေး200ဝဲနဲ့ယူပါ YouTube 5ပါဒီအရောင်1800ရှိရဲ့နော်မမတို့ရေ1800ရှိရဲ့ဒါလေးတော့မှဂျူလီယာယူရားပိနေလေးရပါရှင်ဒါလေးကလေ200ခွင်ယူ25ပါ25ယူပါပေးဆွက်လေယူ25 25ယူပါနော်ယေချိုပလဲ2ကလာလေမမစကိုင်းရော25မလေးရိုက်ခိုင်းရလိမ့်မယ်25မမဒါအထဲဝ1800ရှိရဲ့ပလဲလေးဝင်ပါလေကိုမ200ဝင်200ဝဲတောင်မှပိုစားကတ်စားလေးပဲမမအများကြီးရတော့ဘူးမရှိုးနေတောင်မှကန်ကန်လေးဝင်ပါလေလေဟုတ်တယ်ပိုစားကတ်စားလေးအေးတော့ဒီပွင့်တစ်ထောင်လုံးဆို4000ရှိနေပြီလေ3000ရမှကိုက်ပါလေနေကဲဆုံးက3000မြောင်းများလေတိတတာလေး9000လောက်မြတ်ပါဒါလေးကကိုမရောက်ဈေးပေါက်လေးမို့2500ယူပြီးနှစ်စင်လေးမမလေးဝင်ပါရတော့ဒီမို့1000လုံးပဲကြောက်အောင်ပလဲက4000ရှိနေပြီဒါ1800ရှိနေကိုမက25နဲ့ယူပါရှင် YouTube 5ပါ925မဟုတ်ဘူးရိုးရားပိနေမှာတူကလာလေးဖောက်ဆူလေးနဲ့မမလှလိုက်တဲ့နဲ့ဆွဲလေးဒီဇိုင်းလေးလာနေမမရေလူသားတော်မရတဲ့ဇိုင်းလေးမမ25ပါ25ပါရိုးရားပိနေထက်တရာဆွဲလေးပါလားရှင်မပါလေးဘူးမမโชเรียเป็นทัดยาซวยดีอ่ะมาป่านี่อยู่တော့ป้าซวยดีป้าโชเรียเป็นเนี่ยทัดยาซวยดีโชเรียเป็นเนี่ยไม่สุบป่ะมะม่า95ที่จัดจ๋าล่ะมะม่าฮะตัดเนี่ยล่ะอะไปทาบีบีมะขายาอยู่แล้วล่ะအဝါပန်းဝါရင်းနဲ့မမမေးပြရောဒါလေးကတဖုံရပြီးသွားလိုက်တော့အဲ့ဒါကိုသိတဲ့အဲ့တဖုံထားခလိုက်တော့နော်သူ့ဟုတ်လို့ဟုတ်တယ်ဒီမောင်းနေနေရှိခုန်သိန်းစက်ခိုင်းလာကြမောဟုတ်တယ်ဟုတ်တယ်ဟာတာတော့ဝေးပြန်တော့မလားတက်တာဖုံကအဲ့တော့ရောင်းတာလားဟုတ်ဖုံကအဲ့တော့ရောင်းတာလားနောက်ပန်းကြတော့ဒီကခင်ရဆွဲနေသူက925လေးနဲ့ပါရှင်း6ယောက်ကလာလေးနဲ့လက်တိုင်းခွဆာချက်လို့ရလက်လေး3000นี่อ่ะล่ะมันขมักไก่หาเตะตัวล่ะสวนน่ะรู้ว่ามันไม่ได้อูแกอ่ะเออไอ้หลุนดูงาตะคู่งาหาเนาะงาได้ไปแค่เนี่ยเนาะงาได้อ่ะ
Tadi tungtang sih, tungtang mama ye. Kena jadi suri jago ni tungtang ni juga. Juga naik di file ni ba. Latar kena sajin jadi jalur liya ba ni. Tungtang ni juga ba, lo mama ni. It's so beautiful le, piala tali lah mama. Tali juga le. Ayah na tu ni me. Tali ya tungtang ni me yang ni me kuma ni. Jauh ni kau dulu kan ni tega si je. Dulu bangsa nama hoku. Tunggu jalan. Tunggu jalan dulu ha. Kan ni liya tali ya. Natawan ni si ye mama ya. Kan ni jago ni sangat tu file. Natawan ni juga mama ye. Mama sekarang ni dia ni sangat yang bukan mesin. Nari mama terpaksa jauh sini dia mesin. Terpaksa jauh sini ba. Dari kalau natawan, dari kalau tungtang. Natawan ni tungtang ni ba. Dulu dia mama ye. Yang tu file ni ba. Natawan ni sini aja ni dulu dia mesin. Kalian natawan, dari kalau tungtang. Natawan tungtang. Kalian natawan, dari kalau tungtang. Yang tu file ni ba. Sini mama ye. Tiap orang ada saya mesin bawa macam cawan ni ane. Mana ni mesin mana? Nanti awak ni tiap orang ni mesin bawa macam. Tiap orang si me. Di mana tiap orang si me? Di mana tiap orang si me? Pak bu. Di luar ini mama ye, na tawan si bayam ni ada tung tung sama yang yang di sini pasien kah ni ni ba, lomba na tawan ni bayam mama ye cawan ni ni, eh, nak tali yo, nak like tali, tadi ni mana ni, apa tadi lah, apa ni, Chris leju le, tali dia yo, tali dia cakap dia semua yun na tawan yo, lokal ni yo, kena tu lokal ni na tawan, seni mana lokal ni na tawan, tu ni ni kamera tu yuri apa ini ni ni ba, tadi lokal ni na tawan si bayam si jujur ba, okey okey. Aralika. Tengah ni siapa tengah tarik lah. Siapa yang kau? Mama, ni mana dia tengah satu? Mama, ni mana tengah satu ma? Tali no, tali mama ye. Tali ada dia sedo lo, nanti tahun ni berubah sih, lokal berubah sih. Lokal ini kan, nanti tahun ni juga no, jujur ba, juga dia pun ini ba no. Kena jadi lokal ini, atau ini ni seni wali no. Tali kan, nanti tahun ni yang bukan macam tu jujur ba, tu jujur ba sih no. Nanti tahun ni yang bukan macam kena jadi yo seni wali yo. Pada tin pada, suria ini suria yang kalah ini ba. Telung ban nanti tahun ni, telung ban nanti tahun ni. Ah, oh dia cakap dengan. Di jual ni labi lah yo. Tu dia mama sekarang itu tu, jujur kan mama pergi alih leh sih. Kenyang saya lego jual la, seling wan lego jual la, seling wan itu di mana cuci balik, cuci wan itu ada kali di kurang balik dia, mama. Mama biar lego jual leh sih. Tercang sih ya, mama. Tini tong linga, ti order dia mesti tini tong linga cang. Ini macam apa bu? ตีนี่ตรงนี้มาเช่าที่นี่ตรงนี้มาเช่าจีด่าใครไม่มีคนจะซื้อดิเขาบอกเลยเนาะจีด่าตีนี่ตรงนี้มาเช่าจ้าลิติโอเคติโอเคมาอีกปีละพี่น้องเชื่อใจกันไหมเชื่อมาอีกโอเคป่ะโอเคเดี๋ยวเราดูว่าจะมาอีกยันเราเชื่อใจเราละมาสิเนาะเชื่อใจเสียหัวเราไปเชื่อเราได้หรือ มาสู้เลยช่วยโจทย์แทบไม่เนาะห้องมาม่าช่วยโจทย์แทบไม่เมื่อเช่นห้องวันนี้มาสู้จะช้าใจเนี่ยก็ส่วนสี่เดือนหกเดือนที่ลูกหาเราเชื่อมาเก็บมาสู้จะเก็บตาเลี้ยงนะตั้งอยู่แบบมาม่าเองนะตั้งช่วยที่ที่ไปด้วยเลยสักที่แทบไม่เยอะมา เออที่อะไรมาม่าเย่ทารีสิเดทารีอะไรงาตังยังไม่เมทารีก็มาละสูรียาไปเนี่ยนี่มาตุกันอะไรมาเชงาตังทารีงาตังมาที่มาช่วยดูกันทารีอะไรงาตังมาเชนทารีอะไรงาตังมาตุนิกามาเย่ยูรียาไปเนี่ยนี่เนาะตุกันอะไรตุกันอะไรเนาะมาม่าเย่ทารีงาตัง อาเกสุมาอาเกย์มาอาเกสุมาอาเกย์บ้านเชนอะไรงาตานะยามบ้านไม่เนาะ
ဒါလေးအော်ဒီဇိုင်းလေးရှိလေးဖွာလာကြီးဒါလေးတွေရှိသေးရေမမရော့ဒါလေးတွေ2000ရော့4000လေး2000ဒါလေးတွေ2000ရှိသေးတယ်တင်းနေဒါလေးတွေ2000ရှိသေးရေမ2000ဒါလေးကဘာလဲဖွေးဒါလေးက5000လားဒါလေးကတော့5000ဒါလေးက2000 2000ဒါလေးက2000 2000 5000 2000 2000 5000 2000 2000 5000ကောမင်းဟန်ချင်းလေးကမပါတော့ဘူးမ2000 2000 5000ဒါလေးက2000ဒါလေးက2000ဒါလေးက5000ခေါင်းလောက်ပြီးပြီလားတယောက်ယူပါသေးရမလားယူပါဘူးတယောက်မှမယူလားမယူလေရှင်သေးပြီလားအဲ့ကောင်းတယ်ညားမှု2000 2000 5000သိမ့်တာသိမ့်တာဘယ်မကြည့်ရအောင်စိတ်မပါတာလေးလားဩစိတ်မပါလေးဆို4000တန်လေးရှိရမမဒါလေးယူရော့မမစိတ်မပါတာလေးရှိရမ4000နဲ့အော်အော်အော်အဲ့ဒါလေးဟုတ်ပြီစိတ်မပါစိတ်မပါလေအသေးလောက်ကရှိသေးလားခေစနေမှာလေမရှိတော့ဘူးတော့ဒီမလေးအသေးခေစနေခေစနေရောက်လိုက်ပြီခေစနေလည်းမရှိတော့ဘူးရှိသေးရခေစနေပဲရှိတော့မှာလားမမစိတ်မပါအသေးမရှိတော့ဘူးမမ4-5ဘိုင်းလေဒါပဲဆိုရင်ဟောဟိုဒီပို့နေရလားအသေးဆိုရင်တော့ဒါပဲရှိတော့မှာဒါလေးကစိန်ရံနဲ့ပဲရှိမမစုရဒါလေး4000ပါရိုးရားနဲ့ဒီနဲ့မမရဒါလေးမျိုးရှိမယ်ရိုးရားနဲ့ဒါလေး4000ပါရှင်မမဒါလေးရှိမယ်နော်4000နဲ့မမဒါလေးရှိမယ်ရိုးရားရင်းနေပါအသေးစိတ်မပါတာမရှိတော့ဘူးမအသေးတွေကလောကကနော်ဟုတ်တယ်ကုံကြီးရှင်မထမရှိတော့လို့ပါနော်မမရေကြံတရက်ဒီလုံးချောတန်တန်လေးရောက်မိမယ်ရော့ဒီရက်ဒီလုံးချောလေးရောက်မမအသေးလေးကမရှိတော့လို့နော်ရော့ဒါလေးတော့ရှိမယ်ဒါလေးလှနေမှာစိတ်ရင်းနဲ့ထက်တယ်ကြီးမဝစ်ဒါလေးလှနေဒါလေးလည်းလှနေမမအယိုးယိုးရှင်4000နဲ့ပဲဝစ်ပြောတာမှကြောက်စစ်တွေဝစ်ချင်တိုင်းကိုဝစ်လှချင်တိုင်းကိုလှဒီရက်ဆက်လင်းဝအသေးလေးလည်း4000ရောက်ထားပြရနော်မမတို့ရေယူ4000ပါရှင်သူကရိုးရားရင်းနဲ့လေးနေပါနော်ဒါလေးက4000ပါ4000ပါရော့ဒီရဲ့ locket လေးတွေကနောက်တစ်ခါစောင့်လိုက်မယ်ဟုတ်မမဒါလေးတွေရော့အသေးအသေးနီလာလုံးကျော်လေးပါတယ်မဖွေရှမ်းအဲ့ဒီဟာလေးတွေကလုံးတုတ်လုံးကျော်လေးတွေလုံးကျော်လေးပါရောင်းပါ25ကဲ25 25 25 2000ဝယ်စီလည်းရောင်းပလိုက်မယ်ရော့2000ဝယ်3လုံးကို9000နဲ့ရောင်းလိုက်တော့ရေရေဆက်ဆက်နီလာလုံးချောလေးတွေမကုန်းညလုံးချောအကိတ်တွေမိုက်တလုံး2000ဝန်း2000ဝန်းဆို9000ဝန်းတည်း9000နဲ့ယူပါရှင်ရှိတယ်နေဦးမဟုတ်အဲ့လာလေကိုမအဲ့လာလေယူလိုက်ကြောချမတာလီကမမရေစက်ကရက်ကြောင်ပါပဲရှိတယ်တကလုံးမ2500ပဲကြမယ်အထည်ဖို့1000လောက်လို့ဆိုရင် 1500 ပဲကြမယ်ရှင်နီလာလုံးချောမမမကုန်းနီလာလုံးချောလေးပါတော့3လူ9000နဲ့ပဲယူလိုက်တော့3ခုကို9000နဲ့ယူပါနီလာပါမုတ်ကုတ်နဲ့တစ်ခု2000ပဲဘေးရယူမချောင်းနေရလားဟဲ့ဒါလေးရှင်ဒါလေးပါမုတ်ကုတ်တော့ပါတယ်ယူ7ရောโอเคရောမမရေကျေးဇူးများကြီးပါချစ်မရုပ်ခဲ့ပါရှင်ကဲရန်သာတူပိုက်ပွားစီမရေရန်သာရှေ့ရန်သာလာပါစေနော်ရန်သာဆဲဝင်ရောက်လာပါရှင်ယူ7တရက်နေလာလုံးတော့အကိတ်ဘလောက်လဲမမဒါနဲ့ဒါနဲ့ပြောတာလုံးဝပွင့်စင်တလေးလေး9000လား6မနေ့ကလုံးရောင်းပြီဒါလေး9000ရလိုက်ပါတော့မနေ့ကပို့ဆိုင်ထွားရခက်ခိုင်းထဲလဲထဲလဲပို့ဟန်ကြီးရဒါလေးရောင်းရတော့ဒါအထက်ကတူကလာဒါတူကလာမဟုတ်ဘူးဒါလေးရောင်းမင်း5000ဒါလေး5000ရောင်းလိုက်တော့ငါမမ5000ကြောက်တန့်နေလေ5000အဲ့လိုတွေဘယ်လိုဒီလာပြောနေရောင်းမင်း5000ရောဒါလေး5000နဲ့ယူပါခါနဲ့လိမ်မော်လုံးချော်လေးပွင့်စင်တက်လေးပါရှင်တော့ plain လေးညက်နဲ့ပြင်ရှင်းနေအနာစာရှင်းတော့ဒါလေးယူ7မှာနော်ဒါ platinum color လေးယူ9000ဒါလေးယူ5000ခါနဲ့လိမ်မော်လေးအကိတ်ကျိုးလေးနဲ့တော့မနှကြည်နိုင်ကုန်လားနေမယ်လေ5000နဲ့ယူပါနာပုံရှိလားကာနဲ့ကချမဘလို့ဟာတော့ရှိတယ်ရှိတယ်ရောရောဒါလေးရောဒါလေးကမလောက်လေဒါလေးက4000ရမလားဒါလေးလေးအတက်လေးပဲရမလား4000မနေ့ကလိုလားမနေ့ကလိုတော့မရှိဒါလေးရှိရင်ချမ4000ယူပါရှင်ဟောဒါလေး4000 4000ဒါလေး4000ဒါသိရလားဟုတ်ပါဘူးဒါလေး4000ယူပါကြောက်တယ်ဖြုတ်ဖြက်4000မမစကိုင်းလို့ဒါလေးက4000ယူပေးမမဒါလေးကတော့5000ယူပေးပါရှင်သူလေးကမှနှစ်ခုလုံးကယူလာနေဒီလိုတူးခါလာဆိုဈေးကြည့်တာမမဒီလိုတူးခါလာဆိုဈေးသက်တာပါရှင်ဒါလေးကတော့ဘယ်လိုတုတ်တယ်ရော့ဒါလေးကတော့4000တော့ဒါလေးကတော့5000တော့ကောကောလန်လန်ထွက်ထွက်ကြီးရော့အိုးမာလေးလာတယ်နော်တကွေးမလို့မင်းကပြလာပေးထားလေဟုတ်ပဲနဲ့4000မဟုတ်ဘူးလားဟုတ်ပါဘူးဟုတ်ပါရဲ့ဟုတ်ပါဘူးအဲအိုင်းရဲ့ဒါလေး4000ရောင်းပေးလိုက်တော့ရော့ဂါနဲ့လိမ်မော်လုံးရောလဲဆိုအကိတ်နောက်ကိဆိုရှော့မလားနောက်ကိဆိုရှော့ပါလားနောက်ကိကိုရှော့ပါလားရှော့ရှော့ကမရတော့ဘူးမင်းကတ်ချင်တယ်
ก็ได้เฉยเหมือนเจ้าอ๋อเอ้ก็ได้เฉยก็ลีตังอูไม่ชอบเขาแล้วเราเวลามองพี่เนาะเอ้ดีเลยพี่ซี้เจ้าตู่เป็นแบบพี่ซี้ไม่ดูเดี๋ยวข้างหน้าน่ะมาไม่ใช่โดมาว่าเย่ไม่ใช่โลชิ่งเย่มีเราไหม เจ้าอีเลโก้เจ้ามึงเลยอ่ะงอกล่ะอ่ะงอกป่ะเนี่ยอ่ะงอกป่ะเนี่ยอืมก็เลยไปเลยอ่ะเลยพูดก็หมดเลยอืมก็เลยไปเลยอย่าเลยถ้าลีน้องมามาเราเยี่ยตัวเลยขานเนี่ยเลยมองลงจอเลยเข้าเตะเลยมันนี่ก็เลยตามเนี่ยเจ้าไล่กูมาเข้าเตะดูมันนี่เจ้าซาไปถ้าลีก็ได้ส่วนลีตามเนี่ยอยู่บ้านเช่น ตุลีก็ร้องนั่นที่ไฟนี่เนี่ยบ้านแล้วตั้งกุ้งซาจะลุยยาบาร์เลยลีตามมาหูไปยาวเลยมั้ยเนี่ยโอ้ยเราไปแล้วไหมขนาดนี้มาลีจะเล่นยาไปแล้วไหมคือสวยจู้จ้าเดี๋ยวมาหูมาหนีทารีกันดิโดมาหูยาโจชีเดียกันเนี่ยบ่าวเลยมาหูยาโจถ้าก็ไปเลยนีลายากาโจเคียนสวยแอฟริกามาหูยาดิโดโจลีทารีจะโจนัดตั้งในยามไปไหมเนาะแกทารีโจนัดตั้งว่าจะรอเลยตุลีโยลีทารีมาม่ามีเนี่ยตุลีจีบาร์ดิโดสวยโจนัดตั้งในเทวุลุยาเชี่ยข้าขันยิ่งเ
ဝယ်ထားဆိုတာလေးယူရမှာဒါလေးနဲ့တောင်းမယ်ပြလိုက်ပါဦးမယ်မမဒီလိုကျိုးနေမမရေဒီလိုကျိုးနေတော့မမဒါလိုဝေးရမှာမမဖုန်းနေလို့လိုက်ဟာဘူးလေဒီလိုလေးမမကြီးလာနေတော့ဒါလိုမျိုးလေးဆွဲကြိုးကြုတ်တွေနဲ့တဲဝတ်တင်ဆိုလေးလာနေမမကြီးအမဲလေးကတော့လေဘာကြောင့်လဲမဝေဘာရောင်းနေမဝေပေါ်တယ်လေနော်ဒါလေးတွေလေးတောင်းမှာလူသားလေးလေးတူရောင်ကျိုးဟုတ်တယ်မမတူရောင်လေးယူထားတယ်နော်ကိုမတို့မယူရသေးတယ်မမတို့ယူနေတော့ဒါလေးရဲ့ကျိုးကိုလေးတောင်းမှာအခဲခိုင်ခိုင်ခက်ခက်ကြီးလေးလာတယ်တဲ့ဟုတ်မမဒီလိုလေးလေးရောဒီမှာအာဖရိကလေးရောခရမ်းဆွဲလေးရောနီလာလေးရောရှိတယ်မမကြီးကိုကနေကိုစိုက်ကြနေတဲဝတ်လို့ရရဲ့ရှင်အပ်လေးကလေးတောင်းတော့ဒါလေးတွေ4000နဲ့ရောင်းပြပါမယ်4000နဲ့ရောင်းပြပါမယ်ပါစိုးစိုး2000ပြပါလေငါလည်းစက်တီရဘာဖြစ်နေရလဲမသိဘူးဒီနေ့မနေ့အလွဲလဲမားမားနေတာမကတ်တာအိုမင်းသာဒါမကြိုက်ဘူးရော့မကြိုက်ဘူးပြေလို့လို့ဒီရနီလာလေးအရင်ဘုဒ္ဓတောင်းဝဲပေးလိုက်မယ်ရောဒီရနီလာလေးကအရင်ဘုဒ္ဓတောင်းဝဲယူပါရှင်ဝမ်းဖိုက်ပါတတအကတ်ရလေးမပြောင်းတလိုက်တော့အဲအဝင်နေတာဟမ်အဝင်နေတာဘာလဲအဲအဝင်နေတာလေရှော့နေတာဩအဲ့ဒါတိုင်းမလောက်လို့မရဘူးလားနင်ထိုးတာမှတော့လိုက်ပါပဲလေဟမ်ဒါလေးငါတတောင်းဝဲနဲ့ယူပါမမရေနီလာလက်ဆွေလေးနဲ့ဒီပါလေးနဲ့ဒီရဲ့နီလာလေးလုံးကျော်လေးပါလေးသူက95လေးနဲ့ပါတတောင်းနဲ့ငါတောင်းမှရှင်ယူ15ပါ35ယူပါမပေးဘူးတတိုင်းဝဲဆိုင်အချင်းကြကြလို့ရပါတယ်15ပါရှင်35နီလာလုံးကျော်တတောင်းဝဲလေးရောင်းထားပြရနော်မယူ15ပါ35ပါရော35မြတ်ကျော်ဒီမိုက်ကူးကြီးကတော့ဘာလုံးဝရထားနေမိုက်ရောအရေးလေလို့ပြောနေတာပြလိုက်လားဘယ်တော့ပြလိုက်လဲဟုတ်လားဟုတ်လားပြလိုက်ရသေးတာဟုတ်ပါရဲ့ဒါပြလိုက်ရရှိမှာဒါပြလိုက်ဖွင့်အဲ့ဒီမိုင်းဖွင့်လို့ပြောတယ်ဆိုတာအဲ့ဒီဟာတွေကလားရောင်းလိုက်ဖွင့်ငါတောင်းလိုက်လာရရပါလေ5သိန်းလောက်ယူတင်တယ်ဟမ်5သိန်းလောက်ယူရှင်နေ2000ဝန်းရောင်းပေးတော့ရော့ရိုးရက်တွေနဲ့ခွင်းနည်း25 25ဘလူးတိုးပတ်လေးမမတို့ရေ2000ဝန်းနဲ့ယူပါရှင်ယူ25ပဲ25ယူပါသူ့လေးကားတော့လေရိုးရက်ဖိန်နဲ့လေးနဲ့ပါရှင်25ပါရှင်ဒီဖိုင်ယူပါ25ပါနီလာလက်ကောက်လေးဒါလေးမြင်မှုသလိုပဲဒါလေးနဲ့တာဝဲနဲ့ယူပါဘလူးတော့ပဲလေး25နဲ့ယူပါ25ယူပါရှင်ဟယ်လိုဟယ်လိုမင်္ဂလာပါလိုင်းကလေးဟိုင်းလာပေးကြအောင်မမတို့ဒီချက်လောက်ဟိုင်းလာပေးပါအောင်ရှင်ခါနဲ့တဒန်းချိုးပေးပါလားပေးရလားခါနဲ့တဒန်းချိုးရှိတယ်ပြတဒန်းချိုးတော့မမ25โอเคရောမမရေရောကျေးဇူးပါတင်ပါတယ်ချစ်မရုတ်ခဲ့ပါမမရေခဲ့ရတိုင်းတို့ဝိုက်ပါစီမရေရနေရှေ့ရနေလာပါစီနော်ရေများကြည့်ပဲဝင်ရတာပဲ25ရောမမနီလာကျိုးလေး9တောင်းမြမမဖြွေဟိုင်းမဟုတ်ပါလေနီလာဟန်ချင်းလေးယူသွားလာဘူးယူသွားလဲငါတောင်းနေအော်ပြန်ယူသွားမြကျေးဇူးရှင်ကဒါလေးရဟိုင်းမလောဘမင်းတူတိုင်းဟိုင်းမရှင်အော်နီလာရှင်ပြားကြီးလေးခိုင်ပလောက်လေးကအခိုင်1 4 6 8 10
sini sini saja sesi nasi ni cakap nasi tunggu tunggu ni apa? Tali kat tunggu ni apa? Tali kat tunggu ni apa? Tunggu ni apa? Oh tali kat juli apa ni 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 tunggu ni dah lima tak kira so tak kira nak kira tunggu kira lima kira ngah kira cak kira kena kira sih kira bawa mabo. Jauh sokai jauh ini dega kanet agak jauh kanet mau ma Afrika agak jauh cuma ada lagi. Afrika agak jauh lima. อ๋อตอนนี้อาเซียนใช่ไหมลูกก็ไปเชียร์อาเซียนที่ดูเจนนะทุกคนสำหรับพี่ชอบกีตาร์ตาลีอ่ะลาดูเหรอแต่ตีอะไรใครใครฮ่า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 
ตาลีก็ตัดเต็งเนี่ยยังไม่ได้เหมือนเช่นมาม่าเย่ตาลีก็เออเขาเดือดเลยตาลีก็โดนนิลาลีบ้ามัวก็นิลาลีกูมาตัวก็มาละยูริอาเป็นเนี่ยมาเป็นดีเนี่ยกูดีเลยมาตะกั่วมาตะกั่วสิเบ้ที่จีจ้าก็เลยช่วยเรื่องเลยเป็นใครตาลีอะไรตะแก่เรื่องช่วยเรื่องเลยเป็นใครมาอยู่ได้เจ้าอยู่เจ้าตาปุ้ยอากาศกลางเรื่องมาเช่นตาลีก็ตัดเต็งเนี่ยยังไม่ได้เหมือนเช่นวันตัดเต็งมาเช่นชูตัดเต็งจะเนี่ยอยู่บ้าที่ยังขานเนี่ยเรียบร้อยชิดเจ้าทำไรบ้าเอ็งเลยลงจอลีเอ็งเลยเอ็งเลยทำตัวอะไรดองน่าได้ยอโมดูถ่ายนี่จ้ะตัวอุบสังหาฮันนี่ลาจ้าแม่มันดิการเนี่ยเลียบเราหน่าลีกะจูเลียนเนี่ยเทรการเนี่ยซื้อเจลีออกไปลีฮันนี่เชื่อใจเนี่ยไปไหนเชื่อใจเนี่ยไปเดี๋ยวตรงนี้จ้ะแต่เต็งจะตามเนี่ยโอ้ยแต่เต็งจะตามไม่ยาวคุณเต็งยาวไม่ยาวกูละไปเล่าไปเล่าพี่ยามาเลยที่เชื่อโอ้ยก็ทำไม่ชิวเนาะเป็นไม่บาดเลยเนาะซื้อเจ้าทำไรน่าจะเจ้าเราแบบอะไรนั่นตาวัดตรงตาเราจะตัวมาปุ๊บอืมชิดาวเราทำยาเราบุล่ะชิดาวเราทำยาเราบุล่ะน้องหมาอยู่กูเนี่ยการเนี่ยอยู่ในชาเลยอ่ะไม่ยาวเลยชิดาวเราอ่ะชิดาวกับพี่รู้เลยป้าเราจะมาอะไรชิดาวกับพี่รู้เช่นเออเลยมองไปชิดาวเราทำตัวไม่รอดไปเลยลงจอดีไปที่ดาวนี่อ่ะทองตัวอะไรจ๊ะชิดเต็งชิดตาจะลีบานอทาลีทาลีอาชิดาวนี่เราเชียร์มาดูลงจอลีลงจอแตงจูลีขานเนี่ยลิสเจอร์เดี๋ยวไปไปได้ไหมเขาเจอลิสเจอร์ลิเนี่ยบ้านเราถ้าพาว่าเจ้าที่จีดเราวิทายาเลยกูยังยิ้มไม่เปลี่ยนเชียร์เนาะคุณพี่เลี้ยงเจียเชียร์เว้ยมันเลยลาบานเลยกูบานเลยเกล้าลิชิดาวแต่เราบ้านอะไรบ้างที่ได้บ้างฉันนู้นจริงจริงอยากไปอะไรบ้างจ้าลิทำไมเธอได้เราไปที่มาโยกเฮ้ยอาดอนอะไรทำไมงั้นฉันสามีเธอรับยังงั้นยี่มาเลยเจ้าลีกาลีที่นี่งาตัวบุลโลนี่บีที่นี่ปัตตัวบุลโลนี่บีช่วงนี้ก็ไม่ได้เลยช่วงนี้